Anything above us? Anything above us? Yeah, we just put him up there, man. He's the GOAT. All right, we'll put him right there. How's that? Yeah, live there, boy. Yeah, that's it. How about this one? Well, Razak. I think B. I'll go for a B, yeah. He's playing great. Okay. Gen Foss. I don't know. For me, I think it's C. Yeah. Okay, you know what? He'll be the first one in C tier. Who's gonna be if Ragnarok? But No. B. Okay, we'll put him at B. Put him right there in the middle. How about AJ? Well, let's put him in C. We don't C? put much, yeah. How about we go with Soul K next? B for me. B, going up one. Now B is getting pretty full here. Yep. All right. Goat Team Force. D. You can put him D. D. Okay. Aaron here. Yeah. Sky. Sky's great, bro. If B wasn't full, he should be in B. He's A then. No, Put him instead of Ragnarok. Okay, how about that? Yeah, you want to swap somebody? Switch. Okay, so we're gonna switch Ragnarok out. Sound good? Yeah, it's okay. All right. XZY. I'm scared from him, you know, outside the game, in game, everywhere, bro. Yeah, he deserves That's it. a big S dude tier, too. yeah, I S saw tier, him at bro. breakfast. I was I'm like, not gonna who's talk this bad about him. guy? Admino. Put him next to Raul. Put him right here. Yeah, it's right there. Okay. Next we got Smile. Global champion. Yeah, he's Okay. good. He's really good. But what happened after? I don't That's know. the question. We will give him the chance. We put him A. Being a global champion, he deserves to be at Yeah. least A. Yeah, like he's minimum, good. like. A tier. All right, and then Acarino once My again. friend, I'll put him at C. C tier. Yeah, C. All right. Can remove that guy from D. I feel bad, man. Like, Yeah, he's the only one down at D tier. Put him at C. Put him at C? Take him in. Okay, all right. Good. No bad teams coming over here. All right, guys. Hey, thank y'all guys so much for joining me, Thank and you. good luck here in the Esports World Cup. Thank you. Thank you so much. Hello everyone, sorry. This is Media Day at EWC 2026, and I'm going to show you guys exactly what the players go through every single day whenever we're taking pictures, recording content, and basically everything that you see on the streams. And I'll show you a little bit of a walkthrough once I'm done with this, so give me a second. What's up, everybody? It's Jukes. We're here backstage at the Esports World Cup here in Paris, and while watching all these players get all their media shots done, let's give you a little quick little behind the scenes of what we got going on here, right? So you can see these different stages here. The production value of this is absolutely wild. We got some of the boys here as well from Nigma Galaxy. What up? How y'all doing? It's great. Organization is great. Everything is perfect, you know. As always, EWC on top. Let's go. Let's go. All right, we'll see more of these guys in here in a little bit as we go and take a look at some of the player photos that we're doing. Look at that. Look at that right there. So sick. Perfecto? Perfecto. Do I look bonita? I feel bonita. Thank you. Okay, now let's get to it. So,
First things first, once our lovely players get their hair and makeup done, we start taking them towards hero shots, we start taking them towards like content ideas and such. And this is only the first stop. So, at the moment behind me is one of the teams and they're doing their hero shots. So, there's two kinds of hero shots and they usually do either solo shots or they go for group shots together as a team. And of course, none of this would be possible without our lovely sponsor, Sony, for providing us all the incredible cameras that we're using at the moment to give you the best quality pictures of our lovely players. Now, this is only one of our stops for the day, so okay, that was a little bit more difficult. I don't know how they're getting the players up here to shoot these pieces of content, but hey, this is another one of the segments that we have here for Media Day, and now I don't want to get down. I have a slight fear of heights, so just hold on, give me a second. Okay, we're good, we're perfectly fine. But yes, one of our many areas here that we use for Media Day, and we want to get the players to be a little bit more creative, give them more places where they can use different kinds of poses and stuff like that. And whew, listen, I'm already out of air. This is crazy. Oh, that's what they use. They have a ladder. I wish I have known this was a thing before. It was only one climb as well. You see, that was the problem. I thought I was a little bit more athletic than this. Turns out, no. So next time, use ladder. Anyways, to the next one. Now we're gonna go on over to the next set and look at this. Let's get a little sneak peek behind the scenes of what's going on over here. Look at this. Look at these guys. They're getting ready. They're locking in. We're gonna go ahead and see how this interview works, and we'll get back right to you. That's it for now. So why don't we go ahead and take it back on over to the studio, and we'll talk some more about EWC. We are here at PMWC at EWC 2026 here in Paris, France, and this place is absolutely insane. There's so much going on. It's like a gaming city. So right when you walk in through the door, if you get lost, you can head to one of these stations right here and see all the stuff that's going on here so you can find out exactly where you want to be. Here, you can even take a closer look at your favorite team. We got some big names right here. You can even see what the schedule is going to be looking like. We got matches going on right now, and even the results. So you go get some lunch. You can come here and see exactly where your team's at on the leaderboards. We got so much crazy stuff going on over here. As a matter of fact, we got some quests for you guys to complete. So hopefully you go finish all that up. And then once you're done, come back here, spin the wheel, and hopefully you take something home with you. Here at EWC, the fans get to see some of the most insane gameplay they've ever seen in their entire life. Well, when something gets a little bit too excited, they can come on over to the EWC Festival Zone and burn off some of that energy here. Shooting some hoops, kicking some goals, that's what it's all about. We got some crazy spots like this where you guys can test out your reaction time and see just how good it is. You wait till that timer to go down, and you better ready to catch it. Which one's going down? Let's see. Good job. Okay, now it's going actually fast. Here we go. Got one. Oh, missed the other. Woo! Two. Got it. Can you beat that? Let's see.
even got a crane game here to see if he can win surprises. Let's see if I can pull one out, huh? All right, slow down. Wait for it. Wait for it. Boom. Ah, so close. And if you come down to the stage, you may even be able to beat me in a game of rock, paper, scissors. Are you ready? I am. All right, let's do this. Here we go. Rock, paper, scissors, shoot. There you go. All right. Here you go. Fine. There you go. Have fun with that. All right. Hey, that was just for the bit. That was just for the bit. Give it back. Give it back. Oh, my dollar. No, no. Play is in our DNA. Whenever we let it out, it becomes our superpower. Now imagine an entire city being built to supercharge it. Kadir City, powered by Play. Welcome to the survival stage, where the name really does say it all. Everything these teams have been fighting for comes down to what happens right here, right now. And today, there is only one objective. Survive! That's right. One bad drop, one mistime rotation. You're driving, hit the one rock in the middle of the open that causes your car to flip over and get your whole team destroyed. Wolves, sorry about that, could cause the end of your Esports World Cup journey. The pressure is on. The margins kind of small. Every single point could be the difference between moving forward and going home. Today, every decision matters. Only the strongest will survive. This is the survival stage. Let's drop in. Je suis prêt, c'est parti, voir où m'emmène la vie. Comme sur mon green, tu m'entends quand je respire. Top le veston, jamais fait une trop de pas. Big plan, j'ai fait changer toute la piste. Regarde ma taille, je pense pas j'arrive. Je coupe la ligne, laisse la cul, laisse frémir. Nouvelle état, new name, toujours fluide dans le move. Main en l'air quand je rentre dans le groove. Garde ce regard, je suis déjà posé. De part je tourne, glace dans mes yeux figés. Beat encore, puis je prends tout ce qui est à moi. Trop vite, trop fort.
happened during groups, don't worry, we got the STC rewind for you. Here for the SCC Rewind, and of course it is the survival stage, which means things get deadly serious for all of our 16 teams. To the left hand side you can see Alpha 7, which is ready to go here, considering that they got themselves one win during the group stages here. For a team like this that was PMGC champions in the past as well, that is not enough. They're going to be wanting to get themselves into those top 6 spots to be able to move through into that grand final. And then we move over, of course, to Yangon Galacticos here, PMWC champions, the defending champions at the moment as well, kind of finding themselves middle of the pack when it comes to the group stage as a whole, but this team themselves is looking for the back-to-back to start things off, so they've got to survive the survival stage. And speaking of champions, Nongshim Red Force, the defending PMMI champions, coming into this one looking to try and get past this survival stage. They displayed some real tactical brilliance over in their games that they played during their group, and hopefully they can rely on their star player Hyunbin to find that strength as we take a wander over the fence to look at another team who is going to hopefully rely on their star player too, Ulf, with Eren, who has been an absolute firecracker out the gate during his ascension with the rest of this team. Another team from Turkey joining into the finals directly would be phenomenal. And hopefully these guys are going to be able to join Ida and S2G over with a direct qualification spot with the survival stage clincher. Two more brilliant contenders in the survival stage, encompassing E-Arena as well as GOAT Team. Let's talk about E-Arena first, though. Of course, they were able to get a record-breaking game. 29 eliminations, as well as the placement points for first place, meant a 39-point game was spectacular, but still not able to make top 5, so finding themselves in that survival stage. Moving on to GOAT Team for just a little bit as well. We had 2 chicken dinners for them in the group stage, but again, unable to find a top 5 placement to be able to get through into that final. That means there's a little inconsistency here and there. However, they're going to be 2 challenges to try and make that top 5 and make it through into the grand final. Tiamba were a little bit timid during their group stages, so I don't want to scare them here, which is why I'm trying to be quiet. What are you whispering for? Right, okay, so you're on about Tiamba. AGAL from their region is also in the same boat, right? A lot of pundits and experts think that they are going to be the ones to potentially challenge for that title at the top, but they do also find themselves in the survival stage. And all in all, John, that now means that we might have the strongest survival stage lobby in PUBG Mobile of all time here at PMWC. So that does it for the STC Rewind. You don't want to miss it. As week 5 comes to a close and we prepare to dive into week 6, it's time for another club championship update. First, a little recap on the last bit of action that we missed out on, and that, of course, is the crowning of another EWC champion in Call of Duty. It was now the 2-time back-to-back champions in Optic Gaming. They were able to claim the win over Heretics in a tense back and forth, but at the end of it all, they were not able to be taken down. This was a massive win for Optic Gaming. But as we prepare to dive into week 6, it's time to talk about what we've got going on our stage, because today is day 1 of the survival stage. Now, when it comes to the CC side of things and what storylines we're going to be focusing on, it's all about AGAL. After a second place and a first place finish last week, there is a lot of pressure on this team's shoulders to get some more points on the board for the AGAL club. Those 2 top finishes did put them at the top of the leaderboard above the likes of Falcons. And another top performance here would really solidify that position, especially with our 3 new titles coming in this week and Falcons having some top teams across all of them. It could be a massive week for AGAL if they're able to push through this survival stage and make it through to our PUBG Mobile finals. Of course, we still have so many days of competition left, and as things progress throughout all of our competitions, we'll make sure to keep you updated with all of them. Thank you, Glitter, for that club championship update, especially with everything that's going on, and also to Kalaris and John to giving us that breakdown of what's been going on. But you know what? Let's just jump into it. Let's talk about the Sony story of the day, which is going to be the sponge points are pretty much gone blank. Those top teams that were in the group stages are not going to be here. One of the teams that we are going to be looking at, though, is going to be none other than AGAL. Yeah, no more Vitality here anymore. But we do have AGAL. This is a really strong team. Very, very strong team. Great team overall. Flower H is probably one of the most popular players right now in PEL. And I don't believe that they should have really dropped out from a top 5. I think they should have come into this one swinging. I feel like group stage, they really did muck that up, if I'm honest. But I believe that they can get it done here. I think AGAL has some really strong players on side. Just feels like at the moment for our Chinese teams,
PMI wasn't that scrimming ground we were hoping for. I'm going to steal that because I also agree. And looking at them, PMMI was quite interesting. They improved a lot back in PMMI. But you're talking about Flower H. I'm actually a big fan of Maple, especially in Neox. Had some really good clutches. Eventually, we did see Falak win that 1v1 at the very end. But Maple is a big carry of this team. 3 times PEL champion, by the way. So definitely a guy to not be underestimated. I think all gamers now, they have a good scope of the land. They have a good understanding of how this lobby worked back in their respective group. Now in survival stage, top 6, it's in the cards. All gamers, I would love to see them make it in the finals. Yeah, I mean, they even had a more influential day on their second lot of group stages. They were able to have that flower dominance, which we were just sort of talking about, and more eliminations compared to like Furia and GOAT. So not by too much, but they were actually making up those eliminations and obviously getting a chicken dinner in match 10. Let's see what AGL is going to be doing, because we see, you talked about Maple. I'm hoping we're going to see Maple show up here, especially in the first rondo. But one team a lot of us are expecting to show up, especially in survival stage, is going to be none other than Alpha 7. I know Kalara's got a chance to talk to Revo. Hello, here with Revo again here, but this time around we've got the survival stage. Day number 1 here as they look to try and compete to get those top spots and to get through into that final. So first questions first. I want to get your opinion about what was going on in the group stage and now applying that here to the survival stage, right? How did you see the competition as a whole? And has there been any kind of talks about adaptations that you want to make as Alpha 7 coming into the survival? I think on group stage we made like many mistakes about like execution. So that was our problem. I think we fixed it. I hope so. So now we are ready for survival stage, and to be honest, I like to play like things like that because it's our last chance for many things, and maybe they have some pressure. So I'm ready for everything, and let's make it. Do you think that your team thrives under pressure better compared to some of the other teams? I think so, because like it's around like 5 or 6 years on global stages. Like we play, I think PMWC last chance one time. So I think, yeah, we know how to play it. So let's try our best. Let's do everything is needed to qualify. I like that. That's good perspective. So when you think bigger picture here for a moment as well, does it feel to you like the rest of the world caught up with Alpha 7 as opposed to Alpha 7 slipping a little bit? Because the competition in Pubgmobile right now seems extremely fierce. It feels very, very powerful at the moment. So what's your perspective on that? I think like the scene right now about PUBG is like everyone wants to fight. They don't want to hide. They don't want to keep like get position points. They prefer to kill. And I think we need to do that. We need to find kills. We need to find things to fight. Because like if you get like, I don't know, like 15 kills and like 8th place, you are good because you did like a win and like 5 kills or something like that. Sorry. Yeah. So I guess for this survival stage in particular, it feels like whenever we've had tournaments, this seems like the most powerful lobby in a survival stage ever. Is that fair to say? Do you think that that's true? And are you concerned about the survival stage or any of the teams in particular in the survival stage? I think it's true, but like as I said, like many teams gonna feel the pressure because of like our last chance or something like that, and they're gonna think about it. And I don't think we have that pressure, but we're gonna try our best. I don't know what's gonna happen because like PUBG is not like 100% like sure what we're gonna do. Everything can happen, so we're gonna try our best, like I said. All right. Well, thank you very much for joining me here, Revo. Any final words for the fans? Keep supporting us, and let's go Alpha 7. Let's go Brazil, and is that. Thank you. Thank you very much. Thank you, Revo. Thank you, Kalaris, for that amazing interview. But with Alpha 7, they need to show up, and they need to show up from the get-go. Yeah, they do. And I really like that question from Kalaris. Do you think Alpha 7 is sort of slipping behind the pack and the rest of them are sort of skyrocketing? And when you have a look coming out of the group stages, they were at a 3.25 elimination average. And their contenders, Nongshim and also E Arena, were sitting on 4.5. And E Arena, obviously from that fantastic starting game, was 5.3, so it's about a 24-point gap between some of the teams that they need to verse today in the survival stage. So it is going to be difficult, especially watching the way that they weren't able to sort of take control of any sort of fight that they were in. They did go for these fights, but it looks like that power just kind of slipped away from them. Yeah, it's very interesting. Well, I mean, coming off the back of that interview, they were talking about how no one wants to hide, everyone wants to fight. I genuinely think that, yeah,
the battleground has changed at this point. I had a really fantastic conversation with Aru. I think you were there as well, Seven. We were discussing essentially like how is your game plan to finals going to change, but it's pertinent to this because he was saying essentially that what we want to do going forward is be a bit more aggressive. I mean, the Ronda they won, if they hadn't taken an aggressive approach up towards the northern side, they might have lost a flash there. But I think every single team is realizing we can't be passive in these lobbies. Any opportunity that comes up, we have to take it. And you've got minimal amount of time to make this happen now in the survival stage, Max. I mean, really looking at Alpha 7, there's so much potential on that roster, right? Guizhou and Obscure, I feel like they've really, truly been tested many times. They won PMGC, they played PMGO, they know what's going to be coming up here into this one. But I think in particular, what I want to see from Alpha 7 is, of course, trying to be aggressive, as you were talking about here, Blank. But I would say the biggest issue I have is when they don't have the zone, they really struggle to get into the play zone itself, into those mid to late game circles. The scouting is just not there sometimes. So I just want to see them try and have a better time entering the play zone because that's really been their biggest struggle. I'll take one of them. But yeah, I think it's a great point to bring up because I think Alpha 7 definitely feels on the back foot when they're not in control of their own game. I think for instance, 7. Yep. Their game on North George, oh my God, once they had that building, they were looking fantastic there because they were able to play their own game. They dropped there. Exactly. They do drop there. They drop. That's the crazy thing with this team too, is when they're able to set themselves up, they're a team that can actually take full advantage of the situation and just back it up with full eliminations. Earlier, Max, you were talking about the roster, and I'm glad you brought that up because there is going to be a big change today for the roster. Obscure, when we got a chance to see, and if you actually can, Tomasz, pull up the player stats once again for me from Alpha 7, because you will notice that Obscure ended up being with the least amount of eliminations, and he is going to be sitting out. They're going to be bringing in a brand new player, Mots. We actually got a chance to see him play 4 games in their last day of group stages. He's going to be coming in, and he's going to be having to fill in those shoes. It's going to be interesting to see because he doesn't have that group stage experience. So how is that new player going to change your whole team dynamic, Blank? It's going to be interesting. The 4th player Alpha 7 meat grinder continues. This is so sad. Squash 2.0, Pedrino 3.0, McGrellin 4.0. Who's the next one on the line? But right now, an extra player, it's really hard to analyze. Yeah, it does sometimes help, but like it's hard to analyze realistically because we just don't know how that synergy is going to work out. I don't expect the iGelling to change whatsoever. I think that's Carrior just going to go with the same playstyle. But with that extra player, will it work as well or will it get worse? Genuinely, that's a big question mark. No idea how Alpha 7 is going to do with that change. Yeah, listen, usually with Alpha 7, we kind of joke around about that 4th player because they do end up switching rosters where things aren't going right. With this one, something that we have seen it happen in the past too with Alpha 7 new players is they get a little bit too over-aggressive. They tend to overextend because they want to show up because the pressure is there for them, considering that Alpha 7 has won PMWC and PMGC. That pressure might end up getting to him, and he might have to compensate for that too for the new player. Yeah, but the thing is that, like, I like that they're making these aggressive plays, but they aren't actually, like Max just pointed on, scouting to be able to make these aggressive plays. So if they can just have that ability to sort of make sure that they've cleared their back because they are sort of focusing more on that edge, except for that match 10 where they dropped there and they stayed there, if they can be able to play that scouting power a little bit more, I do think even having a new player on this roster, it's going to be a lot better. You know, sometimes you're just going to add a little bit of new flavor into the mix and great things can happen. Yeah, I'm usually very against those kind of switches, but with the way that this squad is currently playing, with the way that they've been playing 2026, which if I actually wanted to say the word, I would end up getting fired, so I'm not going to say it. I'm glad that we are going to be getting a change out of them. And actually, Blank, give the microphone to Max, because one team that I know Max wants to talk about is none other than Non-Shim Red Force. And Max, this was a squad that we thought, with the way that they were playing, that they were going to be already in the finals. It didn't end up happening. Take the mic back. No, Non-Shim Red Force, they showed on their first opening day of their group, right, so much promise, so much potential. They were towards the top ranks for the longest time, right, Blank? But then I feel like the biggest issue for them going into the second day of their group is they started being like, we just want to remain in the top 5, and they decided to play a little bit more passive. One game in particular that I go back to is the Ida chicken dinner in the fields, right, just outside of Longwood, and they could have crashed Ida's compound in the mid game, but they decide instead to go in like some dips in the field, very passive, not committing to big plays. That's what makes Non-Shim Red Force in my opinion, so I hope they go back to form if they want to make it in that top 6.
well, you come to these international tournaments, right, and this is the problem, is that a lot of people trying to change up their play style. I think Nongshim Red Force within their own region, they can really excel with that, but you're sort of not sure when to play aggro, when to pull it back a little bit. Versus Ida, that was tough, but it really reminds me of Game 3 from them on Erangel. I think it was day 1, I believe, that they won. That was a fantastic game. It was a really good game, but even they realized it was a little bit slow, it was a little bit passive, and that's fine, but I still think they were quite proactive in that situation. But it really does just speak to the way they want to play it out. It is too slow. We need aggression, Lace. Do not stress, Max. I am wholeheartedly believe that they'll be in that top 6. Thank you. You're welcome. Oh, I've got that. You know, he was like, give me that good juju, and I've got it for you, because they were 24 points ahead of Alpha 7, and like just a little bit under E Arena. They actually have the ability to do so. So don't stress, Max. I got you. I got you, buddy. Hey, Max, Yumbin has actually been putting up the numbers. He's the man that has been performing the best out of the squad so far. Hopefully, that's going to continue on here in survival stage. For all these teams, they have been able already to play 12 matches at PMWC at EWC 26. They have now gotten a day off in yesterday to go back and VOD review. We're going to be seeing what kind of changes these teams have made, if they have enough to make it to the grand finals and be in the top 6, because this is survival stage. Sixteen teams live to fight another day, but now there are no safety nets, there are no second chances. Now you have to bring your A game or your key will be sent to the graveyard. Yeah, some came close making it in the finals, others came close to elimination, but today is survival stage, so the points are reset, and basically, Barney, anything can happen. One mistake could send months of preparation out the window. However, one moment of brilliance could keep the dream alive. Yeah, indeed, Barney. I can see them. They are ready. So it is time to welcome our team on the stage. Starting with Geeky Esports. Dopeness. Team RRQ. Wolves Esports. Kiwum Dairies. Tianba. Al Hula Club Esports. $721 GS Esports. Furia. Alpha 7. Go team! Nongshim Red Force. AGL. E Arena. Wolves Esports. And finally, your defending champions of PMWC, Yangon Galacticos!
Today, you won't survive by hiding. Fight smarter, adapt faster, and deliver when the pressure is at its peak. That is what it takes to keep this dream alive. The group stage is behind us. Now a new fight begins. Welcome to the survival stage of the PMWC at EWC 2026 in Paris. We've got to make a couple more spots available. That is for our survival stage teams, joining some of the best teams in the world. 농심 Red Force. 그룹 스테이지에서 충분히 몸을 풀었고 이제 우리가 살아남기 위해 어떻게 하는지 모두에게 보여주겠습니다. Não tem mais chances de errar. A gente vai dar o nosso melhor no survival stage para passar para a final. Go team! Biz grupповой этапda ko'rsatdik nimaga qodirligimizni. Marka topib olib, survival stage'da ham harakat qilamiz finalga uchun. พวกเรารู้ดีครับว่ามีอะไรเป็นเดิมพันถ้าพวกเราอยากจะเข้าสู่รอบแกรนด์ไฟนอลพวกเราจะต้องทำตอนนี้ให้ดีที่สุดครับ It is time to see who will rise above the rest and continue their journey in the PMWC. Nessa repescagem ficaram muitos times fortes, times que eu respeito muito. Só que a gente está trabalhando muito, treinando muito para passar para a grande final. Will pick themselves up a win, a real turnaround today. Biz BMWK turniriga просто kelganimiz yo'q. Eng yaxshi o'yinlarni ko'rsatish uchun kelganmiz. Позиция klassa degan bitta. Killer Dome gets it done, and that is Go Team with another chicken dinner. ก็ในแผนที่นันโดพวกเราก็ทำให้ทุกคนเห็นนะครับส่วนแผนที่อื่นๆพวกผมก็จะทำให้ทุกคนเห็นครับเพราะพวกผมก็ทำได้ในทุกแผนที่ครับผม Thailand makes a stand here at EWC. 우리는 몇몇 팀을 얕봤지만 다시는 같은 실수를 ha지 않을 것입니다. On the side of 농심 Red Force. Para os adversários, quero desejar boa sorte. Se eles estão aqui é porque merecem, igual que a gente. E é isso. 저희를 교전으로 상대했을 때 긴장하셔야 될 겁니다. Let's find out who has what it takes. You know what? Talking about the group of death, is it Group A? Is it Group B? I think it's the survival stage because, oh my goodness, that is stacked as hell. Welcome to the survival stage. We are getting straight on into it. 10 teams have already booked their tickets directly to those grand finals. We need to find 6. ဟုတ်ကဲ့အားလုံးပဲမင်္ဂလာပါလို့ပြောလိုက်နေပဲကျွန်တော်တို့ရဲ့ဒီနေ့အတွက်ပွဲစဉ်เนาะကြောင်ကြိုင်ချိန်ဒီမှာစတင်တော့မဲ့ပြင်ကိုဒီနေ့အတွက်လုံးဝရောအလားပါဆုံးတဲ့အားလုံးရဲ့ပြင်ဆင်ထားမှုတွေကိုပါကျွန်တော်ကြည့်ရှုရမယ့်ပြင်မှာမှဆိုပါပဲ day 1เนาะပြင်ဆင်မှုတွေအကောင်းဆုံးတွေကျွန်တော်တို့မှာပြောမှဆိုရင်ကျွန်တော်တို့ရဲ့ဝိုင်းချင်းတင်းနေဆိုရင်တစ်ဆင့်ကျွန်တော်တို့တစ်ဆင့်ကိုထပ်ပြီးတော့ဒီမျိုးထပ်မှပြီးတော့စောကစားရမယ်ပေါ့နော်ခုကကျွန်တော် day 1ကိုမှဆိုပါပဲ stage ကိုမှစပြီးတော့စောရမယ်ပြင်ကိုအဲ့လိုဆိုရင်အသိဉာဏ်အောင်ဘယ်လောက်ထိသူတို့ရဲ့ရုံးကန်မှုတွေနဲ့အကောင်းဆုံးထုတ်ပြမှုတွေကိုတွေ့မြင်ရမလဲလို့မကြည့်နေခင်ရင်းနဲ့မှာတော့အခုဆိုရင်အားလုံး player ရဲ့ပြင်ဆင်မှုတွေကိုပါကျွန်တော်တွေ့မြင်နေခဲ့ရပြီဖြစ်တယ်လို့ player ရဲ့ဒီဘက်ဒီမှာဆိုရင်အားလုံးတော့ကျွန်တော် ready လုပ်နေကြပြီလို့လည်းပြောလို့ရရပါတော့ပြီးတော့သူတို့ဒီချိန်လေးမှာမှကျွန်တော်တို့World Champion Asian Champion ကိုလေကျွန်တော်အခုဆိုတော့ရယူလို့ရပြီဆိုပြီးတော့ကျွန်တော်တို့ပြသနေပြီပေါ့နော်အဲ့တော့ဒီ game မှာတော်တော်များယူပြီးကြပြီလို့ထင်ပါတယ်ကျွန်တော်တို့ဆုံးလေးနဲ့ထားတယ်နော်ဟိုကြီးကျွန်တော်တို့နောက်18လောက်လေးပြောင်းလေးခဲ့တဲ့အရာအဲ့တော့18လောက်လေးပြောင်းလေးခဲ့တဲ့အရာလေးပေါ့နော်ဒီဟာလေးကအဲ့တော့ဒါတော့အခုကျွန်တော်တို့ပေါဝင်လာခဲ့တယ်လို့ကျွန်တော်မြန်မာစာကလည်းပါလာခဲ့ပြီပေါ့နော်ဒီ game ထဲမှာဒီနေ့တော့ကျွန်တော်တို့ရဲ့အခုကျွန်တော်တို့ပွဲစဉ်တွေရတယ်ပို့ပြီးတော့သူတို့ရဲ့ဒီလိုမျိုးလှူရှားမှုတွေအကောင်းဆုံးမှန်ကန်ဆုံးနဲ့အကောင်းဆုံးရွေးချယ်မှုရုံးကန်မှုတွေကိုပါကျွန်တော်ကြည့်ရှုရမယ်အပြင်ကိုဒီနေ့ကလည်းကျွန်တော်တို့အခုဆိုရင်တော့ဒီပို့ပြီးတော့အကောင်းဆုံးဘယ်လောက်ထိသူတို့ရဲ့ adjust လုပ်လာမလဲဆိုတော့ကြည့်ရင်းနဲ့မှာဒီနေ့အတွက်စဉ်းစားပြီးသွားမှာလေကျွန်တော် playing set to do ကိုကတော့ row ပါနော်အဲ့တော့ကျွန်တော်ရဲ့ဒါကတော့အခုလောလောဆယ်ပါကျွန်တော်ပြချိန်လေးမှာစတင်တော့မယ်ပြောအားလုံးပဲကျွန်တော်တို့အခုပထမ round 1 round 1ကတော့ကျွန်တော်ရဲ့ဒီကတော့အခုဆိုရင်ဒါမှမဟုတ်လားဗါလေ
okay ကျွန်တော်ရခဲ့ပြီးတော့ပါနော်ပြီးတော့ပါလေအိုးတော့ကောက်လက်သွားပြီ okay မဝေါပြီးသွားပြီအေးကဲကြပါဦး Rondo ကျွန်တော်စာပြီးကြည့်ရှုရမှာပေါ့နော်အဲ့တော့ကျွန်တော် Rondo ကိုစာပြီးကြည့်ရှုရမယ်ဖြစ်အခုပွဲစဉ်လေးရဘယ်သူတွေဘယ်လိုမျိုးအကောင်းဆုံးတွေသူတို့လုပ်ပြပြီးတော့ထုတ်ပြကြမလို့လဲကျွန်တော်ကြည့်ရှုရမယ်လို့ပြောရင်းနဲ့ပဲပွဲစဉ်စတင်တော့မယ်လို့လည်းပြောရပါတော့မယ်ခင်ဗျာအားလုံးပဲအခုကျွန်တော်ဆက်လက်ပြီးကြည့်ရှုလိုက်ကြအောင် Hello.ကြာခင်ချိန်လေးတင်ပါပဲကဲအခုဆိုရင်တော့ကျွန်တော်တို့စောင့်မျှော်နေကြအားလုံးစောင့်မျှော်နေကြတဲ့ပွဲစဉ်ဒီနော်စတင်လို့လာခဲ့ပါပြီဘုံပွဲစဉ်ကြီးစာမဲ့ပြင်နောက်ချက်အင်္ဂပွဲစဉ်3ပွဲနဲ့သူမြန်မာပွဲစဉ်2ပွဲစုစုပေါင်း6ပွဲဒီပုံမှန်တိုင်းပဲစောကစားရမယ် Survival Stage ဖြစ်တဲ့အတွက်နော်ဟိုကနေစင် 2A ကတင်းရော 2B ကတင်းရောပြီးဆော့အောင်ပါဗျာဆိုတော့ဘုံမဲ့ပွဲစဉ်မှာဒီညအတိုင်းပဲနော် QER တို့ RQ Geek YG DNE တို့ UAE တို့ Theories အကုန်လုံးတင်းနေနေကဒီတော့ကောင်းနေနော် International တင်းနေဖြစ်တဲ့အတွက်ပုံမှန် tournament တွေမျိုးမဟုတ်ဘူးတကယ်ကိုထူကြတဲ့ဒီဆိုင်နေလည်းမြင်တွေ့နေရမှာပြင် Proto Map လေးအမှန်တိုင်းပြောရရင်တော့တကယ်ကို key point တွေရှားလို့ကောင်းမဲ့ map လို့ပြောလို့ရမယ်ဆိုတော့တင်းနေရဲ့ landing လေးဆိုင်တွေတစ်ချက်ကြီးမှရမယ်လွယ်ပြပြတင်းနေရဲ့ player တယောက်စီကတော့ဒီတင်းနေ key point ကောင်းလို့ရှာခွင့်ရနေအောင်တော့ record tower เนาะခုစီမှာဆင်းသက်တာများတယ်ဒါပေမဲ့တတိချက်တစ်ခုထားမှာကအဲ့ record ပြီးဖို့အတင်းဆောင်နေတဲ့ player တယောက်ကပျောက်သွားရင်တော့ရှေ့မှာ battle ဆိုင်ရတဲ့အချိန်ရတော့ခက်ခဲသွားလိမ့်မယ်လို့ပြောရင်းနဲ့ပဲစားတယ်မျိုး AG AR နဲ့စားတယ်မျိုးတွေ့နေခဲ့တဲ့ EA ဘယ်လိုပြကောင်းမထာနီကီပြ knock and ထားပြီပါပါခေါ်ဖို့အတွက် AZZ ကောင်းမှ shotgun plan နဲ့တစ်ထုတ်ပေးထားတယ်နောက်ထပ်တိုးလာမယ့် point တွေဘက်ကပါ10မျိုး scout ထားတယ်လို့ပြောရင်းနဲ့ပဲ AZZ ခါပဲသူကရဲ့ coach ချက်တဲ့ aim out မှာတော့သွားခဲ့ပြီ flower h ပါ not သွားပြီ E arenaစားရမီလောက်ပြထုတ်ပြနေတဲ့အချိန်မှာဒီပတ်တစ်ခုမှသူ့အနေနဲ့တယောက်တော့ knock and ထားဆိုမဲ့စင်တော့ပြည်နေတဲ့ AZZ နဲ့ Maple ဒီမှာ you နှစ်ယောက်ပဲကြံတော့မယ်ဗျာရေရှိနေဘက်ကနေလုံး Maple တယောက်ထုတ်ပြီးပြင်စင်ထားတဲ့တိုးလာရွှေ့လာနေ point တွေဘက်ကမကောင်းဆုံးမဲ့ Maple ပြတာကြီးကတော့ထုတ်ပေးထားတယ်တော့ပေးထားလိုက်ပြီနောက်ကနေတက်မှန်ပြီးတော့ကာမောကကပြီးတော့လာဖို့တော့လေစင်တော့ပြည်မနေသေးဘူးနေတလုံးထုတ်ထားတဲ့အချိန်မှာတော့ဂျိုကာတယောက်ကတော့လုံးဝကိုပါဖို့အတွက် chance ကတော့များသွားခဲ့ပြီကြာOh by AGL Maple ကိုလိုဆက်ပြီးတော့တိုးလာခဲ့မလို့နေကြ Stravish နေကြ back ကိုခုံခုံပြီးတော့လန်လန်ပြီးတော့တိုက်နေကြတယ်မှာ AGL Maple တယောက်ကလောမရအောင်လို့ Hamilton လုံးနေကြတယ်မှာ Sport တွေထပ်ပြီး Kimbo တွေမှာပြင်စင်နေကြတယ်မှာရှိပြီးမှာပြန်ပြီးထောက်ပေးနေကြတယ် Maple ရလည်းပြီးထိန်းနေကြတယ် back တစ်ချက်ပါလာပြီးတိုးပြီးထောက်ဖို့တွေမှာပြင်စင်နေကြတယ်လို့ဒီနားလေးတော့ white တွေမှာပြင်ပြီးလှုပ်ရှားဖို့တွေမှာလုပ်နေကြတော့မယ်ဒီဘက်ကနေမှာ AGL Maple တယောက်ကလောမှာပြန်ပြီးတော့ကျွန်တော်တို့မှာ SK တွေမှာဟိုးရာနေကြတယ်မှာတောက်ရှောက်ကိုပဲပြန်ပြီးထောက်နေကြတယ်လို့ Stravish တယောက်ရဲ့ position တစ်ခုကိုလည်းငြိမ်လေးပဲပြန်ပြီးထိန်းပြီးနေကြတော့မယ်ပြေးပြီးတော့ဝင်မေးဖို့တွေမှာပြင်စင်နေကြတယ်လို့တောက်ရှောက်ကိုပဲကြုံပြီးတော့ pre မှာဖြစ်နေကြတယ်ဒီနေရာခုံဝင်ပြီးတော့လာပြီးပြစ်ခတ်ပေးထားခဲ့တယ်ဗခါပဲ Stravish အဆုံးသက်ပေးထားခဲ့တယ်မေးပေါ်ပျောက်ဆုံးသွားခဲ့ပြီလို့ပဲပြောရတော့မယ်ဗျာ
ဟုတ်ပါတယ်ဗျာဒီဘက်မှာလည်းထျံပါတို့ push လာခဲ့ပြီး EA နော်ဒီဘက်မှာတယောက်ပဲရှိနေတဲ့အချိန်မှာ 2v1 battle coup မီလူတယောက်စတင်ပြီး dive ဖို့တိုးဖို့လုံးနေပြီး QCC ကလည်းပေးလေးမှာတကားပြီး backup ပါနေခဲ့တဲ့ပြင် shred တယောက်ဘလူးလုံးပြသွားအောင်မှာ QCC မြင်တွေ့ထားတဲ့ point တွေဘက်မှာလမ်းပြီးအိမ်သာပေးနေ EA player တယောက်ထပ်မှန်ပြီးတော့ပျောက်သွားခဲ့ရပြန်ပြီဗျာ EA နဲ့ဒီတင်းကလိုပြပြ recall ခေါ်ဖို့တကားတယောက်ကစောင့်နေတဲ့သူစိတ်ပူကြတော့မရှိဘူးဆိုတော့ဒီဘက်မှာကြီးရမယ့် battle နောက်တစ်ခုကလေ UF နဲ့ GO တို့သူတို့အနေနဲ့စတင်ပြီးတော့ပြေးဖို့တိုးဖို့ရှိဖို့လုပ်နေတယ် Aaron တယောက်လမ်းမြင်ထားတဲ့ point ဒီဘက်ကတစ်ထားပြီးတော့ post ကြီးနေတဲ့ဘက်ကလမ်းနဲ့ Ada ပေးနေဒီကနေထိုင်ထောက်ထားတဲ့ GO player Usman တယောက် Aaron ကပြန်လဲအင်ခွင့်ရရှိထားတဲ့ဆိုတော့ Scarface နောက်ကလည်း back ကအကောင်းဆုံးနဲ့ပဲ GO player တယောက်ကထပ်ပြီးလောက်ခွင့်ရထားOh my cash ပါထပ်မမီ not ထားတဲ့နေတာမှာ ULF နေနေရတော့တယောက်ကစတင်ပြောင်းဆုံးသွားတဲ့ပြင်ကုန်နဲ့ 1v1 အိမ်သာပေးကြပါခါရပဲအိုးခုံမီဇိုင်းလေးပါကြော်ကြီးပြသွားတာ UF Scarface key point 2 point စတင်ဖန်တီးထားရင်းနဲ့ပဲသူတင်းဒီဘက်မှာတော့ရှိမနေဘူးဒါပေမဲ့ goat ဒီ killer joe တို့အနေနဲ့ကလည်းသူတယောက်ကနှုတ်ခံထားမှာ 1v1 လောက်ပဲတွားကြမယ်ဗျ 1v1 Scarface ရှိတဲ့ဘက်ကို Nick လောက် killer joe နဲ့ 1v ပြတာပေးတယ်သူကတော်တော်ရော့နေနေတဲ့တစ်ချက်ကိုသိရထားမှရမယ်လို့ပြောရင်းနဲ့ပဲGo team နောက်တော့ negative back ပြီးတော့အကောင်းဆုံးပဲရွှေသားနေ DS Modi Kim Vision မှာပိတ်ပြီး Scarface ကိုတက်ပြင်းတော့နိုင်လောက်တဲ့ chance ကတော်တော်များတယ်ဗျာပြောရင်းနဲ့ပေါ်နေတဲ့ခေါင်းလေးကဖြတ်အိမ်ထားပြီးတဲ့ Scarface မှာ not သွားရင်သူ team player Usman ကပြန်ခဲ့ပြီးရနေအောင်နဲ့ QC ရှိနေတဲ့ဘက်ကိုလည်း F7 ထိုးလာရွှေ့လာနေရှိနေမှာ Vivo တယောက် knock ခံထားပြီး QCC ပေါ်နေ point လေးကိုတိခတ်ထားရတယ်တော့ကန် play chat နဲ့ပေးထားရင်းနဲ့ပဲ QCC ပါ not သွားခဲ့ပြီ F7 နေ dive လာတဲ့ chat Chambaro နဲ့တော့ battle ဖြစ်နေခဲ့တဲ့ဒီနောက်ဆက် Chamba player တယောက်အကောင်းဆုံးပဲအိမ်ဝင်ရရှိထားရင်းနဲ့တော့ F7 BU နောက်တစ်ယောက် 2 man down F7 နေတယောက်တည်းမီလူတကယ်ကိုပြသွားတာ K.6 point တော့မှအခု early game battle မှာရရှိနေတဲ့ပြင် F7 နေအနေနဲ့ဒီဘက် President Martin ကို3ယောက်လောက်ပေးထားရပြီဗျတကယ်ကိုRondo map ပွဲစဉ်မှာ battery များများဆက်ဆိုင်တဲ့ F7 တို့လည်းပြန်လဲခေါ်ခွင့်တော့ရရှိထားနေအောင်မယ် Furia တို့ဟိုဘက်မှာ high ground ကိုမောင်းနေဘက်မှာပြသွားတဲ့ battle အောက်မှာ Furia ရှိနေ Ayala တို့သူတို့အနေနဲ့လည်းကြားမှာပဲ K.4 point နဲ့တူတော့ရရှိထားတဲ့ချက်မှာဒီဘက်မှာ 3 man survive ဖြစ်နေအောင်မယ် K.point ထပ်မရှာနေအောင်မလားခုနမီလူချန်ရှိနေတဲ့ last man stand နေဘက်ကိုပဲပြေးတိုးပြီးမှ 3v1 ပဲပြသွားမလားဆိုပေမဲ့kick တို့တူနေရ point နေရလဲ Fury ကားတန်လေးနဲ့ long range ကနေနည်းနည်းလေးတော့ပြန်လဲမြင်ခွင့်နေရနေအောင်မယ် Ayala တို့ silence တို့သူနေ utility ဘိုင်း vehicle support ဘိုင်းကိုကောင်းဆုံးထပ်မံဖြည့်တင်းခွင့်လည်းရနေအောင်မယ်ဗျ stage 1 ပဲရှိနေသေးတာနောက်တဲ့ဇုံတစ်စုံပြောင်းလဲ2မိနစ်30စက္ကန့်လောက်ကျန်နေအောင်မယ်ဆိုတော့တင်းနေအကောင်းဆုံးတွေတော့လုပ်ပြနေတဲ့ချက် go to 6 point chamber 6 mat Furia 4 mat ပေါ်မှာမက်တီချတယ်ပြီးတော့1 2 tank ထိတင်းနေတာစတယ်မြတ်တီယူနီခဲ့ပြီဗျာအောက်မှာရှိနေတဲ့တင်းနေနဲ့လူတို့ပြတ်သွားမှာကျွန်တော် YG တင်းနေနဲ့လည်းအခုချိန်မှာ K.3 point ကိုရရှိထားပြီးတော့ fully survive ဖြစ်နေသေးတယ်ဒါကတကယ်ကောင်းတဲ့ချက်တစ်ချက်လို့ပြောရမယ်ဗျာเนาะဘလို့ဖြစ် Rondo map အမတ်တွေရရင်ရသလိုချောင်ခွေရမှာပဲเนาะတွေ့ရင်တွေ့ရတင်းနေအကုန်လုံးပြည့်ရမှာပဲဒီချက်တစ်ချက်ကလည်းလုံးဝဒီ Rondo map မှာတော့မလွဲမသွေပဲဗျာဆိုတော့Q တို့စာဒီမီကိုင်းနဲ့ရှုနေပဲ point ပဲ server stage Day1 နေရဆော့ကစားရမယ်ဒီ16တင်း group A group B ကဆင်းလာတဲ့အတင်းတွေထဲမှာ6တင်းက final ကိုဝင်ရောက်ဆော့ကစားမှာဖြစ်တဲ့အတွက်တင်းနေနဲ့တကယ်ကိုအားသွန်ခွန်ဆိုင်မတ်တီလည်းအကုန်လုံးကြားယူပြနေပြီဗျာတကယ်ကိုဒီမှာပွဲစမာတင် battle မြန်မြန်ဆိုင်နဲ့ဒီနေ့တင်းနေရအကောင်းဆုံး performance ကိုလည်းမြင်တွေ့နေရဖြစ်တဲ့အတွက်ကျောင်းနဲ့သူထပ်မှန်ပြီးအားပေးလိုက်ကြဘုမမှာလည်း EA moment geek တို့နဲ့စတင်ပြီး Ragnarok တယောက် knock ခံထားပြီးပါသွားခဲ့ပြီဗျာ EA အနေနဲ့ကလည်းနောက်ဆုံးနော် group Bပွဲစဉ်မှာသူ့အနေနဲ့အပေါ်1 to 5ကနေအောက်ကိုဆင်းလာတဲ့တင်းဖြစ်တဲ့အတွက်သွားပြီးတော့ရှော့တက်လို့လည်းတော့မရဘူးဒါပေမဲ့လည်းကျွန်တော်1Gတင်းအနေနဲ့လည်းအကောင်းဆုံးဒီနေ့ဒီဘက်ပွဲစဉ်တွေမှာအမှတ်တရယူဖို့လည်းတေချာတလောက်ပဲဗျာဆိုတော့ Manet Smile ခုနေတွေ့ရမယ် YG fully live နဲ့စတင်ပြီး3ရွှေ့နေ7တခြားတင်းအနေနဲ့လည်းလုံးဝ Rondo Mark ကပြန်လဲခေါ်ခွင့်ရရှိထားတာဖြစ်တဲ့အတွက်3ယောက်4ယောက် fully survive ဖြစ်နေတဲ့တင်းနေတော်တော်များတယ်ဗျာ
smile ရွှေနီ30ပဲမာနဲ့လည်း AC ပဲဇုံဝင်လမ်းကြောင်းတစ်ခုဖန်တီးဖို့လည်းလိုအပ်နေမယ်ပြင်နောက်ထပ်ဆုံးတစ်စုံပြောင်းလဲတွေရအောင်ဘယ်ဒီကိုကျင်းသွားမလဲဆိုတော့စောင့်ကြည့်ရလိမ့်မယ် smile Romeo တို့ဒါ replay တစ်ချက်စိတ်ကလောင်နဲ့ခုနကကျွန်တော်မမြင်လိုက်ရတဲ့ဘက်တစ်ခုနဲ့မြင်တွေ့ရမှာဖြစ်ပြီးတော့ဒီဘက်မှာ DNA player တွေနဲ့ဖြစ်သွားတာဗျာ smile 2 man down ပြီးနိုင်ခဲ့တဲ့ပြင် K point 3 point early game ဘက်ထဲမှာရရှိချဖွေထားနိုင်ခဲ့တာဗျာနောက်ထပ်ပေအမှတ်တွေအများကြီးတယ်ထပ်မံရှာဖွေနိုင်အောင်မယ်လို့ထင်တယ်ဆိုတော့ NS တို့စသည်ပြီးစုံဝင်လမ်းကြောင်းတစ်ခုတော့ဖန်တီးနေခဲ့ပြင်သူတို့အနေနဲ့စုံကတော့ပါနေရမျိုးမဟုတ်ဘူးဗျာပြီးမှ Ever 7သူတင်ပြန်လဲခေါ်ခွင့်ရရှိထားတဲ့ပြင်မိသားထောင်ကျော်လောက်စုံဝင်ပြေးရွှေ့ကိုတော့သူအနေနဲ့လောက်ရလိမ့်မယ် 1G တို့သုံးမရွှေ့ရဲ့ point ကိုတစ်ချက်ကြည့်ရမယ်ဆိုရင်3ယောက်ကတော့ရှေ့မှာတယောက်ကြိုပြီးတော့ရောက်နေပြီဗျာ Romeo နဲ့ငယ်လေးနောက်မှာကြံနေသေးရဆိုတော့စင်တော့ပြည်သေးတယ်ဒါပေမဲ့ရှေ့မှာ Killer Ace နဲ့ B မှာ Goat ဒီဒန်နီဒီ3တင်းရဲ့အနောက်လေးမှာဆိုတော့ back step ပေးမဲ့တင်းကတော့ ULA သူ့ဇုံဝင်လမ်းကြောင်းတူသွားခဲ့ရင်ပဲစိတ်ပူရလိမ့်မယ်မဟုတ်ရင်တော့စိတ်ပူစရာတော့မရှိဘူးဗျ AGAO အနေနဲ့လည်း Cycle S ဆိုတဲ့ position ကိုရရှိထားတဲ့အပြင်ကိုဝင်လာမဲ့သုံးရှင်နေတွေမှာကြည့်လို့ရမယ်လို့ပြောရင် KRHB နီတယောက် Safe Cloud တယောက်ကိုပါထပ်မှတ်ပြီးပါခေါ်ပေးထားတယ် YG တို့အနေနဲ့ 3 man တော့ကြံရှိနေအောင်ပဲ P နီကိုပါထပ်မှတ်ပြီး aim ထားလိုက်တယ်ဘာလဲ 1v1 1 for 1 trade လို့တော့ပြောလို့ရအောင်ပဲ P နီတယောက် Safe Cloud ကိုလုံးဝပါခေါ်ပြီးဒီထွက်သွားဖို့အကြံမှာတော့ကျွန်တော်တို့ရဲ့ YG လက်ကကောင်းဆုံးတဲ့သူပြန်လဲ key point to point 1 for 1 trade လောက်တော့မှရရှိထားအောင်မယ်ဗျာကေကိုကောင်းဆုံး team performance နဲ့ဒီရမှာဖြစ်ပြီး Kia AC နဲ့ B နီတို့တယောက်ပဲပြီးထားကြဆိုမှ 3 man survive ဖြစ်နေအောင်မယ်တင်းနေရဘယ်လိုဖြစ်ပြန်ခေါ်ခွင့်ရနေအောင်မယ်ဗျာနီးဆုံး record tower ကိုလောက်လေးကိုတွားပြီးတော့တင်းကိုပြန်ခေါ်ခွင့်ရရှိမှာမလို့အရင်စိတ်ပူစရာမျိုးတော့မရှိဘူးခုနစီကလောက်တယောက်နောက်ခံထားရဆိုပေမဲ့ Day 1 အနေနဲ့ဘယ်လိုပြန်ခေါ်မှာပဲဆိုတော့နောက်ထပ်ခြားတင်းနေဘက်ကိုလည်းချက်ကြည့်ရမယ်ဆို AGAL Q တယောက်ဒီဘက်ခုနပြောဆိုပဲ Cycle Edge သူအနေနဲ့ Cycle Edge ဆိုတဲ့ position နေထားမှာရရှိထားတဲ့ပြင်တကယ်ကိုပြေးဝင်လာမဲ့တင်အားလုံးကိုထိန်ချောင်းဝင်ရပါမလား solid cover မျိုးတော့မဟုတ်ဘူးကားလေးဘေးမှာပဲ cover ယူထားတာဆိုတော့အရင် safe ဖြစ်တဲ့ခြေနေမျိုးတော့မဟုတ်ဘူးဗျ RQ အနေနဲ့လည်းစတယ်ပြီးတော့အုတ်လက်ကြီးတိုးဖို့ရွှေ့ဖို့ပြုတ်လုံလာနေတဲ့ချက်မှာတော့ AGAL U က scout နေထားပဲဗျအနောက်က best step ပြီးမဲ့တင်းတွေကိုထိုင်ကြည့်ရမယ် position မျိုးသူတင်းအနေနဲ့ဒီဘက်ကနေဝင်လာရင်တော့ info အကောင်းဆုံးပေးနိုင်မယ်ဆိုပေမဲ့တကယ်ကြီး dive လာခဲ့ရင်နော်မြန်စန် dive လာခင်ဘလို့မှစင်တီမက်ချီမျိုးတော့မဟုတ်ဘူးဗျ F7 ကို high ground ဆိုတဲ့ position back မှာတော့အကောင်းဆုံးပဲကွန်မန်ဒီဘက်ကိုတော့ check ထားတယ်ဒီဘက်အခုဒီတော့ကွန်မန်တေးလေးကိုတော့သူနေယူထားမလားဟိုဘက်မှာလည်းစာတီမျိုးတစ်ခက်ပေးနေပတ်တဲ့တစ်ခုလည်းမြင်တွေ့နေရအောင်မဲ့အပြင်နောက်ထပ်တိုးလာမဲ့တင်းနေဘယ်တင်းနေရဇုံဝင်လမ်းကြောင်းတစ်ခုအကောင်းဆုံး rotation တစ်ခုနဲ့ဖန်တီးနိုင်အောင်မှလည်းစမ်းကြည့်ပေးပါအောင်ပြောရင် Romeo တယောက်စတယ်ပြီးတော့ Woo player တယောက်ကိုစုံတက်ခွင့်နေပါရရှိထားအောင်မလား K point နေစတယ်ပြီးရရှိနေထားတဲ့ YG အနေနဲ့ K point 5 point အောင်ရရှိခဲ့ပြီဗျာပေါ်မှာရှိနေတဲ့ Go နဲ့ Tiamba သူတို့က6 point ပဲရရှိထားတာဆိုတော့နောက်ကနေကပ်ပြီးလိုက်လာတဲ့ YG K point နေရလေစတယ်ပြီးတော့ကစားကွက်တစ်ခုပေါ်ဆောင်လာခဲ့ပြီဗျာဟုတ်ပါတယ်ကိုဒီချိန်တော့မှပဲ AGA ရောက်စတင်ပြီးရွှေ့နေခဲ့တော့ YGမြသူတို့ရဲ့ဒီဘက်ဘေးနားရဲ့အပေါ်ဘက်ဆောင်တွေကနေပဲစတင်ပြီးရွှေ့ဖို့တဲ့ဒီမှာပြင်ဆင်နေကြရင်လည်းမှာတော့ဘေးဘက်နားရဲ့တဝိုက်ကိုလည်းလိုက်ပြီးတော့ထိန်းမှုတွေတွေကဘယ်လိုမျိုးပြန်လည်ပြီးပြင်ဆင်အောင်မလဲပဲကျွန်တော်ကြည့်ရမယ်ချိန်ထားလေးတွေအကုန်လုံးကတော့စပြီးတော့ YG အနေနဲ့ကစပြန်လည်ပြီးရွှေ့လာနေကြရင်လည်းမှာတော့အခုဆိုလည်းဇုံတွေပဲတောင်းရှောက်ကိုတိုးနေကြနေပဲအပေါ်ပချဲနေပဲပြန်လည်ပြီးတိုးလာနေကြဆို EA မစ်ဆာကတဲ့ဘောမျိုးမှာပဲထပ်ပြီးတော့လာပြီးတိုးပြီးထိန်းမှုတွေကပြင်ဆင်နေခဲ့ပြီလောစင်ပဲဇုံတွေနေရာရဲ့ဘယ်သူတွေကောင်းလို့နေဟိုးနိုင်မလဲဆိုရင်ဟာပဲအထီးကထားပြီးတော့ပို့ပြီးတော့ထုတ်ပြဖို့တွေပြင်ဆင်နေခဲ့ဆိုရှေ့တော့ကပွဲစဉ်တွေအတိုင်းပဲပြောမှတဲ့ Group A တော့ကပွဲစဉ်တွေအတိုင်းပဲပေါ့နော် Group A တော့ပွဲစဉ်တွေဆိုတာမစ်ဆာကတဲ့သဘောမျိုးအကုန်လုံးပြေးဟိုးတယ်နော် Group B မှာမစ်ဆာကတဲ့သဘောမျိုးအကုန်လုံးပြေးဟိုးတာမျိုးနေတယ်ဒီမှာတော့အခုဆိုရင်မစ်ဆာကကိုပြေးပြီးတော့ဟိုးတဲ့အသင်းကတကယ်ကိုများနေကြတယ်ပဲအကုန်လုံးစတင်ပြီးဝင်ဖို့တက်တယ်ပဲပြင်ဆင်နေကြ A7 တွေရထပ်ပြီးတော့မီးတာ YG ဘက်က smile တယောက်ပြန်ပြီးတော့ခွဲပြီးတော့ထွက်နေကြတယ်မှာ လောစင်မာနဲ့နောက်ချဲနေမှာပြန်ပြီးတော့ထိန်းပြီးနေကြတယ်မှာဟိုးတာကြတဲ့ဘက်ချဲနေမှာတို့ရဲ့ဒီဘက်ကောလုံးမှာ live ထိန်းဖို့တက်တယ်ပဲပြင်ဆင်နေကြတယ် roof Elementary ကျွန်တော်က Elementary တို့နေရာစပြန်ပြီးရွှေ့နေကြတယ်မှာ smile တယောက်ကလည်းဒီဘက်အိမ်သားလေးမှာပြန်ပြီးတော့ဟိုးနေကြတယ်မှာငြိမ်နေကြတော့မေးဒီနားလေးတဝိုက်ကလည်းပြန်ပြီးတော့ထိန်းပြီးနေကြတယ် AJA ရော Flower Asia XZ ကိုကျွန်တော်ခုထပ်ပြီးကြည့်မယ်ဆိုရင် Maple တို့နေရာစအားလုံးကတော့ပြန်ပြီးတော့ခွဲပြီးရွှေ့နေကြတယ်မှာအခုဆိုဒီဘက်ချန်ပြန်ပြီးတော့သွားပြီးအားလုံးကနေတောက်ရှော့တွေပြစ်တင်ပေးနေကြတယ်
ဘာတွေပဲရေးဆိုင်လို့ A7 ဖြတ်ဖို့တဲ့ဒီမှာပဲတော့တာဆူကြတဲ့အသေးတွေအများကြီးတွေ့နေကြရပြီနောက်ရှင် Red Force ကြောပေါ်ကနေ Hill တွေတော့ High Ground တွေပဲဒီမှာတိုးဝါကြီး A7 ဒီ back ကိုပါ damage ပါပေးဖို့တဲ့ပြစ်စနေခဲ့တယ်ဟိုရာကြီးတဲ့ back ကိုလုံးကနေတိုးလာခဲ့ဖို့တော့ကိုပဲလောက်နေကြတယ် Yumbin သူရဲ့ဒီဘက်နားလေးကနေပြန်ပြီးရွှေ့နေခဲ့တယ်နောက်ဆုံးနေနေဆာတိုရီရဲ့ဒီဘက်ဘေးကနောက်ဘက်ချဲဒီဘက်အောက်ဘက်ကဒီဘက်ဆက်ပြီးစုံပြိုင်တိုးလာမဲ့ back ကိုလုံးမလိုက်ပြီးထောက်ပေးနေခဲ့တယ်မှာ A7 အပိုင်လေးပဲဟိုးပြီးတော့တကယ်ပဲ counter လေးပြန်ပြီးထိမ့်မိနေကြလို့ပဲပြောရပါတော့မယ်ဗျာဟုတ်ပါတယ်နော်တကယ်ကိုချက်ကြည့်ရမယ်ချင်းမှာတီဒန်နီးနဲ့ Wolf တို့ချွေးနေတိုးနေတဲ့ point ဒီဘက်ကိုမီတီကာလက်မီအိမ်ထားပြီးဆက်ပြီးရိုမီယိုရဲ့ဂုတ်ဒီဘက်ကိုလက်မီပစ်ထားပြီးရဲ့ပြင် Foofman တယောက်ပေါက်ကိုပြန်ကြည့်ထားတဲ့အတွက်နောက်ထပ် key point တစ် point ထပ်ရသွားပြန်ပြီ YG C Cloud ဒီဘက်မှာဂုတ်တီရှိနေကွန်ပေါင်းယူ dive လာခဲ့တာမျိုးလား C Cloud လည်းနည်းနည်းလေးကြိုနေရလားဘေးမှာ Smile Romeo တော့ရှိနေသေးတယ်ဒီဘက်ဘက်ကိုစိုင်ပြီးပဲဂုတ်တီရှိနေတဲ့ဘက်ကိုပြည်သူသားမှာလား rotation တစ်ခုနဲ့ဇုံဝင်သွားမှာလားဆိုတော့သူတို့အနေနဲ့ရွေးချယ်ခက်နေတဲ့ပုံပဲဘလို့ဖြစ်ဇုံကနှစ်တင်းလုံးကပါနေရမျိုးမဟုတ်ဘူးဒါပေမဲ့ရှေ့ကိုကြိုဝင်သွားရင်လည်းနောက်ပိုင်း landing ခံမဲ့တပောက်ကိုလည်းစောင့်လို့ကြည့်မှရမယ်လို့ smile တို့ကားလေးနဲ့ rotation တစ်ခု high ground လေးဘက်ကိုပြေးတိုးထိုင်း goal လေးဘက်ကိုလမ်းပြီးပစ်ခတ်ပေးထားတဲ့ C Cloud နည်းငယ်လေးပဲတိုးလာရွှေ့လာခင်းတဲ့ point ဒီဘက်မှာ box 0စာတီကားနဲ့ပဲတိုးသွားခဲ့ပြီး YG မာနဲ့တယောက်စာတီပြီးတော့ကန်ထားတယ်ပြင်ဘက်မှာ third party pressure နဲ့ damage လမ်းပြီး combination ကနေပေးထားတဲ့ချက်မှာတော့မာနဲ့ပြီးတော့ပြေးလိုက်ရပြီဗျာကေကိုပဲဟိုဘက်ပေးကနေနောက်ပြီးထိုက်တယ်နော်ဒါပေမဲ့ goal က key point ရသွားတာဗျာဆိုတော့ goal ဒီအနေနဲ့ရွှေနေသူရဲ့ point မတင်လုံးက rotation တစ်ခုသူနေအောင်မလားဇုံဝင်လည်းကြောင့်သူနေမှာလားလို့ပြောရနေပဲ C Cloud ကိုပဲလမ်းပြီးပစ်ထားပြီးတယ်ဘယ်တရားပစ်တာလဲဟိုဘက်မှာ TN ပဲထင်နေပဲဂျိုင်းဒီအသေးကြီးအဲ့လိုစုံဆက်ဆိုရင်တော်တော်တော့ကများအဓိကပဲအဲ့လိုမျိုးဒီမစ်ဆက်ရဲ့သဘောမျိုးကိုပဲတွေ့ရတဲ့အတိုင်းမစ်ဆက်ရဲ့သဘောမျိုးအကုန်လုံးဟိုးရာပြီးသွားပြီဟိုးရာပြီးဆိုတာနဲ့တမ်းပြီးဘေးနာတစ်ခွိုက်ပတ်လေအကုန်လုံးကနေမှလိုက်ပြီးပြစ်ခတ်ပေးနေခဲ့တယ်မှာ loss ပဲ EA တွေ back ကိုပဲဇုံကြီးသွားပြီးကျင်းပေးလာခဲ့တယ်လို့ your left တွေလည်းဘေးဘက်ကနေပဲ back တွေထပ်ပြီးရောက်လာနေခဲ့ပြီထပ်ပြီးတော့ team တွေတစ်ခွေးတစ်ခုကတော့စိုက်ရောက်လာနေခဲ့တယ်မှာဒီဇုံနဲ့စိုက်ရောက်လာခဲ့တဲ့အသင်းတွေအနေနဲ့အကုန်လုံးကတော့တောက်ရှောက်ကိုအပိုင်ဟိုးမယ်အကုန်လုံးကအပိုင်တွေပဲထိန်းမှုတွေပြင်ဆင်ကြမယ်ဒါမျိုးတွေနဲ့ပဲအဓိကတွေသူတို့ပြန်လိုက်ပြီးခွဲပြီးတိုးပြီးနေခဲ့ကြရင်းနဲ့မှတော့တဖြည်းဖြည်းနဲ့ပဲသူတို့ရောက်လာခဲ့တဲ့နေရာလေးတွေအကုန်လုံးကြီးရောက်လာခဲ့တဲ့ position လေးတွေဒီနေရာမှာထိန်းလို့ရမယ့် position လေးတွေအကုန်လုံးအဓိကထားပြီးခွဲပြီးရွှေ့နေခဲ့ကြရင်းနဲ့မှအခု Tiamba ဘက်ကထပ်ပြီး Eagle ထပ်မပြီးမေးခဲ့ထားခဲ့ပြန်ပြီဒီတော့ error နေနေစသူတို့လောစင်မှာတော့အနောက်ဘက်ကနေပဲတိုးလာခဲ့မလို့ဒီကေ Tiamba တွေဘက်ကထပ်ပြီးလမ်းပြီးထောက်ပေးခဲ့721 Fury ဘက်ကတရားကိုလမ်းပြီးတော့ချပေးလာခဲ့တယ်လို့YG ပြန်ပြီးတိုးဖို့တဲ့လက်လုံးနေနေမှာပဲသူတို့တွေဒီဘက်ကနေပဲစပြီးတော့ရွှေ့လာခဲ့ဖို့တဲ့ပြင်စနေခဲ့တဲ့ဘက်တွေအကုန်လုံးကနေမှဘယ်ဘက်ကိုဆက်ပြီးတော့တိုးမှာလဲဘယ်ဘက်ကိုထပ်ပြီးရွှေ့မှာလဲရသလောက်တွေအကုန်လုံးကပြန်ပြီးတော့ထိန်းချဖို့တဲ့ဘယ်လိုမျိုးပြန်ပြီးပြင်ဆင်ဖို့တဲ့လုံးအောင်ပါလေလို့ပဲကျွန်တော်အဓိကထားပြီးကြည့်နေခဲ့နေမှာ AJA ရောက်မေးဘောမှာထပ်ပြီးနော်နေခဲ့ပြီး Dopeness နီတီကာထပ်ပြီးလမ်းပြီး AJA ဘက်ကိုပြစ်ချပေးလာခဲ့နေမှာဟုတ်လို့ဆိုမှာကျွန်တော်မေးဘောနဲ့နော်နေခဲ့နေမှာဒီဘက်ဘေးနားတွိုင်းကနေပဲ loss YG ဆက်ပြီးရောက်လာနေခဲ့နေမှာ YG နဲ့တိုးဖို့တဲ့ကိုပြင်ဆင်နေခဲ့တဲ့လမ်းကြောင်းတစ်ခုရှိနေခဲ့ပြန်နေ AJ ရောနောက်ဘက်ကလမ်းပြီးထောက်နေကျွန်တော်လုံးမကုတ်ဒီဘက်ကနေ force 77အနောက်ဘက်ချမ်းနေထပ်ပြီးဘယ်သူတွေတိုးလာအောင်မလဲ YG ဘက်ကကအကုန်လုံးပိတ်ပြီးထိန်းပြီးနေခဲ့တယ်မှာ goal တွေရှိနေခဲ့တဲ့ဘက်ချမ်းလဲ YG တိုးတက်ဖို့တော့ကနည်းနည်းတာဆူနေတဲ့ပုံစံမျိုးရှိနေခဲ့တယ်ဗျာဟုတ်ပါတယ်ဒါပေမဲ့ 1G ကနည်းငယ်လေးတန်နေများရယ်နော်ညက်နေရဲ့ဂျားမှာတော့ Romeo ကလည်းဘက်ကိုကြီးတူထားတဲ့ပြင်နေတလုံးပြီးတလုံးတော့ Flower H-ness 1G ကိုစပြီးပြတ်တော့ပေးတဲ့ smile နေနဲ့တော့ပြီးသွားခဲ့တဲ့ပြင်နေကြီးက blue ဝင်သွားတယ်နည်းငယ်လေးလွဲချော်သွားတဲ့နေချက်ဟို Flower H နဲ့ဒီရောက်တော့ပျောက်မှာဗျာ smile နဲ့ဟုတ်ပါတယ်ဒီကဲကို C Cloud ဒီဘက် AGA ရော Maple တို့ဘက်ကပါထပ်နေထောက်ထားတဲ့အချိန်ဒီမှာတော့သူ့အနေနဲ့လည်း C Cloud open ပြေးတက်သွားတယ်အမတခါရင်တော့ခံရပြီးတော့ပျောက်သွားခဲ့ပြီ smile တယောက်ပဲဒီဘက်ကနေထောက်ခွင့်နေရနေအောင်မဲ့ပြင် AGA တော့လုံးဝစက်တိုက်တွေ push ပြီး pressure တိုင်းပေးနေရဗျာဘုံမှာမန်တိုင်းပြော Romeo ကလည်းကြည်ရတလောက်အပေါ်မှာရှိနေဒီ case လာခုတ်လာအဲ့တင်တခုတော့ကောင်းဆုံးမထောက်ထားလို့ပြောနေလူပါတဲ့ဒီဘက်မှာ Maple ပါဆက်မမီနောက်ခွင့်နေရနေအောင်မဲ့ပြင်ခိုင်ပဲပါခေါ်ဖို့တော့စူးစမ်းနေစေပဲကဲဘူး ACC တို့ next လုံးပြစ်ထုတ်ပေးထားတယ်ချုပ်ပေးနေ damage တွေပေးထားနိုင်ခဲ့တဲ့ပြင်လူပါတယောက်ကပါထပ်မမီအိမ်ခွင့်နေရရှိတိုင်းနဲ့ 2 man down ကန်စီတယောက်ပဲကြံနေတော့မယ် Romeo ဘုဘကလည်းထောက်ခွင့်မချတဲ့ပြင် smile ကပါ knock ခံထားတဲ့အတွက်သူ့အနေနဲ့ပြန်ပြီးကဲဖို့တော့မဖြစ်နိုင်ဘူးဗျာ KOB ကနေပဲဖြစ်ခဲ့ရမယ် chance ကတော်တော်များလာခဲ့ပြီဒီ TN တို့အကောင်းဆုံးပဲ safe ဖြစ်အောင်လို့အကောင်းဆုံးပဲပုံမှာပဲကိုကိုရွှေ့ဖို့လည်းရွေးချယ်ဖို့အကောင်းဆုံးကြိုးစားနေစေပဲဖြစ်တယ်ဗျာ YG Smile ထပ်မပြီးပါသွားခဲ့တဲ့ဒီကိုမီကိုနောက်ဆုံး last man standing နဲ့ကြံရှိနေတော့မယ်ဗျာဒီ
ရော့အခုချိန်ဒီမှာလည်းပြန်ပြီးကြည့်ရတော့ဒီဘက်ဒီမှာပြန်ပြီးလှုပ်ရှားနေကြမှာရိုမီယိုတယောက်ပြန်ပြီးအငိမ့်လေးပဲပြေးပြီးထောက်ထားခဲ့ဒီမှာဟိုးရာနေခဲ့တဲ့ point တစ်ခုကနေပဲသူနေနဲ့အပြောက်လေးပဲလုံးဝကျောင်းဒီမှာငိမ့်လေးပဲခိုးမှရမယ်သူပျောက်သွားတဲ့ငိမ့်များနေခဲ့ခြေထားတစ်ခုအပြင်မှာဘေးဘက်ဒီမှာအသေးလေးရိုက်ထပ်ပြီးတိုးလာနေ AJL Flower Asia နေတဲ့မှာထပ်ပြီးအတုံးတွေထပ်ပြီးခင်းလာခဲ့တယ်မယ် AJL နဲ့သွားပြီးဖြစ်လာခဲ့တဲ့ဘက်တစ်ခုမှာတော့တို့ရဲ့အရေးနေမှုတွေအများကြီးရပြီးလာခဲ့ရတယ်ပဲပြောရမယ်ပြီးတော့ကျွန်တော်ခုဆိုလည်းလောတော့ဘေးဘက်လေးမှာဝိုင်းနေတဲ့အသေးလေးတကယ်ကိုများနေခဲ့တယ်မှာလောဆိုမှဒီဝင်လာခဲ့တဲ့အသေးလေးနဲ့အတူတူကတော့ဗရီရဲ့ဆိုင်ဘူးရဲ့ထပ်ပြီးတွေ့ရအောင်ပဲရိုမီယိုဟိုးနေခဲ့နေရအောင်လဲအကုန်လုံးရေးမိတာဆိုပေမဲ့တော့ဒေးပဲပြေးလာပြီးသူ့တော့လာပြီးပြေးလာထိန်းကြမယ်လို့မထင်ဘူးပြီးတော့ကျွန်တော်အခုဆိုနောက်ရှင်း reference တွေနဲ့ဆက်ပြီးတိုးလာခဲ့ပြစ်နေခဲ့တယ်ပဲဒီစီကိုကျွန်တော်ဆုံးဆိုအကုန်လုံးဆက်ပြီးတော့ပေါ်မှာ high ground ဘက်ကနေပြန်ပြီးတော့ထိန်းချောင်းမှုတွေမှာပြစ်နေခဲ့တယ်မှာသူထိန်းထားခဲ့တဲ့ point တစ်ခုဒီနေရာဘက်ကနေပြန်ပြီးရွှေ့မှုတွေမှာလုံးနေခဲ့တယ်မှာတော့ဒီရတွေပဲလောစမှာ geek တင်နေဆိုရစ easy for boy ကျွန်တော်အခုစတင်ပြီးတော့စုံတဲ့တိုးဝင်လာမှုတော့ကပြစ်နေခဲ့ပြန်ပြီလို့ပဲပြောရပါတော့မယ်ဒီကနေမှာအားလုံးပဲရွှေ့လာနေခဲ့တဲ့ bed အကုန်လုံးရှေ့ဘက်တွေထပ်ပြီးတိုးဖို့တော့လုံးနေခဲ့ကြနေထားတယ်ဒီကြားထဲမှာပဲသူတို့တွေရဲ့ဘေးနေအောင်ဆက်ပြီးရွှေ့ကြပါလေ Killer Joe ဒီဘက်ကျောင်းဂျိုင်လေးမှာပြပြလုံးအောင်ငြိမ်နေကြတော့အပေါ်ဘက်တွေကနေမှလာပြီးတော့ထက်တိုးပြီးပြီးကြမယ်ပုံစံမျိုးနေထားတစ်ခုဘက်ကိုလည်းစောင့်မျှော်နေတဲ့ပုံစံမျိုးလည်းတွေ့နေရတယ်ဗျာဟုတ်ပါတယ်။ဘာကြီးခုနကြည့်ရတဲ့လောက်လုံးဝဘာမှ first stage တို့ bandage တို့မကြံတော့ဘူးဗျာနော်။ဒီတော့ဒီဘန်းကိုကြည့်မယ်ဆိုတော့နည်းငယ်လေးအားနေနေတဲ့ပြင်စပြီး QCC ကတိုးလာမှလားချွေးလာမှလားဆိုတော့တစ်ချက်ကိုကြည့်မှရမယ်။ Romeo တားလေးပဲကြိုင်းနေတဲ့မှာတော့ cover flag ကျဲပြီးအကောင်းဆုံးတော့ position hold ထားရဲဆိုပေမဲ့လုံးဝ safe ဖြစ်နေရမျိုးမဟုတ်ဘူး။ပုံမှာပြီးတတ်မယ်ဆိုလဲ go ပြေးမှလည်း QCC နည်းငယ်လေး battle ရပြီဆိုပေမဲ့လေဇုံဝင်လမ်းကြောင်းဖန်တီးဖို့အတွက်ကနည်းငယ်လေးခဲရင်းနေအောင်မယ် URF စတင်ပြီးတော့နေဒီမှာကျဲကန်ထားရပြီပြီးမှ EA ဝယ် battle နော် pressure ကန်တန်နေရလေစတင်ပြီးကြားနေခဲ့ပြီးတော့ enemy တီကာတို့ EA player တွေပါစတင်ပြီးပြခွင့်ရရှိထားတယ်ပြီး Lufa တို့ကလည်းပျောက်သွားတဲ့ပုံပဲဗျာရဲကူပဲညိုင်ဆိုင်နဲ့ EA နဲ့ DNE battle ဘယ်ဘက်မှာဖြစ်နေခဲ့တာလဲတော့ပြောတတ်ဘူးလို့ပြောရင်းနဲ့ပဲ EA တာနေကရှိတဲ့ back ကို go ဒီမှာစတင်ပြီး dive လာခဲ့ပြီး you တို့စတင်ပြီး point 2မှာ you ပြောပါတမမီ knock and dive go killer ဂျို flower h မှာလိုက်ပြီးပျောက်သွားပြီတင်းလုံး AGAO ဝိုက်ပေါက်တော့ဖြစ်သွားခဲ့ရပြီ killer ဂျိုရတယ် two man survive ပြဘယ်လိုပဲဖြစ်ဖြစ် DNE ရဲ့ဒီမှာ EA ရဲ့ battle win join တဲ့ team ဒီမှာ go next low နဲ့အောက်မှာတော့ပျောက်သွားခဲ့ပြီ Kenji ကိုတာနီကတက်မှတ်ပြီးတော့ shotgun နဲ့ပဲပါခေါ်ပေးထားတယ်ဟုတ်ပါတကယ်ကိုတုံးတင်းလုံးကပေးဆက်မှုတွေတကယ်ကိုများနေခဲ့တာဂုတ်ကလည်း two man survive ကနေပြီးတယောက်ပါ knock သွားတဲ့အတွက် last man standing နဲ့ကြံနေတော့မယ်ဗျာရောအခုကြည့်ရတော့ဒီဘက်ထဲမှာပဲလောစပါအောက်ပကြိုင်နေမှာပြန်ပြီးပုံးနေကင်းနေမှာကြားထဲမှာကျွန်တော်ဒီဘက်ဒီအိမ်တောင်လေးရဲ့ကြားထဲမှာပြန်ပြီးတော့ထိမ့်ပြီးတော့ဟိုးနေကင်းပုံမရှိနေကင်းဂိုးတယောက်တော့ knock ပေးထားခဲ့ပြီ Killer Joe ပြန်ပြီးတော့ပြစ်ချပေးထားခဲ့နေပြီဒီမှာအဆုံးသက်ခံထားခဲ့ရတယ်မှာလောစပါပြန်ပြီးရွှေ့ဖို့လောက်နေကင်း Killer Joe နေနေက sport ထပ်ပြီးခင်းလာပြန်ပြီးလမ်းကြောင်းတွေရွေးချိန်ပြီးတိုးဖို့လောက်နေ sport ကြားမှာထပ်ပြီး let me tag ကိုလောက်နေဒုံးမှာထွက်ပြီးတော့ခါပြန်ပြီးဆုံးသက်ခံထားခဲ့ရတယ်ပထမကြီးတို့တကယ်လာပိုင်းနေပဲ well play လို့ပြောနေမှာ group ကလုံးဝထိတ်ကိုမလောက်ခံမနေပါတခါအကုန်လုံးဖျက်ချပေးထားခဲ့ဗျာ quick အပေါ်ဘက်ကိုထပ်ပြီးတိုးတဲ့လောက်နေခဲ့ဒီမှာ Scarface တယောက်ကမလမ်းမြေပြစ်ချပြီးတော့ပေးထားခဲ့တယ်မှာ ULA quick ကြောကျွန်တော် ULF ဘက်က error နေနေစာပေါ်မှာ high ground ဘက်ကနေမှာဟိုးနေခဲ့တယ်မှာ ULA ဘက်ကလမ်းပြီးမေးမှုတော့ကိုချောင်းမြောင်းနေခဲ့တော့မယ် ULF error အပေါ်မှာဘေးနိုင်တော့ဘက်ကရှိနေခဲ့တယ်ဒီဘက်အောက်ဘက်က beach line ဘက်မှာရှိနေခဲ့တဲ့ back channel လဲပွားပြီးမထိန်မှုတော့လောက်ပြပြနေခဲ့တယ်မှာဒီနေရာဘက်ကဘယ်လိုမျိုးဆက်ပြီးတိုးတဲ့ပြည့်စင်ကြအောင်လဲကျွန်တော်ကြည့်ရမယ်ဗျာဟုတ်ပါတယ် UFD တကယ်ကို high ground နဲ့အောက်မှာရှိနေတဲ့ဒီဘက်ကလုံးဝစိတ်တော့ပြီးနေခဲ့တဲ့ဆိုပြီး quick တော့စတယ်ပြီး dive လာခဲ့ရွှေ့နေခဲ့တဲ့ point တွေပန်းမှာတော့ high ground ဆိုတော့ရရှိသွားပြီး second Romeo ရှိနေတဲ့ point ကလည်းနည်းစိတ်မချတဲ့အပြင် quick ကလမ်းပြီးတော့ထိန်းထောင်းဖို့အတွက်ပါ scope တွေတော့ချိန်ထားဆဲပဲဗျ Romeo healing facility ပါမရှိတဲ့အတွက်သူ့အနေနဲ့ကတော့တိုးလာမယ် R3B player ကိုပါဖြတ်ခွင့်နေရနေအောင်မလား Romeo တာလေးပဲငိန်တော့ငိန်ထားတယ်ရတယ်ကောက်တော့ကောက်ပြီးသွားပြီဒီနေ့နော် Italy ဘိုင်းနဲ့လေဖြစ်တင်ဝင်ရရှိထားတဲ့ R3B နည်းငယ်ရှိနေမဲ့ point တွေဘက်ကတော့မှန်းပြီးတော့မီပလီယာပြစ်ထုတ်ထားပြီးတယ်ဒါပေမဲ့အိုး quick high ground ကနေပဲ YG ရှိနေတဲ့ point ကိုလှမ်းပြီးတော့အိမ်ထားပြီးနေတော့ YG ခုချိန်မှာတော့တကယ် wipe out ဖြစ်သွားခဲ့ရပြီဗျ EA တွေထိန်ချောင်းခွင်းတွေရရှိထားတဲ့အတွက်ခုနက goat တွေ7မှတ်နဲ့ပျောက်သွားခဲ့ပြီဒီရိုနေနဲ့10မှတ်ထမ်းပါလို့လည်း10မှတ်ဗျအစားတင်ပြီးတော့ YG နေနဲ့လည်း6မှတ်နဲ့ပျောက်သွားခဲ့တဲ့ဒီဘက်ပွဲစဉ်မှာ key point တွေတော့ရရှိသွားတယ် URA တို့ဘယ်လိုလုပ်ပြသွားအောင်မထမ်းပါဒီဘက် Karen တခြားသူနေ cover play လေးကျေးပြီးတော့ဟိုဘက်ကပဲပြီးတူးပြီးတော့လှုပ်ထားတယ် second edge ကအရင်ဝေးတာမျိုးတော့မဟုတ်ဘူးဒါပေမဲ့ high ground နဲ့ထိုင်ဆောင်နေခဲ့တဲ့ geek
တင်းရှိနေအောင်မယ်ထျမ်ဘာတို့ 3 man survive နဲ့အကောင်လုံးတိုးဝင်နေရနေပါအောင်မလား kick တို့အနေနဲ့ကလည်း high ground မှာထိုင်ပြီးချက်စောင့်နေခဲ့တဲ့ပြင် Aaron Pro နေရဲ့ point တွေကိုပါမြင်ထားတဲ့တျမ်ဘာအေကင်တာလေးပဲခေါ်ပြီးရည်တဲ့ပြန်ငုတ်သူသွားခဲ့ပြီ Kevin တို့စတင်ပြီးထမ်ဘာတွေတိုးနေခဲ့တဲ့ point တွေဘက်ကမြင်တွေ့ထားပြီးတော့မိုင်လူကြောက်ကမှတမန်ပြီးအိမ်ထားပေးတယ်ပြီးတော့ထပ်ပြီးတော့မေးထားတယ်ရေကူးတာလားရေနစ်တာလားတော့မတဲခွဲတော့ဘူးเนาะနေရွှေနေရဲဆိုတော့စတင်ပြီးတော့ QCC နောက်ကနေ QCC နော် anchor point အနေနဲ့ပဲလမ်းပြီးအိမ်ထားပေးတာတကယ်ကိုပဲဒီလိုနေလေ rank တော့ကဲဖို့တော့ပြေးစင်လာခဲ့တဲ့ပြင် geek တွေ smoke တွေခင်းပြီးပြင်ပြီးတော့ပိတ်ထားရဆိုမှ QCC ကလုံးဝဒီနောက်ကနေထိုင်ထောက်ပြီးတော့သူတင်း2ယောက် player 2ယောက်ကိုစုံတိုးခွင့်ရတစ်ခုကိုလည်းဖန်တီးပေးနေတာဗျဟုတ်ပါတယ်ဒီအမ်ဘာအခုလောတဲ့ QCC ပေါ်ပချန်ဒီမှာပြန်ပြီးရှိဒီကိတဲ့ဘက်ကိုလိုမလိုက်ပြီးထောက်ပေးနေကြဆို low ground ဘက်ကနေပြန်ပြီးထိန်းချောင်းပေးမှုတွေကြားရမှာပဲခု safety ပေါ်မနာလေးမှာပြန်ပြီးတော့ထိန်းပေးနေကြတော့မိဘီဘက်ဒီမှာ loss ပဲ usually အနေနဲ့မထပ်ပြီးတော့မေးတာခဲ့ပြန်ရင်းမှာပြန်ပြီးတော့တိုးတက်လာမဲ့ဘက်ကိုလိုလိုက်ပြီးခွဲပြီးတော့ထိန်းပေးနေကြဆို ULA ကျွန်တော်တို့ quick တို့အနေနဲ့လည်း position ကိုလိုပြန်ပြီးချိန်တောင်းနေကြတယ်အိုး quick ရောက်ကိုလက်ပြီးမေးတာခဲ့တယ်မိဘီဘက်မှာ loss မှာ R3B ဒီဘက်ကနေပြန်ပြီး loss မကြီးရတော့က loss Ragnar ရှိနေကြ point တစ်ခုဘက်ကမှတောက်ရှောက်ကိုထောက်ပေးနေကြ QCC Kevin Ragnarok တို့ပြန်ပြီးထပ်ပြီးလာပြီးပြီးနေကြ bad boy တို့ bad position ကိုလုံးပြန်ပြီးလမ်းပြီးခွဲပြီးထိန်းပြီးနေကြနေထားတစ်ခုမှထပ်ပြီးတွေ့နေကြရလို့ပဲပြောရမယ်တဖြည်းဖြည်းနဲ့အားလုံးကတဖြည်းဖြည်းနဲ့ပဲပြန်ပြီးတော့ဒဲနေရပြန်ပြီးတော့အားလုံးရပါတော့လေးပါပြန်ပြီးထိန်းပြီးနေကြရင်တော့လောကကြီးကြီးနေတဲ့ဒီ position တစ်ခုကနေပြန်ပြီးထိန်းပြီးနေကြတဲ့ပုံစံမျိုးတွေ့နေရတယ်ဗျာရောခုချိန်ဒီမှာလည်းကျွန်တော် ULA တွေ high ground တွေမှာပြန်ပြီးဟိုးနေကြတဲ့ channel တွေနေနေမှာဒီပွဲတော့ဒီကျွန်တော်ဒီမှာ ULA တော့တော်တော်ကြီးချိန်နေကောင်းနေသေးတယ်လို့ပြောလို့ရတယ် ULA ရဲ့ position တွေခွဲပြီးထိန်းချောင်းမှုတွေတော်တော်ကြီးကောင်းမွန်နေကြတယ်လို့ပဲထပ်မံပြီးပြောလို့ရတယ်ဒီဘက်ကနေ Giga နည်းနည်းသွားပြီးစွာနေတော့မှာပဲပြောတယ်ဒီချိန်မှာစွာတဲ့အသေးရတော့အမေးခံပါဘယ်တော့ဒါမှမဟုတ်ဒီနေ့ကအကုန်လုံးတွေ့သွားမယ်လို့ပြောတယ် ULA R3B ကောင်းလိုက်တဲ့ lower spray transfer နဲ့တူအကြောင်း necessary ရောနေအောင်လို့ခါရမယ်အကောင်းဆုံးပဲလပိုင်နဲ့မပြည့်ချပြီးတော့ပဲသုံးသက်ပေးတာgame ပြန်တော့ R3B နေနဲ့မှာတောက်ရှော့ရွှေပေးနေကြတယ် quick တော့လည်းတောက်ရှော့ကိုလိုက်ပြီး scout ပေးနေဘယ်နေရာမှာဘယ်သူတွေရှိမယ်ဘယ်နေရာမှာဘယ်သူတွေရွေးချယ်ပြီးစောင့်နေဘယ်နေရာမှာဘယ်သူတွေကောင်းဆုံးတော့ပြန်လည်းပြီးတော့ထိမှုတွေပြင်ဆင်နေကြရဆိုတော့တယောက်တည်းတော့တည်းတော့လမ်းပြီးပေးပြီးတော့ဟိုးပေးနေကြတယ် now share raffles XZ1 တော့ထပ်ပြီးတိုးလာနေကြပြီ ULA ကျွန်တော်မှာ R3B အပေါ်တောင်ပေါ်ကနေပြန်လည်းပြီးရှေ့မှာထပ်ပြီးတိုးလာနေကြတယ် EA 30K Joker ဒီရောက်လေးမှာပြင် smoke တွေကြားမှာပြန်လည်းပြီး team နေကြတယ်ဒီ smoke တွေကြားထဲမှာ ULA ထပ်ပြီးအပေါ်ဘက်ကနေမှာထွက်တိုးပြီးတော့ peak port တွေမှာပြင်ဆင်နေကြပြီဗျာကေကိုနော် connection network ခုဒီနေ့လည်း info ပေးထားခဲ့တာဗျဆိုပြီး Joker တို့ E တို့နေလည်းစတယ်ပြီးပြစ်ခံထားတယ် 30K နော် open ပြောက်သွားတော့ပြောလို့ရမယ် TZ လမ်းပြီးအင်ဝင်ရရှိတိုင်းနဲ့တကယ်ကိုပက်လေတင်းနေအကုန်လုံးဟာရတဲ့ point ကိုထိထောက်နေခဲ့ရင်းနဲ့ပဲဒီဘက်မှာလည်း Joker ပါထပ်မှမပျောက်ဆုံးသွားရင်းနဲ့ URA တို့တကယ်ကိုလှုပ်ဖြစ်နေခဲ့ပြီနော်သူ့ရဲ့ connection ထိထောက်မှုတွေအောက်မှာတော့ EA တင်းလုံးလဲ wipe out တော့ဖြစ်သွားခဲ့ရပြီဗျဒီတော့ကျွန်တော်အခုဒီချိန်တွေမှာ XZ1 အားလုံးတော့ပြန်ပြီးတော့ geek တွေနေတယ်မှာပေါ်ဘက်ကနေပြန်ပြီးချိန်ပြီးနေကြမှာ Ragnarok ရှိနေကြတဲ့ back channel လဲ damage မှာထပ်ပြီးပေးနေပြီဒီဘက်မှာ ULA high ground ဘက်ကနေထိပြီးနေတယ်မှာ geek တွေ easy for bad boy ရှိဘက်ကထပ်ပြီးတိုးမယ် Ragnarok ပြန်လည်းပြီးထိနေကြတဲ့ back ကနေပဲလောရအနောက်ကနေ anchor တယောက်ကတော့ပြန်ပြီးလမ်းပြီးထောက်ပေးနေကြကျန်နေကြဆိုလောစမှာ full man life ဆိုလို့ ULA လို့ပဲပြောရမယ်ခုနပြောတာပဲလား ULA အချိန်ကြီးကောင်းတယ်ဆိုဒါမျိုးပြောတာသူတို့လောစမှာတခုပဲ queue ဆိုင်ရတော့ ULA ကတောင်ပေါ်ဆင်းတဲ့လမ်းကြောင်းရွေးချယ်မှန်သွားပြီဆိုတော့တို့ရဲ့ချိန်ခဲ့မယ်အဓိကဒီဘက်ကနေနောက်ရှင်းလို့ပါရီလောကပိတ်ပြီးထိန်းနေကြပြောတဲ့အတိုင်းပဲတောင်ပေါ်လမ်းမားပြီလားတော့မသိဘူးနော်ကျွန်တော်တောင်တက်တောင်ဆင်းဆိုတော့ကျွန်တော်ဒီမှာလုံးဝသူတို့ဘယ်လိုမျိုးအကောင်းဆုံးတွေရွေးချယ်မလဲနော်ဟုတ်တယ်တောင်ပေါ်တက်လို့မရအောင်ဆင်းသက်ဖို့လည်းလိုအပ်တယ်နော်ဂီယာကြီးနဲ့ဆင်းမလားနော်အဲ့လိုမျိုးဂီယာကြီးနဲ့ဆင်းမလားဂီယာကြီးနဲ့ဆင်းဖို့လို့ဂီယာကြီးနဲ့ဆင်းလို့မ brain မမြင်တော့အောက်ကနေထိန်းမဲ့ကောင်းတယ်များရယ်နော်အရင် white ထိန်းပေးပါမင်းတို့ဂီယာလည်းမမိဘူးလားရတယ်မင်းတို့အောက်ကိုပြေးစတာအချိန်မထိန်းနိုင်ဘူးလားရတယ်ငါတို့ထိန်းပေးမယ်ဆိုရင်အောက်ကနေထိန်းပေးမဲ့လူကအရင်များတယ်အဲ့တော့ဒါကိုပဲသူတို့တကယ်ပဲဂီယာကြီးနဲ့ဆင်းမတော့ရတယ်အောက်ဘက်ကမှပြန်ပြီးတော့ဆက်ပြီးရွှေ့ဝတ်တက်တယ်မှာပြစ်စင်နေခဲ့မှာကျွန်တော်ဒီမှာဘေးဘက်ကနေပဲပြန်ပြီးတော့ဆက်ပြီးရွှေ့ဝတ်တက်လုပ်နေခဲ့တဲ့ကျွန်တော်တောင်ပေါ်သား ULA အနေနဲ့ဘာပြန်ပြီးဖန်တီးအောင်လည်းပဲကျွန်တော်ကြည့်ရမယ်ဗျာဟုတ်ပါတယ်နော်အောက်မှာရှိနေရဲ့အနေငယ်ကြီးဂုံလေးကလည်းတော့ပြသွားတဲ့ပုံပဲနော်တောင်ပေါ်သားလေးလှုပ်ဖြစ်နေသေးတယ်အောက်မှာဆင်းတာတောင်အောက်ဆိုမဲ့တောင်လေတော့ရောက်သွားခဲ့ပြီဇုံကလည်းအနေငယ်လေးပါနေသေးတဲ့အတွက်စင်ပီနီအောင်မယ်ဒါပေမဲ့တစ်ချက်ရှိတာဘေးမှာရှိနေတဲ့ထျမ်ဘာတို့တစ်ချက်ကိုကြည့်ရမယ်ပြီးတော့ Ragnarok ချင်းမှာသူ့ရဲ့ point ကြီးကိုလှမ်းပြီးအိမ်ဖို့အတွက်ကလည်းဆင်တင်မယ်
စောင့်ပြီးမီးမဲ့တင်းနေရလဲ NS တို့အနေနဲ့ကလေတကယ်ကို URE ဘက်ကိုပဲချိန်ပြီးထိုင်ဆောင်နေတာတော့အောင်းမရတယ် NS ကိုလည်းကြီးလိုက်ရင်အဲ့လိုပဲပြောရင်းနဲ့ပဲ QC ULA R3B long range ကနေပဲ Angel တွေအောက်မှာ not သွားတယ် not သွားပြီ R3B ပဲကျွန်တော်ပြောရတောင်းပဲလုံးဝထိုင်ပြီးစောင့်နေတာကုန်းပြီးကိုစောင့်နေတာမင်းတို့ဆင်းလာရင်တော့ငါတို့ကမေးဖို့တင်မဲဆိုဒီဇိုင်းပဲနော်တကယ်ကိုမီးထားပြီးနေပဲ Run Rock နဲ့ ကာဗိုင်းထချေးတာ တရှိနေတဲ့တယောက်ကတော့ Louis Survive လောက်ရအောင်လဲ Run Rock စုံ damage နဲ့အောက်မှာပဲပျောက်သွားခဲ့ရင်လည်း QC တက်ပြီးလို့စတင်ပြီးတိုးဖို့ရွှေ့ဖို့ပါလောက်ထားတဲ့ပြီး NS လည်းတိုးဖို့လည်းလိုအပ်လာခဲ့ပြီ R3B တကောင်ကြံနေတာတော်တော်လှုပ်ဖြစ်တာ R3B ရတကယ်လိုက်အုပ်တဲ့ကောင်ကြီးဆိုတော့တရားအဲ့ပဲသူတို့ဒီ R3B ကိုပဲ R ကိုပဲ AC R3B ရဲ့ position ချက်ကြည့်ရ R3B ကပြန်ပြီးလိုက်ပြီးပြချပေးရမျိုးတွေးရတယ်ဒီဘက်မှာဆို R3B ကို ACY ဆိုလုံးဝရုံငုတ်တို့ယူထိုင်ပြီးထောက်ပြီးတော့ထိန်းထားခဲ့တယ်မစ်စင်းလာမလားဆိုပြီးတော့အဓိကလမ်းပြီးစောင့်မျှော်နေခဲ့တဲ့ပုံစံမျိုးရှိရဘေးနားမှာရောက်နေအောင်လားဆိုပြီးတော့နေနေနဲ့လိုက်ပြီး check နေခဲ့တယ်သူတို့မကြည့်လိုက်တဲ့ချက်မှာပဲအောက်ကိုပြန်ကူွားခဲ့ပြီလားဆိုပြီး ULA ကိုလိုက်ပြီး check နေခဲ့တယ်မယ်ဒီမ်ဘာပြောမဆိုတော့ လော ULA ဘေးနားမရှိသမျှလူတွေလိုက်ပြီးရှင်းဖို့တွေပြင်ဆင်နေခဲ့ပြီအဓိကပြောမယ်ဆိုအောက်ဘက်ကစင်းဖို့တက်ကလောက်ရအောင် R3B ကတော့လောဆို easy for bad boy သူလည်းမရရအောင်လို့လမ်းမျိုးမေးပြီးမသုံးသက်ပေးတာခဲ့ပြီဒီမဲ့ထပ်ပြီးတော့ not ပေးတာခဲ့ပြီအောက်ဘက်မှာရာစာတို့နေမှာထပ်ပြီးတိုးလာခဲ့တယ်မှာကျွန်တော်တို့နောက်ရှင် Raffles အောက်ဘက်ကြားလေးမှာပြန်ပြီးရှိနေခဲ့တဲ့ back ကိုထပ်ပြီးတိုးပြီးထိမှုတွေမှာပြင်ဆင်နေခဲ့တယ်မှာ Souza ခုလောစမှာကျွန်တော်မီလီယိုနေနဲ့ဆိုလည်းဒီဘက်နားလေးတစ်ဝိုက်ဒီမှာစာပြန်ပြီးထိမိနေခဲ့တယ်မှာဒေါ်လာတွေကဲဘက်ဒီကိုလုံးမှာကောင်းလို့ထိမှုတွေမှာပြင်ဆင်နေနေပဲဒီ position ဒီနေရာဒီလိုမျိုးနေထားကျွန်တော်ရာစာအုပ်နေနဲ့စာအပေါ်မှာကျွန်တော် quick တော့ပို့ပြီးတော့နေရာတွေကိုလုံးလွဲမှမရှိအောင်လို့ပါဘေးချာလေးပဲပြန်ပြီးဖြန့်ခွဲပြီးထိနေကြတယ်မောင်ဘေးဘက်ဒီကိုလုံးကလှုပ်ရှားနေကြတယ်မဲ့ quick အရှိမကိုထပ်ပြီးတိုးပြီးတော့ peak ဖို့တဲ့မှာပြင်ဆင်နေကြမှာနောက်ရှင် take 0နေမှာပြန်ပြီးထိမိနေကြမီလူ obey နဲ့မှာခုံပြီးတော့ထွက်ပြီးတော့ကြည်တာခဲ့ပြန်ပြီဘေးဘက်ဒီမှာပြန်ပြီး live ပြီးထိနေကြတယ်မှာ easy for bad boy တယောက်ကထပ်ပြီးဖြန့်ချပေးတာကရာစာကောင်းလို့လည်းပြစ်ချက်နေကြမှာတစ်ခါမှသုံးသက်ပေးတာခဲ့လိုက်ပြီဒီမ်ဘာကျွန်တော်မီလူဒီမှာခု QCC သူတို့ရှိနေကြတဲ့ဘက်ကိုလုံးပြပြနောက်တဲ့ဘက်ဒီမှာ live ပြီးထိမိနေကြတယ်မှာဘေးဘက်ဒီကနေပြန်ပြီးရွှေ့လာနေကြတယ်မှာ Souza အခုဆိုတော့ loss မှာ R3B တယောက်ကမီလူထပ်ပြီးတော့ live ပြီးမေးတာခဲ့တယ်မကင်းမှာလက်ကောက်သွားခဲ့တယ်ဘေးဘက်ဒီမှာ loss မှာနောက်ရှင်းဘက်က Souza တယောက်ကနေပြီးကျွန်းလာနေကြတာတီးသားပြီးမှာနေနေကြုံပြီးပြစ်ပြီးတော့တားလာခဲ့တယ်အောက်ဘက်မှာပြန်ပြီးပြေးစင်းသွားခဲ့ပြီနောက်ရှင်းဘက်က Souza တယောက်ကမထပ်ပြီးဆုံးသက်ဖို့လုံနေတော့မှာ ULA ဒီမှာတခါပဲ loss မှာအောက်ဘက်ကနေဖိပြီးပြန်ပြီး anchor ထောက်ပေးတာခဲ့တယ်ဘက်ကိုလုံးနဲ့ဝိုင်းပြီးနေတာခဲ့မှာဒီမှာနောက်ရှင်းတဲ့သိန်းလုံးရဲ့ဂျားထဲမှာလုံးဝညက်သွားနေခဲ့တယ်မှာဒီမှာပျောက်ဆုံးသွားခဲ့ပြီဒီမှာဆက်ပြီးတိုးဖို့တဲ့လုံနေခဲ့ဒီမှာ Souza သူတွေနဲ့ပြန်ပြီးထောက်ပေးနေခဲ့ smoke ဂျားမှာလာပြီးတိုက်ထားတော့တွေ့သွား damage တိုက်ပြီးွားခဲ့နေထားတစ်ခုမှာစာပြီးတီးတာခဲ့ smoke ထဲမှာရှိရဆိုတော့တယောက်သတင်းတော့ပေးလို့ပြီးွားခဲ့ပြီမီလူလောကဘာမှလုံးလို့မရနိုင်ခဲ့ smoke ဂျားကြလာနေခဲ့နေကသုံးသက်ပေးတာခဲ့ဒီမှာရှုံးမဲ့ပဲနေတစ်ခုပါအကောင်းဆုံးပဲလှုပ်ပြပွားခဲ့တယ် chicken ဆိုတာမျော်လင့်လို့မရတဲ့ position တစ်ခုကနေပဲတကယ်ကိုထွက်ခွာလှုပ်ပြပွားရင်းမှာ well play GG winner chicken dinner round 1အဖွင့်လေးမှာပဲအကောင်းဆုံးပဲရယူသွားခဲ့ပြီလို့ပဲပြောရပါတော့တယ်ဗျာတကယ်ကိုနော်ချမ်ဘာတို့ရရင်ရတယ်လို့သူတင်းနေရတယ်လုံးဝဇုံဝင်လမ်းကြောင်းနေနောက်ကနေတယောက်ဆောက်ပြီးတော့ရှေ့ကတင်းပြီးတရားတွေတိုးခွင့်တွေပေးဖို့အတွက်ခွင့်ကြီးတွေဖန်တီးပြီးတယ်နော်တကယ်ကိုတို့ပြနေခဲ့တာတကယ် ULA ကကြတော့အမှန်တိုင်းပြောရရင်ခုန R3B ပေါ်ကနေထင်းချောင်း NSD ဘက်ကိုဖောက်ပေးနိုင်လို့သူ့ဒီနဲ့ရှေ့တိုးနေရထားတာဗျ R3B ပြောင်းသွားတာနဲ့ဒီတိုင်းနဲ့သူ့ဒီမှာ point 2 point လုံးထင်းချောင်းခွင့်ရဖို့ဆိုတာသူ့ကိုတော့ခက်ခဲသွားတယ်နော်ဆိုတော့ကဲဟို team work ရဲ့အရေးပါပုံကလည်းသူ့အောက်ဆုံးစုံနေမှာတကယ်ကိုပြတာတယ်ဗျာဝင်တဲ့ chicken နေနဲ့ Chamber စာတီမီရောတွန်တိုမတ်ပွဲစဉ်လေးအနေနဲ့ရရှိသွားခဲ့ပြီ他到前面那个树，我能到前面有火，要雕树，我能吞火。别急啊，别弹枪啊，别弹枪，我甩个雷了。
of the lights. Better get right, champion. Hi, I'm here down at the stage for Day1 Survival Stage with Smile, the handsome man from Yangon Galacticos, to talk about some of the stuff coming into the survival stage as a whole. And that is my first question, actually. Based on your group stage performance and what you were actually able to see in the group stage, now coming into the survival stage, has there been any kind of looks at those results and seen how you might want to change some play styles, etc.? What do you think from the group stage coming into survival? In the group stage, we couldn't perform well, or we couldn't shoot a lot or with confidence. So for the survival stage, we will do our best. Yeah, we will play with a lot of confidence, more aggressive. For the strategy, at the same, for we play with same strategy, and we learn other opponent, practice different situations, so we could adapt during the match. Yeah. Okay, perfect. And actually, I wanted to talk bigger picture here for a second, because obviously you guys are the returning champions, and it would be awesome to see you guys get like the back-to-back here in Paris, even though it's a different location. So how did that PMWC win change your life? Obviously for you guys, I remember like looking at the pictures of the parade, you guys got invited to a load of things. So what was it like from the team's perspective? Honestly, a lot has changed since we won the award last year. It gave us a lot more confidence and recognition. But at the same time, it also brought a lot more expectation and pressure. People started looking at us differently, and we realized that staying at the top is even harder than getting there. But overall, I'm so grateful for everything that came from that victory. It motivates us to work even harder and represent our country with pride. Yeah. That's awesome to hear. Well, thank you very much for joining me here, Smile, and good luck at the survival stage. Yeah, thank you. No, I'm really happy to see Tiamba, because not gonna lie, back in their respective group, I was a little bit disappointed, because back at PMMI, oh my goodness, they were bringing the heat. I mean, you and me both, Hot Jukes. We were like, this is the QZZ show. And yeah, group stage was a little bit topsy-turvy, but this rondo, by the way, keep in mind, they got 6 eliminations in the hot drop in Yulin, and then they dropped Tinlong Garden. The circle could not have been any further away from their loot location, and yet they still come out on top and get a win. That is an impressive rotation coming out from all of Tiamba. Yeah, it's about damn time, baby. We see Tiamba do what we expected them to do all tournament long. Yeah, had a really rough group stage, but they come into this one, 13 eliminations, 2,300 damage, and we expected QZZ to be kind of like on top of that, but it was Milu here that was able to really clutch it up for a squad. And honestly, after a rough group stage, to start off so strong, I think it's gonna finally put them in the form we all expected. Same with Alula as well, putting up a good amount of eliminations for that squad. Yeah, it was really nice to see Alula come in. I mean, me and Max, we were all talking about it, be like, ooh, at the end there, you know, they had a really good position. They should have utilized it a lot more, because they were having that momentum throughout the mid stage. They were looking really good. They came in, they took over the position from Ulf. They were moving in, great momentum, and then all of a sudden they kind of just were like, this is the high ground. We're going to keep it, even though the zone
pushes us away from it. Yeah. We're just going to sit still and let everybody else not only see us and get rid of us one by one, but actually get situated and have that time to make those decisions for that end game. Ooh la la, a little bit too passive. No, I mean, clearly they took way too long. I think they would have been great to see Al Ula after their push on Ulf. By the way, that push Niptura was fantastic. Getting rid of all of Ulf in like literally the span of 20 to 30 seconds. Very quick fight. But then they just let Tiamba coexist with them on the lower side next to the water. I think that was a little bit of a mistake from Alula. I would have loved to see them rock up on their position as they fight GK. That would have been a great third party. But you know what? It's still a 16-point rondo. So Alula Club, sure, it's not the chicken dinner, but it's still an amazing start in the survival stage. Great kickstart for that team. It wasn't a 29 elimination this time out of E-Arena Neptura, but they do end up getting at least 8. They do. That was a really nice push from them as well. We saw them do some crazy things. Actually, they were on the east side of the zone, right? So there was a lot of teams over there. For them to get as many eliminations as they did, I mean, it was just constant fighting from beginning to end for them. You know, them as well as Yangon. I really liked what we saw from Yangon in the beginning of this game. I think it was still a very strong rondo for them, even though they didn't really go very late into the game. I still liked the presence that has seemed to be making a return for them. I'm really enjoying that. Yeah, we're seeing some changes from this squads too. It seems like they put that extra day off and to work with the VOD review. One team that I think ended up doing that perfectly was Nongshim, especially with their rotations. Finally, just committing to a play. Sure, it was not an aggressive play. I think they didn't really have to go for an aggressive play this game. But it's just they see GK in a really good position in the play zone next to that lake in the center of the zone. And I see GK actively rocking up onto Alpha's position southwest of that circle. Like, wait, that position is free. Let's not waste a single second and just capitalize on that opportunity and snatch that spot for ourselves. And that gets them so deep in that game, podium minimum, second place off the back of that Niptura. That is what I wanted to see from NSR. It is exactly what I wanted to see as well, because we saw in their second day of their group stage, right? They lost that momentum. They lost they were finding the opportunities, but they were just being so slow to actually do anything about them. And that has definitely changed in this game. We saw them actually take those opportunities pretty instantaneously. And that is what we want to see from Nongshim Red Force. We know they can do it, and they've done it again. And it is going to be Tiamba being the match MVP, and Milu, yeah, you were saying, Jukes, he's doing some great stuff. Let's go, Milu. I mean, I think this is a good example of, you know what, sometimes even if you are a top squad, you don't really come off the way you really want to sometimes, right? But you know what, a day off, I think we saw these squads refresh themselves, really start playing true to form here, and this is what we needed to see. We needed to see this, even there towards the end. Ula had the top ground, but at the same time, Nongshim Red Force and Tiamba were like, we want to win this game. Let's focus all our energy up top, take them out first, and then we'll see who ends up winning first or second place. And that is how you get it done. So good to finally see these squads make it happen. It's only been one game. Come on. Let's see some more of that in Erangel. More of that, please. One game, but we're already getting a little bit more flashes from some of these squads of just consistent inconsistency, and I'm thinking about Alpha 7 because their squad was only able to get 2 eliminations. They need to make sure they pick it up here. One quick little shout out is GOAT team was able to perform so well in that one, being aggressive, exactly what we expect out of GOAT, but let's see what teams are going to be bringing it in game 2. Thanks for setting us up there, 7. Great desk as always. Very exciting to get the insight, the narratives, and build ourselves back in before another game here. Obviously, survival stage tension much higher. Changing over now from Rondo to something a little bit more consistent, John. Excited to see what really is going to be, hopefully, a stepping stone for our teams throughout the remainder of the day. Absolutely. I was excited to see Hotjukes' boots. Those they look good, right? Looking pretty fresh, man. You know, represent Texas. You know what they say, everything outside of Texas is smaller in size. Absolutely, they definitely do. That's what I've heard anyway. The plane path looking pretty big though, from the middle of the map on the... ဟုတ်ကဲ့ခုဆိုတော့ဒီချိန်ဒီမှာပြန်ပြီးတော့ပွဲစဉ်နောက်တစ်ပွဲစတင်လာခဲ့ပြန်ရင်းမှာတော့ကျွန်တော်တို့လင်းလန်းချောင်းချင်းထားဖေဘက်ကိုပြန်ပန်းသွားမလဲနဲ့ကျွန်တော်ကြည့်ရှုရမယ်လို့လည်းပြောရမယ်ခင်ဗျာဟိုဒီချိန်ဒီမှာပဲပြန်ပြီးတော့လှုပ်ရှားမှုတွေကောင်းတော့ထုတ်ပြမယ်ပုံစံမျိုးလေးတွေကနေပဲကျွန်တော်တို့ပုံပြီးတော့သူတို့ရဲ့ဒီလိုမျိုးရွေးချယ်မှုတွေထဲမှာပြန်လည်ပြီးတော့ချင်းနေထားတဲ့အားလုံးထဲမှာဘယ်သူတွေကဘယ်လောက်ထိအကောင်းဆုံးနေသူတို့ဆက်ပြီးတော့လှုပ်ပြမလဲနဲ့ကျွန်တော်ကြည့်ရမယ်ရော့အခုကျွန်တော်တို့ဘယ်လိုခေါ်မလဲသူတို့ရဲ့ဘယ်လိုမျိုးအချိန်ကြီးထားတဲ့ဘက်ကနေတိုးခွင့်ရှာမလဲလို့ပဲကျွန်တော်ကြည့်နေမှာတော့ Novo ဘက်ကိုပဲ YG ကစတင်ပြီးစဉ်းသက်နေခဲ့ပြီပြီးတော့ Tony တို့ပဲကျွန်တော်နောက်ရှင်းနေမှာထပ်ပြီးစဉ်းသက်နေခဲ့တယ်မှာ KRA ပြီးတော့ကျွန်တော်အခုအောက်ဘက်ဒီမှာဆိုရင် Gold ဒီနေရာစကျွန်တော် Military Base ကိုစဉ်းစားခဲ့နေမှာ
cute ဒီဘက်ချမ်းမှာတော့သူတို့ပြပြဒီဘက် ferry ပြဘက်ချမ်းကိုနေပြီးခေါင်းနဲ့စိုက်ပြီးတော့တိုးနေကြရတွေ့နေရတယ်ပြီးတော့အသင်းတိုင်းဒီနေ့မှာကျွန်တော်လှုပ်ရှားမှုတွေမလို့မရဘူးနေရပဲအခြေထားတစ်ခုရမယ်ဒီနေရတာကာလာတစ်ခုပါပဲသူတို့ရဲ့တော့ဒီမိုချီကန်အမတ်တွေရသမျှ run point တွေအကုန်လုံးသူတို့ရသမျှစုပြီးတော့ပါအကုန်လုံးအိတ်ထဲထိုးထဲမှာရမယ်လို့ပြောရင်းမှာလူမျိုးအခြေထားတွေတော့ကောသူတို့ဘယ်လောက်ထိအကောင်းဆုံးနဲ့ပြန်ပြီးတော့ဖန်တီးပြီးလှုပ်ရှားမှုတွေထပ်ပြီးလှုပ်ပြကြအောင်လဲကျွန်တော်ကြည့်ရှုရမယ်လို့ပါပြောမယ်ခင်ဗျာโอ้ยโซวี่တကယ်ပေါ်ကညာဘချဲကြီးမပြန်နေခဲ့လေဒါကြောင့်တော့ sorry ညာဘချဲကိုစဉ်းစားများနေခဲ့တဲ့ဇုံနေထားတစ်ခုမှာဘယ်ဘချဲကိုအကျော်ဘယ်ဘချဲကိုကောက်ပြီးကျင်းသွားခဲ့တယ်ပဲ Quarry မစ်ဆက်တဲ့ပုံမျိုးအဓိကထားပြီးကျင်းထားပြီးတော့ကြောင့်မလို့အဓိကဘယ်သူတွေစပြီးကြိုးပြီးတိုးရွှေ့ဖို့တည်းပြင်ဆင်ထားမလဲပဲကျွန်တော်ကြည့်ရမယ်ရခုတော့ဝဲနေမီကီကျွန်တော်မီတီကာပြီးကျွန်တော်ထပ်ပြီးကြည့်မယ်ဆို Kenji Spike အကုန်လုံးကဒီဘက်ဒီမှာပြန်ပြီးရှိနေကြတယ်မှာ Geek တွေတို့တွေဒီမှာ Kevin တို့နေတယ်ပြောပြီးတော့ဒီမှာထပ်ပြီးကြည့်မယ်ဆိုရင် Ragnarok တို့စားပြီးတော့ Bad Boy တို့နေတယ်စားအားလုံးပြန်ပြီးခွဲပြီးတော့တိုးဖို့တက်ဒီမှာပြင်ဆင်နေကြတယ်ပဲ1မီတီကာထပ်ပြီးတော့နေပြီးတော့ငိမ့်လေးပဲထပ်ပြီးတိုးဖို့တက်ဒီမှာပြင်ဆင်နေကြကြပြီပြီးတော့ကျွန်တော်လုံးမီတီကာနေတယ်မှာ damage ပဲလိုက်ပြီးတော့ပေးနေကြတယ်မှာပေးနာလေးမှာပြန်ပြီးရှိနေကြတဲ့ bad လေးတွေအကုန်လုံးလေ1မီတီကာပြန်ပြီးတော့ထိန်းနေကြမှာ Lufa တို့အားလုံးကပြန်ပြီးဒီနားမှာပြန်ပြီးတော့ထိန်းပြီးနေနေပဲ Ragnarok တို့နေရဒီဘက်ကျွန်တော် geek တွေနေနေလေဘေးဘက်ဒီမှာပြန်ပြီးရှိနေကြတယ်မှာပေါ်ချင်ကြီးစဉ်းလာခဲ့တဲ့နှစ်သိန်းထူထူအောင်ပေါ်ပြီးထိတ်လိုက်တော့ဗတ်ရင်ဆိုင်ကြရမယ့်ပုံစံမျိုးနေထားများဖြစ်လာနေခဲ့တော့မယ်ဒီလားတော့ကျွန်တော်ကြည့်ရမယ်ပေါ့နော်ဒီအခုချိန်ဒီမှာပဲ geek တွေနဲ့ safety တို့နေနေလေပြန်ပြီးရွှေ့နေကြနေမှာပဲခုဆို AGA ရောဘေးဘက်ဒီမှာပြန်ပြီးဆက်ပြီးမစုံဒီမှာပြန်ဖြတ်ပြီးတိုးနေကြနေမှာကားလေးနဲ့ပဲပြန်ပြီးစတင်ပြီးရွှေ့နေကြပြီးတော့ပြောလို့ရပါတယ်Flower Age ကျွန်တော်ခုဆိုတော့ Maple ခုဒီမှာကျွန်တော်ကြည့်ရတော့အကုန်လုံးတောက်လျှောက်ကိုပဲဆက်ပြီးတိုးနေကြတယ်မှာဒီနေရာတွေမှာတိုးလာနေကြတဲ့ဘက်ဒီချိန်ထားတွေအကုန်လုံးဘက်ကနေပဲထပ်ပြီးတိုးလာနေကြကြတယ်မှာ Flower Age ရော Maple ရောဒီဘက်ဒီမှာဇုံဒီမှာထပ်ပြီးတိုးဝင်ရနေသေးတယ်မှာ Milta Power ဒီဘက် position တစ်ခုဘက်ကနေမှာဘယ်နေရာဘက်ကိုသူတို့ရအောင်လို့အကောင်းဆုံးနဲ့ခွဲပြီးလာပြီးတိုးပြီးထိန်းမှုတွေပြင်ဆင်အောင်လဲကျွန်တော်ကြည့်ရမယ် Human ပြန်ပြီးရှေ့ဘက်ကိုထပ်ပြီးတိုးလာနေပြီပြန်ပြီးစတင်ပြီးရသလောက်အားလုံးပြန်ပြီးတိုးပြီးရွှေ့နေကြတယ်ဒီနေရာတွေနေထားတယ်အားလုံးပဲပြန်ပြီးရွှေ့ဖို့တည်းပြင်ဆင်ထားကြသည့်နေထားတွေကနေရောဘယ်လောက်ထိအကောင်းဆုံး adjust လုပ်ပြီးစောင့်နိုင်မလဲလဲကျွန်တော်ကြည့်ရမယ်ဗျာနောက်ရှိရုံးပေးကျွန်တော်တို့ခုစပြီးတော့ပဲသူတို့ရဲ့ဒီဘက်ဒီရဲ့ပြန်ပြီးတော့လှုပ်ရှားမှုလေးဒဲကနေမှအခုဆိုစတင်ပြီးတော့ဟိုးနေကြနေမှာသူတို့ရဲ့ဒီဘက်ဓာတ်လေးတစ်ဝိုက်ကနေပဲပြန်ပြီးလူတင်လေးရဟိုးနေကြတော့မယ်ဝဲနေကျွန်တော်တို့ခုဆို dominance sorry dominance နေဆိုတော့ DNA နေဆိုရင်လေသူတို့ရဲ့ဒီဘက်ကနေပြန်ပြီးပူးပြီးတော့တိန်တက်တိန်စင်းတော့လိုက်ပြီးတော့ရှာဖွေနေခဲ့တယ်လို့တကယ်လို့တယောက်လေသာသူတို့ဟိုးပြီးတော့စောင့်မယ်ဆိုရင်ကျွန်တော်ပြောင်းအောင်လို့တခါဖြတ်ချဖို့တက်ဒီမှာ3ယောက်တွေ့နေတောက်လျှောက်ကိုပဲလိုက်ပြီးတော့လူတာအောင်မှ3ယောက်တွေ့နေတောက်လျှောက်တိုးပြီးတော့လိုက်လူနေခဲ့တယ်ပဲလောကလွဲမောက်မခံနေခဲ့ဘူး dominance နေဆိုတော့ကျွန်တော်ပြောမယ်ဒီဘက် GK ရှိနေခဲ့တဲ့ back ကိုတော့တဖြည်းဖြည်းတော့တိုးတက်လာနေခဲ့တယ်ဒီဘက်ရောက်လာနိုင်ကြီးဒီထားတစ်ခုရှိနေခဲ့တယ်မှာဒီနေရာဒီ white ဒီမှာဘယ်လောက်ထိအကောင်းဆုံးခွဲပြီးရွှေ့ခွင့်ရအောင်လဲလို့ပြောရင်းနေပဲကျွန်တော်အခု YG ကိုအားပေးနေကြတယ်ကျွန်တော်ရဲ့ပရိသတ်တွေနော်အားလုံးကျွန်တော်ခုတော့ comment တွေမှာ YG ဆိုပြီးတော့တခဲနဲ့ရေးပြီးတော့အားပေးသွားကြပါအောင်လို့ပြောရင်းနဲ့ပဲအားလုံးရဲ့လှုပ်ရှားမှုတွေတဲကနေပဲပြန်လဲပြီးရွှေ့နေကြတယ်မှာ biker ဒီဘက်ကနေမှာ load နေဒီမှာထပ်ပြီးပြစ်တဲ့ဘေးနေကြတယ် easy for bad boy ဟိုးလာနေကြတဲ့ back channel မှာဆက်ပြီးတော့တိုးလာခဲ့မလို့နေကြမှာ spiker ရှိနေကြတဲ့ back ကိုမှာထပ်ပြီးတော့နောက်ထပ်နေဒီမှာထပ်ပြီးပြစ်တဲ့ဘေးမလို့နေကြတယ်မှာဒီနေရာမှာနေနေတောက်လျှောက်ကိုမကြလာနေကြပြီ spiker ဟိုးနေကြမှာ Ragnarok တယောက်တစ်ခါပဲလက်ပြီး Lufa ဝတ်ထပ်မပြီးတော့ပေးသားခဲ့တယ်မှာလက်ဖြတ်ကူရတဲ့ကြောင်တော့ပန်ကူလန်ကူယူဆိုင်ပါဒါမျိုးပြောမပန်ကူလန်ကူโอเคပန်ကူလန်ကူကျွန်တော်ယူဆိုင်ပါလို့ပြောနေတယ်ပဲကျွန်တော်ပြောတဲ့အချိန်တွေမှာမလို့ Kevin နောက်တစ်နေ့လုံးမထပ်ပြီးပြသွင်းပေးသားခဲ့ Spiker မထပ်မပြီးတော့ပေးသားခဲ့တယ်ဗျာဒီအခုဆိုတော့ကျွန်တော်တို့ Dominus ဘက်က2 man down ဝါခဲ့တယ်မှာဒီ down ဝါခဲ့နေထားတစ်ခုမှာ Mythical နေမှာပြန်ပြီး rotate နေခဲ့တယ်ပဲ Dominus သူတို့ရဲ့တယောက် back ကနေပါနေခဲ့တာမရှိဘူးခုနကတော့3ယောက်တွဲကူးနေခဲ့ပွားနေခဲ့ကြားထဲမှာ2ယောက်ကလမ်းကူးတာနဲ့တူတန်းပြီးတော့ကျွန်တော်ပြောတဲ့အတိုင်းပဲပန်ကူလန်ကူကယူဆိုင်ပါဒါမျိုးပြောတာနော်ရမယ့်ချိန်ဒီမှာတော့ DNA 2 man တော့ပေးထားရပြီ 4v2 battle တခုကတော့စတင်မြင်တွေ့နေခဲ့ရပြီလို့ပြောရင်းနဲ့ပဲအားဒီ game battle မှာပြပြသွားတဲ့ပုံချိန်ဒီရ DNA နှစ်ယောက်ပေးထားရတယ်ခန်ဂျီနဲ့မီတီခါသူနှစ်ယောက်ပဲကြံနေမဲ့အပြင်ဒီ battle ကိုအကောင်းဆုံး crash ပြနိုင်ပါမလား၄ယောက်အားနဲ့2ယောက်ပြိုင်တော့ဆွဲရမယ်နော်ဒီမှာတယောက်ရှိရဆိုတော့ဘယ်လိုဖြစ်အားတော့တက်ပါတယ်လို့ပြောရင်းနဲ့ပဲ ULF တရားလာပြီးတော့ပါဝင်အားဖြင့်ကူညီပေးထားတဲ့ချိန်တွေမှာ Aaron တယောက် long range ကနေပဲ geek
player တယောက်ကိုတော့နောက်ခွင့်ရရှိထားတယ်ဒါပေမဲ့လေနော်ဒီတိုင်းလေးပဲခဏတာလေးပဲဝင်ရောက်အားပြည့်တဲ့ပုံပဲပြနည်းငယ်လေးပြတယ်ဘတ်သွားခဲ့တဲ့ဒီပါတီတယ်လည်းကဲခွင့်ကြနေအောင်မယ်ဘာမှ sure up တီကတော့သူရဲ့ utility buy ကိုပဲအယုံစိုက်ထားတယ်ကားခွဲ utility ပြီးစုံဖြည့်တင်မှုပဲအာရောက်နေတဲ့အချိန်မှာဟိုဘက်မှာတော့ကဘာတွေပြည့်နေအောင်မလား DNA နဲ့ gate တို့ရဲ့ battle ခုကလည်းပြီးပြသေးဘူးကြောက်ကို let me not ထားရဲဆိုပေမဲ့ long range damage တွေကထမှန်ပြီးရောက်လာတော့မှမဟုတ်ဘူးဗျမီတီကာနဲ့ Kenji ဒီနေ့ရောက်ရှိနေတဲ့ point တွေဘက်ကို Kelvin တို့စတင်ပြီးတိုးလာခဲ့ပြီးတိုးလာချွေလာပြီး point တွေဘက်ကို Kenji one man down ပေးထားနိုင်တဲ့ပြီးနောက်တစ်ယောက်ကတွေးတစ်စက်တီးအောင်တော့ပေးထားနိုင်ခဲ့တဲ့ပြီးမီတီကာထမှန်ပြီးပါဝင်အားပြဖို့တော့ရောက်လာခဲ့ပြီး 2v4 but the two ပြန်ဟင်းနဲ့ဒီလိုကိုရရှိထားတဲ့ key player တွေနဲ့ဆက်ပြီးသွားခဲ့တယ်ဆိုတော့ကြောရွက်တမန်ဖောက်ထားပေးတဲ့မီတီကာခါရပဲပါဝါခေါ်ပေးထားတဲ့ 3v2 but the two ကိုတော့စတင်ပြီးတော့မြင်တွေ့ခဲ့ရပြီဗျာတကယ်ကိုကောင်းမွန်လာတဲ့ clash ပေးမှုတွေအောက်မှာရောထမှန်ပြီးတော့မီတီကာအနေနဲ့လည်း gate ပြထုတ်ပေးထားတဲ့နှိတ်လုံးမှာတော့သွားခဲ့ပြီတယောက်တည်းပဲကျန်တော့မဲ့ဘက်မှာသူ့အနေနဲ့လည်း 2v1 တော့ပြန်မလဲရရင်ဆိုင်ရအောင်မဲ့ပြင်ခံကြီးတို့ရှိနေတဲ့ဘက်ကနှိတ်တွေလည်းမဆုံးသက်ပေးတိုင်းနဲ့ပဲခံကြီးပါထမှန်ပြီးပျောက်ဆုံးသွားခဲ့ရပြီဗျာ run rod အနှိတ်နော့ခံပြီးမှနှိတ်တလုံးရအောင်ထည့်ပေးခဲ့ပြင်သူတင်းကလေစတင်ပြီးတော့နှစ်ယောက်ထင်းနေပဲ mid game late game ကိုတော့ဆက်သွားရတော့မယ်ဗျာဘာပဲပြောသူတို့အဓိကပါလာခဲ့တဲ့အသင်းကိုဖျက်ချခွင့်ရသွားတာယူအလုံးဖြစ်သွားတယ်လို့ပဲပြောရမယ်နော်ဒီချိန်တွေမှာပဲ YG စတင်ပြီးတိုးတက်နေခဲ့တယ်မစုံတွေကတောက်လျှောက်ကိုတိုးလာနေခဲ့ပြီတို့လုံးဝအမားမခံတော့အစောပိုင်းမှာပဲတောက်လျှောက်ဇုံ first zone မပြီးခင်ဒီမှာပဲတယ်ပဲတိုးပြီးတော့တိုးတက်လာပြီးတော့တိုးထိန်နေခဲ့တယ်မတောက်လျှောက်ပဲစုံတွေပဲလိုက်ပြီးတိုးဝင်နေခဲ့ပြီ YG မာနတို့ကိုလိုအပြင်ပြီး stay cloud နေနေစပြန်ပြီးချက်ဆက်ပြီးတိုးလာနေခဲ့တယ်မဒီဘက်ကလည်းပဲတိုးလာနေခဲ့လမ်းကြောင်းလေးတစ်ခုပြန်ပြီးအမက်ကန်ဆုံးရွေးချယ်မှုတွေကြားထဲမှာဘယ်သူတွေပဲနေရာထပ်ပြီးတိုးခွင့်ရမလဲဆိုတော့ပါပြန်ပြီးထိန်ချောင်းပြီးတောက်လျှောက်ကိုပဲတိုးလာနေခဲ့တယ်မှာအခုတိုးလာတဲ့လမ်းကြောင်းတွေထဲမှာဆိုရင်လည်းဘယ်သူတွေအောင်လာပြီးထပ်ပြီးပိတ်ပြီးထိန်မှုတွေရှိအောင်ပါလေဘလို့ပဲပြောတော့ YG အနေနဲ့အချိန်တွေကတော့ကောင်းနေတယ်လို့ပဲပြောရမယ်ပိတ်တော့စိတ်ပူစရာမလိုနေခဲ့ဘူးသူတို့တိုးဝခဲ့လမ်းကြောင်းမှာဘူးမရှိနေခဲ့ဘူးနော်ကျွန်တော်တို့ဒီမှာဘာမှသူတို့ဒီလမ်းကြောင်းရေးချင်မှုတွေကြားမှာအလုပ်ဖြစ်နေနေများနေကြတယ်မှာဒီဘက်ဒီမှာပြင်လောမယ် ATA တွေပဲထပ်ပြီးလောမယ် KRS တွေနဲ့ battery ထပ်ပြီးဖြစ်နေခဲ့တယ်ပြီးတော့ကျွန်တော် YG သင်းဒီနေ့အတွက်အချိန်တွေကောင်းဖို့အတွက်အားလုံးပဲတခဲနဲ့အားပေးကြပါအောင်နော် YG ဆိုပြီးတော့လည်း comment တွေမှာလည်း spam သွားကြပါအောင်နော်ဒီမှာအကုန်လုံးဆက်ပြီးတော့ YG အကုန်လုံးကိုရီးရဲ့ကျွန်တော်တို့မြန်မာအသင်းရဲ့လုံးဝလှူရှားမှုတွေအကောင်းဆုံးဘယ်လောက်ထိထပ်ပြီးတော့အလားပါလေးနဲ့ပဲသူတို့ဇုံတွေပဲတိုးပြီးထပ်ပြီးဆက်ပြီးလှူရှားခွင့်တွေရအောင်ပါလေတော်တော်ဝေးနေဇုံနေထားလို့ပြောလို့ရတယ်သူတို့တိုးရမယ်လမ်းကြောင်းပါလေဟိုးရောင်စုံလေးနော်ရောင်စုံပန်းလေးများလားမသိဘူးတကယ်ကိုရွေ့နေခဲ့တယ်မဟုတ် okay there we go like this too much okay ဇုံပဲယဉ်ကြည့်လိုက်တဝက်ကရေထဲမှာတဝက်ကကုန်းမှာအဲ့တော့ပိုင်းကုန်းတဝက်မှာရောက်နေခဲ့တဲ့အသေးအရင်ကြည့်ကျန်တာ15သိန်းမှာ15သိန်းလုံးဒီကအကုန်လုံးဝင်လာပြီဆိုတော့ဒါကြီးကဘယ်လိုလို့တိုးမှာလဲဘယ်လိုတိုးကြမှာလဲဘာလို့ရတော့မှာတော့နော်YG နောက်မှကြည့်ရမှာဆိုလို့ geek player ခုနကပူချင်ကီမှာဂျန်ခဲ့အတင်းလောက်ပဲနည်းနည်းလေး geek ရော site မှာရမယ်နောက်ဆုံးမှတိုးရဖြစ်တဲ့အတွက်ကေတော့စုံဒီကိုစတင်ပြီးတိုးလာနေတင်းနေအများကြီးပဲအများကြီးဆိုမှအများကြီးရောင်စုံလေးတွေပြီးတိုးနေရလားအောင်မီရတဲ့ပြင်ဒီဘက်မှာလည်း Maple ကိုစတင်ပြီး compound တစ်ခုတော့ရယူပိုင်ဆိုင်ထားတဲ့အတွက် YG ကိုရွှေ့နေတိုးနေကားတယ်နေစတင်ပြီးကြားနေခဲ့ရခဏပြောတော့ပဲကျွန်တော် YG ကိုလည်းအားပေးဖို့အတွက်ကောင်းလဲ share လေးလည်းပြုလုပ်သွားကြအောင်เนาะတကယ်ကျွန်တော် YG server state မှာတကယ်ကိုမတ်တီကိုအကောင်းဆုံးနေယူပြနေအောင်မှာဖြစ်တဲ့အတွက်ဒီမှာ flower h2 AGL လက်စတင်ပြီးတိုးလာနေခဲ့ပြီဗျာတင်းနေ15တင်းကြံနေအောင်မေ state 2ဆိုတဲ့ zone တခုပြောင်းရွှေ့ရလုံးဝဟိုးဘက်ကြီးပြေးတိုးပေးလိုက်တဲ့အတွက်တင်းနေလည်းဟိုးဘက်ကြီးကိုပဲပြေးတိုးနေရတယ်ဇုံဝင်တိုးရွှေ့ရတကယ်တော့တော်လေးခက်ခဲလိမ့်မယ်ဗျာဇုံဝင်လမ်းကြောင်းမှာဒီဇုံဖះကနေထိုင်ဆောင်နေတဲ့တင်းညာလည်းရှိသလိုဝင်လာတဲ့တင်းနေဒီလောက်ကလည်းတကယ်ကိုကောင်းမွန်နေဇုံဝင်လမ်းကြောင်းလေးတစ်ခုအန်တီမလည်းဖြစ်မနေတော့လိုအပ်လိမ့်မယ်ဗျာဟုတ်ပါရောခုချိန်ဒီမှာပဲစပြီးတော့အာရလာတွေပြန်လဲပြီးရွှေဝတ်တွေပဲလောက်ဒီ game တိုးဝတ်တွေကိစ္စတွေခေတိုင်းနေထားလေးဒီကိုလုံးဘက်ကနေပဲဂျူရီယာအာရလာထပ်ပြီးတော့သူတို့ရဲ့ဒီဘက်နားရဲ့ဒဝိုက်ကနေပြန်လဲပြီးတိုးလာ cable ပစ္စည်းတွေ game မှာဂျူရီယာအာရလာအနေနဲ့ဆိုရင်ဒီဘက်ဗီနာရဲ့ဒဝိုက်ဒီမှာပြန်လဲပြီးလှူရှားမှုလေးတွေအကောင်းဆုံးတော့ပြင်းပြဖန်နေကြလို့ပြောလို့ရတယ်
ကျွန်တော်အာရလောင်းနေဆိုတော့ဒီဘက်ကနေပြန်လဲပြန်လှုပ်ရှားနေခဲ့တယ်လို့ဒီဘက်ကနေလောတိုးတက်ဒီစနီဂိတ်နေထားလေးတွေကိုလုံးဘက်ကနေမှာ Aaron ကျွန်တော်ဝူဘက်က slow နေပြောက်ကနော်ပေးတာခဲ့တဲ့ဒီ goal တွေထပ်ပြီး you left နေတဲ့ Aaron နေဆို slow နေပြောက်ကထပ်ပြီးပြချပေးတာခဲ့တယ်မှာဆုံးမဖလက်ပေးတာခဲ့တယ်လို့ AGL ကျွန်တော်မစပြီးတော့ရွေးချယ်ပြီးတိုးလာတဲ့ကိလမ်းကြောင်းတစ်ခုဘက်ကမှာ EA တွေရှိနေခဲ့တဲ့နေထားတစ်ခုကနေရှောင်ထွက်ပြီးတော့ရောက်လို့ပဲ AGL ဖြစ်ဖြစ်ပြီးတော့သူတို့တွေကားရောပတ်ပြီးတော့မောင်းပြီးတော့တောက်လျှောက်ရှောင်ထွက်ဖို့တွေမှာပြင်ဆင်နေကြတဲ့ပုံစံမျိုးနဲ့ရှိနေပြီးတော့ဒီ goal ကျွန်တော်ခုလောဒီမှာရှိပဲဒီမှာရှိနေခဲ့တဲ့ you left ဒီ position တစ်ခုဘက်က Leo ရောက်သွားခဲ့ပြီးဆိုတော့ Aaron တော့ပဲတော့ light နေခဲ့မှာ Aaron တော့ခဏနေထားလို့တခုတော့ကိုယ်ကလေးပဲချန်နေခဲ့တော့ကန်ကောင်းစွာနဲ့ကတော့လွတ်သွားတယ်ဗျာဒီ you left ဘက်ကလည်း cap ဆက်ပြီးတော့ကျွန်တော်တို့ AGL ဘက်ကို David တက်ပြီးတော့ကျွန်တော်လုံးဝ battle ပဲရေးဆိုင်မှုတွေမှာပြင်ဆင်နေခဲ့တော့ cap နေနဲ့တက်လာခဲ့မယ်ဆိုရင်လေမားလာရင်ရှိနေသေးတယ်မှာလောစင်မှာပြန်ဘက်ပေးသွားခဲ့တဲ့ Aaron တော့ man ကန်လုံးနေခဲ့မှာ၄ယောက်တယောက်ကတော့ဘယ်လိုပဲနေနေဗတ်ရင်ဆိုင်တယောက်မဟုတ်တယောက်ကတော့ပေးရမယ်ဆိုတော့ပေးကြနေခဲ့တယ်မယ်တကယ်လုံးဝ risk ကိုမယူဘဲနဲ့ပြန်ပြီးရှောင်ထွက်သွားခဲ့ပြီဗျာဟုတ်ပါတယ် AGO ရင်းနဲ့စသည်ပြီးတူနေရဲ့ချက်တစ်ခုမှာ1-0အနေနဲ့လည်းဇုံလေးနည်းငယ်ပြတင်လဲတိုးခွင့်ရရှိထားတဲ့ပြင်ပြီးမှတူးလာတဲ့တင်းဝင်ပြီးတော့ဒါကပဲပြောရင်နောက်မှလည်းဟိုးမှခုမှတိုးတဲ့တုံးတင်းကလည်းထပ်မမရှိနေသေးပြန်တယ်ဗျထမ်ဘာ QCC စသည်မျိုးပြီးမှရှိနေတဲ့တင်းတွေဘက်ကလမ်းပြီးပြခတ်ပေးတိုင်းနဲ့တကယ်ကိုသူတို့အနေနဲ့ပျောက်တော့ပျောက်နေနေရာပျောက်နေဘယ်မှာနေရာယူရမှန်းမသိပြတော့ဖြစ်နေခဲ့ပြီဗျ Aaron လည်းတိုးလာရှိလိုက်နေရ point ဒီဘက်မှာလည်း flower အေးဟုတ်တယ်သူလည်းပြောင်းနေဘယ်လိုခိုးရမှန်းမသိဘူးပတ်လေမှာတင်းနေရလဲအများကြီးဆိုတော့ဘယ်နာစိတ်ပြည့်ဆုံးဆိုတော့တကယ်ရွေးချယ်ရခက်နေတဲ့ပုံပဲ Aaron လည်းစနေပြီး pick up ခံထားတဲ့ point တစ်ခုမှာတော့ Smolly Kim ပြီးတော့ cover ရရှိပြီးသေးတယ် AGA ကလည်းရရင်ရတယ်လို့ပဲ Aaron ဒီဘက်ကနေတလုံး flower Asia နေကြီးတကယ်ကိုကောင်းမှုမျိုးနောက်ထပ်နေတလုံးကပြထုတ်ပေးထားတယ် Aaron ပြင်ကယ်ခွင့်ရနိုင်ပါမလား short way နေတော့ damage လေးတမမပြီးခဲ့တာတဲ့ Aaron ကတကယ်ပျောက်ဆုံးသွားခဲ့ပြီဗျဟုတ်ပါတယ်ဒီကိုပဲတော့ကြနေရ player လမ်းပြီးတော့ပါကောင်းဝင်ရရှိထားတဲ့ပြင်ဒီဘက်မှာလည်း Fury ထပ်ပြီးတင်ပြမချတဲ့ထက်တော့ 1v1 အင်ကန်ထားရ Fury ရဲ့လှုပ်တယ်ပြန်လဲကယ်ခွင့်ရရှိနေအောင်မယ်နောက်ရှင်ဘက်က XZY ကျော်ဝဖေးပြီးအောက်ကပြန်ပြေးစင်းသွားပြီလုံးဝရတက်ကိုလာလို့မရတော့ဘူးလို့ပဲပြောရမယ်နော်ဟုတ်ဒီ NSD ကတော့ပျောက်ဖို့များသွားပြီနော်ဘယ်လိုတင်းပလီယာကိုကြီးမှရမယ်ဆိုရင်ထားခဲ့ပြီရှိရတဲ့ရုပ်ပေါ်ဝင်နေတော့တော့မေးအေးထမီးအဲ့မှာအေးဒီကိုထပ်သွားတယ်အဲ့မှာအချီဘက်ခံထွက်တယ်ဒါမျိုးခေါ်တာဘက်ကန်ထွက်နေဘယ်လိုပဲဖြစ်ဖြစ်သူတို့နေရွှေ့ရတူရခုနပြောလို့တကယ်နေရာပြောင်းနေနော်တောင်းဆိုတာ AGA မှာထပ်ရှိနေတယ်အဲ့မှာသူတို့ battleground ဆိုမှာတကယ် battleground နဲ့ဟိုမှာပြေးဝင်သွားပြီးကြတဲ့ကောင်လေးတယောက်ကတော့ပျောက်ဆုံးသွားပြီလို့ပြောနေတယ်ပဲနောက်ရှင် Raffles ဒီမှာပဲ wipe out ဖြစ်သွားခဲ့ပြီလို့ပဲပြောရပါတော့ပဲဗျာဟုတ်ပါတယ်တူတမြအတင်းကြီးကောင်တော့တကယ်ရက်ွက်တိုင်းကလမ်းပြီးမီးခံထားရဘာလို့လဲပါရှာတယ်နော်ဝိုင်းတိုင်းကဘယ်လိုပြောမလဲနေရာတိုင်းမှာဟိုးနေကြအကုန်လုံးနေရာတိုင်းမှာဟိုးနေခဲ့တာဆိုတော့သူ့အနေနဲ့ဘယ်ပဲဝင်ပြစ်ခံနေရတယ်ဆိုတော့အဲ့ဒီမှာဒီနေ့လည်းကြောက်သွားခဲ့တယ်လို့ပဲအဲ့ဒါဆိုကြောက်သွားပြီပင်ခုတ်ခံရတဲ့ရုပ်ကစိုးလိုပဲเนาะတက်နေရအောင်မရတာဟုတ်တယ်စေကလောက်တို့ရှိနေ point နဲ့ back ကို KR3 ကြောက်လမ်းပြစ်ခတ်ပေးထားတဲ့စေကလောက်နိုင်ငံလေးပြန်လေးလွတ်သွားခဲ့တဲ့အချိန်မှာသူက KR8 ထူးမဲကြံတာတော့စုံလဲပါမနေဒါပေမဲ့1-0ရှိနေတဲ့ဘက်ကလည်းတူးရမှာပြစ်ခံရအောင်မလားတောင်းလို့ကြည့်နေရအောင်မယ်ဒီ live နဲ့ key point 2 point တော့ရရှိထားတယ် KR8 တူးနေမယ် point တွေဘက်ကပါထင်းချောင်းခွင့်နေရနေအောင်မယ်ဗျာအဓိကဘေးက pressure ကိုပဲဆက်ကြည့်ရမယ်တင်းနေအကုန်လုံးကတကယ်နေရာပြောင်းနေသလိုဖြစ်နေတဲ့အတွက်ရနေရာလေးကိုဟိုးပြီးတော့သူတို့နေနဲ့ဘေးမှာရှိတဲ့ပက်လယ်မှာရှိနေတဲ့တင်းတွေကိုထိုက်ပြီးစစ်ဒုက္ခပြီးနေကြဆဲပဲ QCC စတဲ့ AGA AGC ကတော့ပေးထားနေတဲ့ Tiamba QCC ပါထပ်မမီ knock ခံထားရပြန်ပြီတကယ်ကိုဇုံကလည်းစစ်ဒုက္ခပြီးရဲ့အပြင်ချာတူးနေရွှေ့နေတဲ့ point နေဘက်မှာလိုက်ပြီးထောက်နေတဲ့တင်းနေရလဲတကယ်တော့ pressure တော်တော်များတယ်ဗျာတကယ်ကိုပဲအခုလောစမှာလုံးဝတောင်ပြေလွတ်တဲ့ရွှေသားဆိုအာကျူမအစ်တကယ်ကိုတောင်ပြေကြီးပေါ်မှာဘာလို့လောမလဲမသိဘူး A7 နဲ့22ပဲဒီမှာ Furious ဒီ3သင်းကလုံးဝတကယ်ကိုတောင်ပြေလွတ်တဲ့ရွှေသားလေးတွေဖြစ်နေခဲ့တယ်ပဲ3သင်းလုံးကဒီနေရာမှာတကယ်တိုးတက်ကလမ်းကြောင်းတွေရွေးချယ်မှာတော့ရတော့မယ်ဘယ်နေရာပြန်ပြီးဆက်ပြီးရွှေ့ရမလဲပြန်ပြီးဘယ်နေရာထပ်ပြီးတိုးခွင့်တွေရမလဲပို့ပြီးအကောင်းဆုံးတွေရွေးချယ်မှုတွေလှုပ်ပြဖို့တက်ဒီမှာပြန်လဲပြီးပြင်ဆင်ထားရင်းမှာ QRH ဒီမှာ Trader နေနေစတောက်ရှော့တွေပဲဆက်ပြီးတိုးလာနေခဲ့ပြီဒီဘက်ဒီမှာ loss မှာတော့ထပ်ပြီးတော့ကျွန်တော်နော်ရုပ်ကစိုးတွေအပင်ခုတ်ဖို့မကြိုးစားကြပါနဲ့နော်ဇုံကြီးကနော်ဟုတ်တယ်တကယ်တော့တို့ဘယ်နေရာဟိုးလို့ဟိုးရမလဲမသိအခြေထားအကုန်လုံးလုံးဝကြက်တဲနေခဲ့တယ်မှာပို့ပြီးခက်ခဲလာနေခဲ့ပဲနောက်ထပ်တစ်စုံကမှထပ်ပြီးပြောင်းလဲသွားရင်းနဲ့ပဲအခုဆိုရင်လည်းကျွန်တော်ဒီတိုင်းပဲရေတော့ကုန်းတော့ဇုံကြီးပဲထပ်လာပြန်ပြီလားတော့မသိဘူးဗျ
အဲ့တော့ကျွန်တော်ဒီလိုမျိုးခြေထားတစ်ခုပါဆိုရင်တော့အသေးလေးကိုတော့ကျုံးမအောင်ရရမယ်တကယ်ကိုပြေးပြီးတော့တုံးနဲ့ပြေးဝင်မှရရမယ်ခြေထားတွေမှာဖြစ်နေခဲ့တယ် Carries ဘက်ကဘီနီဆိုရင်ကျွန်တော်လောတော့ခြေပါကူးပြီးတော့တခါဟိုးအောက်ထဲမှာပဲဆင်းသွားပြီးတော့ကျွန်တော်ဒီမှာအခုလပိုင်းရှာဖို့တော့ပေါ့နော်မဟုတ်ဇက်မြုပ်လိုက်ပြီဆိုအဲ့ဒါကိုပြောတာနော်ဇက်မြုပ်လိုက်တကယ်ဇက်မြုပ်ရင်းနဲ့ပဲတူကိုတူတော့ဆုံးတက်လို့သွားခဲ့ပြီပြပြီးနီတကယ်ပြန်လည်းကဲခွင့်နေရဘယ်လိုမှရမနေတော့ဘူးနော်ပြင်နေလည်းပဲတိုက်ပြီးသွားရမယ်တကယ်ပဲ Furia တို့ရွှေဘူးတိုးပါတကယ်လမ်းကြောင်းတွေပဲပြောင်းနေခင်းနေရှေ့မှာ GOAT တင်ရထပ်မှတ်ပြီးရှိနေသေးတယ်ပြင်ပြီးမှနောက်တဲ့တင်ဘယ်လိုတိုးလို့ရွှေရမှမသိတဲ့ချင်းတွေတစ်ခုမှာတော့ KIA ဆက်ပြီးလမ်းပြီးညော်နေအောက်မှာလာတယ်စတယ်ပြီးတော့တုံးတူးပြီးပြန်ပြီးနေ Furia ရဲ့ပြခတ်မှုတွေအောက်မှာ GOAT တို့တကယ်လေးโอ้ยคิลาโจลำอยู่ထားတယ်ပြရောက်ထပ်တော့နောက်တနေ့ဒီအိမ်ထားပေး Fools ကိုထပ်တော့ထားတယ်ထားပြီး smoke လေးတော့ခင်းထားတယ်ဆိုပေမဲ့နောက်တော့တိုးလာနေတဲ့ Moxie တို့လက်တလုံးထပ်မပြီးဝင်သွားပြန်တယ် silence ပါထပ်တော့ Furia တွေတကယ်ချင်းနေတော့မကောင်းတော့နောက်တဲ့လက်တလုံးကဝင်လာတော့ပဲကြာသွားခဲ့ရင်တော့ပျောက်သွားလိမ့်မယ်နိုင်ငံလေးရွယ်လေးပြန်တော့ခံထားရတယ်ဒီအောင်မဲ့ဆိုမဲ့ Ayala တို့ Chief တို့သူ့အနေနဲ့နိုင်ငံလေး special နေတဲ့နေပြီးအောက်မှာရှင်တော့ရှင်တန်နေစေပဲ Ayala လက်တလုံးပြစ်ထုတ်ပေးတာတွေ Moxie တို့နေရတယ်ဘူးပြန်မထုတ်ဝင်နေတူစုံနေတဲ့ခေါက်မှာအိုးလာလိုက်တဲ့နေကြီး motivation တစ်ခုလည်းလမ်းပြီး2 man down သားပေးတယ် backup ပေးတာဆိုပေမဲ့ကိုစာတီဗီတိုင်းဖို့လာခဲ့ပြီး2 man down Ayala သူရတကယ်နည်းနည်းလေးပဲကြံတော့တာဗျာပုံစံ 3v2 တဲ့ပတ်တဲ့တစ်ခုမှာ GOAT တွေနေဘယ်လိုပြသွားအောင်မဲနောက်နေနေထပ်ပြီးနေထားတဲ့ပိုစီနေရဲ့ဘက်ကိုနှိပ်ပြီးပြထုတ်ပေးထားတဲ့ဆိုပေမဲ့လေသူတင်းကပြန်လဲစီးဖို့ကတကယ် risk များတယ်စုံကလည်းလာနေပြီဒါပေမဲ့မြောက်တဲ့နဲ့ပဲရှင်းတန်လိုက်ကြတော့မလားတော့ချက်တော့စောင့်ကြည့်မှပဲရလိမ့်မယ်ဗျာဟုတ်ပါတယ်အခုလောမချီကျော်ကောလာပြန်ပြီး healing မှာလောက်နေကြတယ်မထပ်ပြီးတိုးဘတ်တွေမှာပြစ်စင်နေခဲ့ကြပြီ Go Killer Joe ပြန်ပြီးအနောက်ဘက်နေမှာရှိနေကြတယ် back ကိုလော EA တွေ back ကိုမသွားပြီးတိုးပြီးထိမှုတွေမှာလောက်နေကြတယ်မှာကျော်လောမတမ်ပါရှိပါနေမှာပြန်ပြီးရှိနေကြတယ် back channel လို့သွားပြီးတိုးနေကြအောင်လား Go နေနေအနောက်ဘက် channel မှာဆက်ပြီးရှိနေကြတယ်မှာတောင်းလျှောက်တော့ကျော်တွေမှာလိုက်တော့ခွဲခဲ့နေကြရတယ်ဒါပေမဲ့တမ်ပါဟိုလာကြတယ်ခုနလေးရောက်ထားခဲ့တဲ့နေရာကိုပဲသူတို့တွေပြန်လဲပြီးတော့ထိမှုတွေပြစ်စင်နေကြတယ်မှာအခုလောဒီမှာကားတွေမှာယူပြီးတော့စတင်ပြီးတိုးဝင်နေကြတယ် YG ရှိရနေဖယ်သွားတဲ့နေထားလို့လည်းပြောလို့ရတယ် YG ကိုပြန်ပြီးပိတ်ထိန်းလို့ရတယ်ဆိုပေမဲ့တော့လေသူတို့ရှိလို့ပဲအဓိကမဲမရမချိန်သားတွေမှာဖြစ်နေခဲ့ချိန်သားတစ်ခုမှာပဲလောတွေမှာဂန်တွေမှာထိုးကန်နားကန်တွေမှာ ACAL Gland တော့မာနေခဲ့ပြီလားကျွန်တော်ခုလောတွေမှာသူတို့ဘက်က Flower H ပေးသားခဲ့ရဆိုတော့အပြင်မှာရောက်နေခဲ့လူတွေထပ်ပြီးပြစ်ချကန်နားခဲ့ရပြန်ပြီ YG နဲ့3ယောက်ကျန်နေခဲ့တယ်မှာစုံနေထားတဲ့ခုရ Wolf တင်တဲ့ဗရေဆိုင်အောင်ပဲလောတွေမှာ ULA ဘက်ကိုသွားပြီးဝင်ဆိုင်ရေးဆိုင်နေခဲ့တယ်နေသားတစ်ခုမှာ Wolf တဲ့ ULA ပြဘေးပေးပြီးဗရေဖြစ်သားခဲ့တယ် YG ကနောက်ကနေ AC ကောက်စားရုံပဲဒီမှာတော့ကျွန်တော်လောမတမ်ပါနေနေနဲ့ပဲဖြတ်ချပေးသားခဲ့တယ်မှာဒီမှာတသိန်းလုံးဖြတ်ချပေးသားခဲ့တယ် ULA R3B ခုနကပွဲတော့ရန်ကောင်းပါဆို R3B ကိုဖြတ်ချပေးသားတယ်မှာ Quick တော့ဒီမှာ Claw ဆိုရှိနေခဲ့တဲ့ back ကို damage တက်ပြီးတိုးတက်လာနေခဲ့တယ်မှာ Quick ကြောက်ကို damage တက်ပြီး hand နာခဲ့တယ်မှာ Quick ကတော့လိုက်လာနေခဲ့ trade kill ကောင်းလိုက်တယ် not ချပေးသားခဲ့တယ် Claw စီနေခဲ့တဲ့ back ကိုထပ်ပြီးတိုးမယ် Bader တွေမှာထပ်ပြီးလိုက်လာနေခဲ့မှာနောက်ကနေ basket တွေစပြီးလိုက်ပြီးဝင်လာနေခဲ့ပြီဒီကနေဝင်လာနေခဲ့တော့ကလည်းဂျာ Romeo ပြပြီး defense ကိုလုပ်နေခဲ့ဆိုတော့ Elementary over ရနေမှာတက်ပြီးပြဖို့တော့လှုပ်ထားခဲ့ Smile ကိုပြစ်ချပေးသားခဲ့တယ်ကွက်တီကောင်းတိုင်းလိုက်ဝင်လာနေခဲ့အချက်ကြီးရတယ်တကယ်ဒုက္ခရောက်သွားစေကြတယ်မှာ YG နဲ့ပျောက်ဆုံးသွားခဲ့ပြီပါဗျာဟုတ်ပါတယ်တကယ်တင်းနေနေတကယ်နေရာမရဖြစ်နေတဲ့အချိန်ဒီမှာရတဲ့ point တွေကိုတိုးနေရတဲ့တွေ့တဲ့ point တွေကိုပါပြစ်ခတ်နေရတဲ့အချိန်တစ်ခုမှာတော့ YG ကတော့တကယ်ကြားညက်သွားခဲ့တဲ့ပုံစံမျိုးတော့ပြောလို့ရလိမ့်မယ်စတင်ပြီးတော့ Wolf တွေလည်းဒုက္ခတွေရောက်နေခဲ့ပြီဇုံရဲ့ damage ကို BSP ထုတ်ခဲ့ damage ပါခံထားရရင်လည်း necessary ပါတက်မှပြီးတော့ force တွေ1တက်တော့ GOAT Killer Joe တယောက်ပဲချန်ရှိနေမှာ last man stand နေတူတိုးလာနေတဲ့ Wolf တွေ back ကိုပါလမ်းပြီးထောက်ထားတယ် force ကိုပြန်လဲကယ်ပြီးတော့ငယ်လေးပြီးသားတယ်ဆိုပေမဲ့လည်း 1v1 စတင်ပြီးတော့အိမ်ထားပေးနေ Wolf တွေခေကူလောက်ပြနေရဘာလို့လဲ let's man stand နေချင်းတူတူပဲကားဝင်တက်ပြီးတွေးပြနေရလားမလုပ်နေရတော့ဒါပြီးတော့ထိုင်နေခဲ့အချိန်ဒီတစ်ခုမှာ Killer Joe တကယ်ကိုကားပေါ်နေတယ်ချပေးနိုင်ခဲလိုက်ပြီနော်သွားပြီးတွေးပြပြီးပြောရဲ YG ဝင်ရတယ်လည်းကြောက်ရမှားသွားတယ်YG ဝင်ရတယ်လည်းကြောက်ရကျွန်တော်ကြည့်ကြမယ်ဆိုတော်တော်အဝေးဆုံးလို့ပြောလို့ရတဲ့အသင်းဘာဖြစ်လို့လဲဆိုဟိုးဘက်အောက်ဘက်ဟိုးဘက် no one နေလိုက်ပြီးတော့ဝင်ရတယ်ဒီကြားထဲမှာတော့သူတို့ဒီ rank ကိုဆက်ပြီး survive သွားနိုင်တယ်ဆိုတာကဒါကကျွန်တော်ပြောမှဆိုတော့နောက်လို့မရတဲ့ချက်တစ်ခုပေါ့နော်ဒီတော့အခုအချိန်ကြီးကောင်းသွားခဲ့တယ်လို့ပဲပြောလို့ရတယ်ဘယ်လိုပဲပြောပျောက်သွားတယ်ဆိုပေမဲ့တော့လေသူတို့ရားတော့လေးသူတို့ vanity နေဆိုင်ပြီးတော့နှစ်သိန်းညမညက်ခဲ့ဘူးဆိုရင်တော့သူတို့နိုင်ကြီးများတယ်ပေါ့နော်ဒါပေမဲ့အခုကနှစ်သိန်းညညက်တာမှရိုးမဟုတ်ဘူးကတက်တက်ကြီးလာပြီးကြောကြီးလာဖွင့်သွားခဲ့အတွက်ကြောင့်မလို့လား YG ပျောက်သွားခဲ့ပဲပြောရမယ်မဟုတ်ဘူးဆိုကျွန်တော်ဒီဘက် call ဆိုပါတော့ထပ်ပြီးပျောက်နိုင်ကြီးများနေကြမှာ ULA quick ကြမထပ်ပြီးပါသွားခဲ့ပြီ
Claus အသေးသက်တော့မောင်းပြီးဇုံတွေတိုးနေရွယ်လက်ရှိဒီဘက်ကိုတေးပြီးတီးဝင်သွားပြီးဒီကနေထားတစ်ခုမှာကားတော့မီကိုတွေမှာဥတွေမီးတွေမတောင်းနေကင်းတယ်ဒီဘက်တော့အခုတော့အာယူဘက်ကိုပြန်တော့သွားပြီးရောက်သွားခဲ့လောတော့ကြောမှာလမ်းပြဖွင့်ကန်ကားကိကြတာမှာလောတော့ fire တခါကောင်းတော့မဆုံးသက်ပေးတာကိပဲမျိုးပဲပြောရတော့မယ်အာကျူလာပါတော့တစ်ဖက်ကိုလောဆက်ပြီးမှရှိမှပြင်းပြရွှေပြီးမှဒေါ်လာနေကင်းမှာဘေးဘက်ကနေပြင်းပြ Fury ရဲ့ chief တို့နေမှာထပ်ပြီးထောက်နေခဲ့တယ်ပါဒီပွဲစဉ်မှာတစ်ချက်ကြည့်ရမှာ last man standing နဲ့ဒုက္ခပေးလို့ရတာမျိုးမဟုတ်ပဲလေ last man standing နဲ့ဒုက္ခပေးခံနေရတဲ့ point ကိုတော့ပြောလို့ရတယ်နော်ရင်ပွဲတွေမှာ last man standing ကတခြားပြီးဒုက္ခပေးရဆိုမှ last man standing တူးနေရွှေ့နေတဲ့ point တွေကိုအုပ်လိုက်ကြည့်လမ်းမီးနေရဆိုတော့ဒီပွဲက last man standing တက်ကတကယ်ကိုစမပြေဘူးနောက်ဆုံးကျန်နေတဲ့တယောက်ကတော့ပျောက်တာပဲများတယ်ဗျ F7 တို့တခြားတင်ရရှိတူးနေခဲ့တဲ့ point ဒီဘက်မှာပါဒီဘက်မှာလည်းထပ်မံကြည့်ရမယ်ဆိုရင် Fury Chief တို့နေ့လုံးတော့ဖက်ဖက်တော့ပြစ်ထုတ်ထားရဆိုပေမဲ့လည်း short weight damage လောက်ပဲထိထားတယ် argue လက်စတင်ပြီးတော့လှုပ်ရှားနေရပြီသူအနေနဲ့လေထိုးထားတဲ့ point ကတော့တကယ်ကြီးစိတ်ဖြစ်တော့ရတော့အဲလိုနဲ့ရှောက်တော့ပြန်ပြီးတူသွားမှလား Fury ကတော့ခုနက not ထားတယ်ဆိုတော့သူတင်း3ရောက်တော့ survive ဖြစ်နေသေးတယ်ဗျဒီကဲကိုသူ့တင်းကိုလုံးဝအပါမခံဘူးကောင်းတော့စိတ်ပြီးတော့နောက်ဆုံး late game တီကိုတွားဖို့တဲ့စဉ်းစားထားတဲ့ပုံပဲအေးရခုနကြည့်ရတော့ fully alive ဗျ Fury ရဲ့ဘေးမှာရှိနေတဲ့တစ်ချက်ဇုံဝင်လမ်းကြောင်းကလည်း open တောင်ကုန်းတောင်မှသူ့အနေနဲ့ cover သိမ့်မရှိဘူးဆိုတော့ utility ဘိုင်းရော vehicle support ဘိုင်းမှာနိုင်ငံကြီးလာတဲ့အချိန်မှာကားတွေနဲ့ပဲ cover လုပ်ပြီးရနေပါမလားရန်ပါနာကဝင်းဝင်းချီကန်ရတင်လာရရှိသွားတဲ့တင်းနေနဲ့ရှေ့ကိုပြီးတူးရမယ်နောက်မှာရှိတဲ့တင်းနှစ်တင်း goat နဲ့ EA ဒီနှစ်တင်းရဲ့တိုးလာတဲ့နောက်ကျော်ကြီးကိုလေတတိတော့ထားမှာရလိမ့်မယ်ဗျပြောရင်းနဲ့ပဲ goat တီစတင်ပြီးနိုင်ငံလေးရွေ့နေတိုးနေတဲ့ point တွေပတ်မှာ EA တတင်းလုံးက fully live နဲ့ solid cover compound တစ်ခုလုံးရထားတာတို့တင်းကတော့နိုင်ငံလေးချင်းကြီးကောင်းတယ်လို့ပြောရပေမဲ့ဇုံ2စီကိုချက်တော့ကြီးမှရမှာဗျ Ever 7လို့စတင်ပြီး argue နဲ့ပြက်နေတဲ့ battle 2မှာနောက်ကောင်းဆုံးအိမ်ထားပေးတဲ့ဆိုပေမဲ့လေ close cover block ထားတယ်ဆိုပြီးလောက်ပြီးတော့ smoke ခဲပါပြန်ပြီးပြစ်ထုတ်ပေးထားတယ် Gen Force မှာအဲ့လို knock ကန်တာဗျ argue high ground ကနေရှိနေတဲ့ point တွေဘက်ကလမ်းပြီးပြစ်ထုတ်ထားပေးတယ်ကဲကူဘက်ကရောက်ကောင်းဆုံးရှိနေသေးတယ်ဆိုပေမဲ့လေကားပါခွဲပြီးတော့ knock ကန်ထားဟုတ်ပါ E7 ကူလောမကာရီလောပြန်ပြီးတော့ revolt နေမှာပြန်ပြီးရွှေဖို့တဲ့မှာလောင်ကြီးနေမှာဒီဘက်ကလည်းမတောက်ရှော့ကိုလမ်းပြီး free fire လမ်းပြီးဖြစ်ဒီဘက်ကလည်းကားတွေမဖြတ်ပြီးကျုံဝင်ဖို့လောက်ကြီးတော့မှာတောက်ရှော့ကိုမလိုက်ပြီးမင်းနေကမနှစ်ဖက်ကို Westmore ကြားမှာကိုင်းနေမှာဖြတ်ကိုင်းပြီး revolt ခါမတယောက်ကို knock ပေးတာခဲ့တယ်နောက်တယောက် fire မှာထပ်ပြဖို့လောက်နေတော့မှာကားလေးထွက်လာတဲ့တယောက်ကိုမလမ်းပြီးလာပါပြစ်ချပေးတာခဲ့တယ်ကာရီလောထပ်ပြီးပြစ်ချကန်နာခဲ့ fire အကောင်းဆုံးသုံးသက်ပေးမှုတွေကြားရမှာပဲလာပါမကဲခွေးရပွားနေမှာဇုံရတကယ်ကိုပြေးချပြီးညက်နေခဲ့ပြီဒီဘက်ကလည်း Lord of Fury ရထပ်ပြီးတိုးလာနေက fire ရှိနေခဲ့တဲ့ back ချောင်းမှာ Nate Low ဒီကောလမ်းပြစ်ချပေးတာခဲ့တယ်ဒီ Nate Low ကအလုံးဖြစ်နေခဲ့မလားလို့ပြောနေတဲ့ fire ဒီကနေပဲတောက်ရှော့ကိုလမ်းပြ spray နေခဲ့တယ် Molly မထပ်ပြီးကြာလာနေခဲ့တယ်ဒီနေရာမှာကြာလာနေခဲ့တဲ့ Molly ကြာပြန်ပြီးရှောက်ထွက်ဖို့တဲ့မှာပြင်ဆင်နေခဲ့တဲ့ fire Nate Low ကွက်တီမစားလာခဲ့တယ် Fury ရအယာလာဒီကနေ့ပဲသုံးသက်ပေးတာခဲ့တယ်မှာပဲလောစင်မှာကျွန်တော် RQ နဲ့ Y မှာဖြစ်သွားပြီလို့ပဲပြောရမယ်။လမ်းကြောင်းတွေရွေးချယ်မှုတွေပုံပြနေရတယ်ကောင်းမနေရတယ်ဘယ်နေရာဆက်ပြီးတော့ကောင်းတော့ထိန်းခွင့်ရမလဲဆိုတာတွေပြီးတော့ကျွန်တော်အခုကြည့်ကြမယ်ဆိုရင်ဒီမှာအသင်းတွေ goal ကြည့်လိုက်ဟိုးလာကေနေရတယ် goal ဆိုကျွန်တော်ဒီမှာရောက်လို့ဒီမှာကြည့်လိုက်ကျမ်းပါဆိုရင်တို့ကြက်နေခဲ့လူ3ယောက်ထဲကနေပဲလော2-1ခွဲပြီးတော့အပိုင်တော့ဟိုးလာကေနေအနောက်ဘက်ကနေဝင်လာတာအရှိအလေကြားတွေပဲဝင်သွားတာတို့လုံးဝဝိုင်းပြီးတော့မေးလို့ရအောင်လို့တစ်ဖက်ကပြန်ပြီးတော့ counter point လေးပြန်ပြီးတော့ angle လေးထောက်ပေးနေကြနေထားတခုလည်းတွေ့နေရပြီဒီနေ့မှာထပ်ပြီးတိုးရှိဖို့တော့လောက်နေကြပါထားဒီကေတော့ပြန်ပြီးတော့ထိန်းနေကြတယ်မှာမော်မန်အခုစတဲ့မျိုးမှာဘေးဘက်ချဲမှာသွားပြီးတိုးပြီးထောက်ဖို့တော့ပြစ်စနေကေတော့အခု strap base ဆိုမော်မန်တော့ပြန်ပြီးဆက်ပြီးတော့နောက်ဘက်ထဲမှာဘယ်လိုမျိုးပြန်ပြီးထိန်းခွင့်ရအောင်လဲကျွန်တော်ကြည့်ရှုအောင်လို့ပြောမှာဟုတ်ပါတယ်ဒီ arena တကယ်ကိုခုချိန်တီးကို fully live နေပဲ easy ပဲဟိုဘက်မှာကဘာကြီးပြတ်နေပြီမှာသူတို့ကဘာကြီးတော့ငင်းချမ်းနေတည်လို့ပြောရမယ်ဒါပေမဲ့လည်း go to ဒီမှာရှိနေချမ်းပါတည်င်းကိုပါဆက်မမီတော့ဘယ်တော့ join သွားမလားဆိုတော့စောင့်ကြည့်ရမယ်မိလူ 3man live နဲ့ EO တိုးလာမယ် point ဒီဘက်ကပါထိုင်မှမီထောက်ရမယ်ပြင် go တီရဲ့ best step ပေးမှုတွေကိုလည်းတစ်ချက်တော့ကြီးမှရတယ်နော် E ရတကယ်ကို safe play ဆော့နေရကြ Fury တို့ရရှိထားတဲ့ point ကိုတော့အကောင်းဆုံးဟိုးထားတယ်နောက်တစ်12စက္ကန့်အတွင်းမှာစုံထပ်မှမီပြောင်းမယ်အဲကြရင်တော့ဘယ်လိုပဲဖြစ်တိုးရွှေ့ရမှာပဲဘယ်လို E ဘယ်လောက်ဒီ safe ဆော့နိုင်မလဲဆိုတော့ချင်းဒီဘောလဲမူတီနီအောင်မယ် Fury တွေ high ground လေးပဲနိုင်ငံပြီးတိုးလိုက်မလားသူပဲ Temper တို့ချင်းဒီရဲ့ point တွေကိုလမ်းပြီးတော့ Tani K တို့ E ဒီလုံးက high ground နေမြင်နေရမှာပါ Temper နဲ့ Goat ညီနေကတော့ဘယ်လိုဖြစ်တိုးမဲ့ရှုံးရဲ့ point က safe မဖြစ်ဘူးပြောရင်လည်း Kilo Juice Coffee ချင်းရဲ့ back မှာလမ်းပြီးတော့နိုင်ငံလေးထပ်ထားတယ်ဆိုပေမဲ့ Power ရတဲ့မှာရရှိနေသေးတယ်ဗျာ Fury တို့ UF နဲ့ဗျာတမန်ပဲဖြစ်နေအောင်မလား EA Moment နိုင်ငံပြေးတိုးထားတဲ့ point ကြီးကတယောက်တော့တူပြီးရောက်နေခဲ့တဲ့ပြင် UF ရှိနေတဲ့ player တယောက်ကိုရှိနေဘက်ကပါနှိပ်တလုံးပြစ်ထုတ်ပေးထားတဲ့ချိန်ဒီမှာတော့တွေးလေးတော့ short ထားနိုင်တယ်ဆိုပေမဲ့ခြေ
အခြေအနေက unstable တကယ်ကိုငြိမ်နေတာမျိုးမဟုတ်ဘူး၄ဘက်၄လန်လုံးထောက်နေရတဲ့တင်းနေအနေနဲ့ကဘယ်ဘက်ကပို့ပြီးအရေးကြီးလဲဆိုတာကတော့တကယ်ကို few side ရွှေမှာရလိမ့်မယ်ဗျပြောရင်းနဲ့ပဲ URF player တယောက်ကို Furia နှိတ်တလုံးပြထုတ်ပြီးတော့ not ထားတယ်ပြန်ကယ်ဖို့ရတယ်ဘယ်လိုမှမဖြစ်နိုင်ဘူးဗျမှန်တိုင်းပြောရရင်တင်းနေအကုန်လုံးကပတ်လည်မှာရှိနေတဲ့အတွက်တကယ်ကို risk ကများတယ်ဗျပြောအခုချိန်ဒီမှာတော့ go air force တို့နေနဲ့ killer တို့နေနဲ့စပြလဲပြီးတော့တက်ပြီးတိုးဝတ်တယ်မှာလောက်ဒီ game တွေမှာဒီဘက်ကနေပဲ loss မစုံကြီးကနာနေပြီ force တို့နေနဲ့ဘာမှလုံးလို့မရနိုင်ကြ smoke ခီမီတိုးဝတ်တယ်ဖြစ်နေ game မှာ killer joe ကျွန်တော်မှာ loss မှာ smoke ကြားထပ်ပြီးတော့ main ရထားခဲ့တယ်မှာ e တွေဘက်ကနေရော loss ပြန်ပါတော့လုံးဝဖိပြီးတော့လက်ပြီးဟိုးရနေ game မှာပဲ you left scarface တို့ you need တွေထပ်ပြီးကြာလာနေ game ဒီ goal ပြန်ပြီး team နေ game မှာနောက်ဆုံး scarface ကြောက်ပဲကြက်နေ game ဒီ scarface ကိုတော့ game ဖြတ်ပြီးသွားပြီဆိုတော့ furia တော့ကဒီဘက် chicken တော့စားနိုင်ချက်တော့များနေ game ဗျာဒီတော့သူတို့တွေပို့ပြီးနေရာကောင်းတွေရမလားလို့ပြောနေတယ်စပြီးအလုပ်တော့ဖြစ်သွားခဲ့ပြီဒီဘက်ဒီမှာလောတော့တယောက်တော့နေကြတော့ပြန်ပြီးကဲခွေးရနေကြတော့တရားမရှိမနာလေးမှာပြန်ပြီးထိမ့်နေကြတော့ ego နေနေစားတောင်းရှော့ကိုစပြီးနေဒီမှာပြစ်တင်ပြီးတော့လောတော့ fury ဘက်ကိုစတင်ပြီးတိုးဝေးဖို့တော့ပြစ်စင်နေခဲ့ပြီအာယာလာဆက်ပြီးထိမ့်နေကြတော့ထာနီကေရိုနေနေဒီဘက်ချက်လေးမှာပြန်ပြီးရသမျှပြန်ပြီးတိုးပြီးရအောင်လို့ဟိုးဖို့တွေဘယ်လောက်ထိကောင်းတော့ပြန်ပြီးဖန်တီးခွင့်ရအောင်ပါလေမီလူဒီနေရာတွေမှာပြန်ပြီးဟိုးရာနေခဲ့တယ်ထာနီကေနေနဲ့အပေါ်ဘက်ကလည်းမနေဒီမှာပြစ်ချပေးဖို့ပြစ်စင်နေခဲ့တယ် fury high quality ဘက်ကမှာထပ်ပြီးတော့တိုးတက်လာနိုင်ခြင်းများနေခဲ့နေပဲဒီနေရာလေးတစ်ဝိုက်မှာဒီအမ်ဘာမီလူတယောက်ကလည်းဒီနားလေးမှာပြပြ low ground ဘက်ကနေမှာနောက်ထနေဒီမှာထပ်ပြီးပြင်းနေပြီးပြင်းနေခဲ့ပြန်တယ်လို့ပဲထပ်မှပြီးပြောရမယ်ဒီအမ်ဘာရှိနေခဲ့တဲ့ bad မီလူတော့တော့မကန်ကောင်းလို့ဘေးနားလေးကပ်ပြီးကြာသွားတယ်ဆိုနေသားတစ်ခုမှာပဲလို့တယ်ဒီပွဲအတွက်ကEA ပဲပါသွားခဲ့သည်လားဒီအမ်ဘာပါသွားခဲ့သည်လား Furia ပါသွားခဲ့သည်လား3သိန်းကျန်နေခဲ့တဲ့ back အချက်တွေအကုန်လုံးမှာ position ကတော့3သိန်းလုံးရဲ့နေရာတွေကောင်းနေခဲ့တဲ့အတွက်ကြောင့်ကျွန်တော် man တော့ခတ်တယ်ပြောမယ်ဆိုရင်ကျွန်တော်တို့ like 50-50 50-50 လို့ပြောမှာပေါ့နော်ဘာလို့လဲဆိုတော့ chance ကိုပြောချင်တာပါဒီတော့အခုသူတို့ရေပြန်ပြီးတော့ဒီနေရာနေမှာပြန်လည်းပြီးရလာခဲ့နေရာရလာမှုရပို့ပြီးတော့ကောင်းမွန်လွန်နေခဲ့ခြေဓာတ်တစ်ခုပြေအောင်မှာဘယ်အသင်းဘယ်နဲ့စဖြစ်ဖြစ်အဲ့နှစ်သိန်းရရှုံးမှာပါပဲဟုတ်တယ်နော်ဒါပေမဲ့ E ရတကယ်ကိုကဘာပြက်နေရအောင်မှသူ့အနေနဲ့နောက်မှာ3ယောက်က easily ငြိမ်နေပြ moment တယောက်ပဲ scout နေနေ info စုထားတဲ့အချိန်ဒီခုမှ Nate လုံး Furia ရှိနေတဲ့ back ကိုတော့ Nate လုံးပြထုတ်ထားရဲဆိုမဲ့လွဲချော်နေတေးတယ်ဒီရောက်နဲ့တကယ်ကို safe play နောက်ဆုံးစုံဒီဆော့ဖို့ရွေးချယ်ထားတဲ့ပုံပဲ Chamber easy ပဲငြိမ်တော့ငြိမ်နေသေးတယ် Furia နဲ့ E ရတကယ်ကို battle ထိတ်တက်ရင်ဆိုင်ဖို့ကတော့တကယ်ဦးတည်နေခဲ့ပြီအာရလာလည်းစတင်ပြီးတော့ E ရှိနေတဲ့ back ကို Nate လုံးတကယ်ကိုတူဖို့ရွှေ့ဖို့ရွေးချက်နေအောင်မလားတောင်ဆောင်တစ်ခု3တင်းလုံးခိုးနေတဲ့ point ကြီးอ่ะခုနကပြောလို့3တင်းတောင်3ကန်ပုံကဟိုးထားတာနော်ဤရလည်းမရွှေ့ဘူးဗျာတကယ်ကိုဒီတိုင်းလေးပဲ position plan ပြီးမှနောက်ပဲပြန်တိုးနေခဲ့တာဖြစ်တိုးမလို့နောက်ဆုံးမလို့တော့ဖြစ်နေတဲ့ EA ကိုတော့စတင်ပြီး Furia တို့တိုက်ဖို့တော့လောက်လာခဲ့ပြီးအာရလာပေါ်မှာရှိတဲ့လောက်ကွက်တီဦးကကောင်းလို့နေကလေးလွယ်သွားတယ်နော်မော်မန် short weight damage လောက်ပဲထိသွားခဲ့တယ်ဗျာကဲ Furia နေကလောမီတလုံး EA ရှိနေတဲ့ back ကိုပဲရင်ဆိုင်မှုတော့ဆုံးဖြတ်ထားတဲ့ပုံပဲမော်မန်တွေးဆက်တော့ရောကျသွားခဲ့ပြီတကယ်ကိုစတင်ပြီးတိုးလာတဲ့ Ayala Ru ရဲ့ aggressive center play style တွေကို EA defense စုံနိုင်ပါမလား၄ယောက်တော့ရှိနေအောင်မယ်နောက်ကလည်း back အပြင်းနဲ့ထိုင်ဆောင်နေတဲ့တင်း Ayala Ru စတင်ပြီးပဲဒီအပေါ်ဘက်ကရှိနေတဲ့တင်းကိုအရင်ဆုံးဖြတ်လိုက်ရင်တော့တန်ပါအတွက်ကတကယ်ကို chance ကလည်းတော်တော်များတယ်ဗျာ Furiaလျက်တယောက်တော့ကာမီကိုဦးနေရဲ့ကြားထဲမှာတော့တင်းအတွက် info position တွေတော့ရအောင်တော့ရှာထားတယ်လို့ပြောရင်အာလာရှိနေတဲ့ဘက်ကနေတလုံးထမ်းပါ eager တို့ပြထုတ်ပေးထားတယ် E ရော Furia ရောထမ်းပါ3နည်းလုံးကဘ누구ပြရမှန်းမသိတဲ့ချိန်တွေတခုမှာတော့တစ်ဖက်နေကြီးပဲကျဲပြီးတော့ဘာကြောင့်တက်လာပြီတူထားတယ်ဗျာထိုးပိုင် Eagle Future မရွှေပေးတယ်လေဗီဒီယိုကျွန်တော်ကိုနေ stage 9ရောက်လာပြီကောင်းမကိုင်းနဲ့ပြေးတိုက်ပြီးနော့ပြီးထားတယ်ထာနီကေနော့ကန်ထားတယ်ဒီမှာမော်မန်တို့စာပြီးပြီးတိုးလာတဲ့ player တွေဘက်ကအိမ်ထားပြီးပြန်ပါဘက်ကပြန်ပြီးရှိုးလို့ပြန်ပါထက်မှမျိုးတက်ပါဒီ pressure နဲ့နေဒီမှာပြစ်တော့ပေးထားတဲ့ Furia back ကိုညက်သွားပြီဒီဘက်မှာတော့နိုင်ငံလေးလွတ်နေသေးတဲ့တွင်ထာနီကေပါဆက်မျိုးပါခေါ်ခွင့်ရရှိထားတယ်ထမ်ပါစပြည့်တဲ့နှစ်သေးလို့စမဖြစ်ဘူးနှစ်သေးလို့ဝိုင်းပြစ်တာလုံးပြစ်တော့ထားတယ်နှစ်သေးလုံးမင်းတို့ပဲမပါနဲ့ငါလည်းပါမယ်ဆိုတဲ့အချိန်နေမှာတော့တကယ်ဘူးတော့တဲ့တွေစူးစမ်းနေတဲ့ Furia တော့များပြီ angle point နေတဲ့ထောက်နေထပ်လိုက်လာတယ်ကွက်တီပဲလားမသိဘူး Rezo ရလာChief no ball now Nate Where man down ဆိုဒီမှာ Joker တွေဘက်ကမှ Space Nate လောက်ခတ်ထားခဲ့ပြန်ပြီဒီနေ့ကကွက်တီပဲလား
moment မှာထပ်မပြီးတော့နေ Cannot Ayala but not Bobby. Let's one from the January. He go. တက်မမီဝင်လာသေးပြန်နေပြီး Ayala စင်တော့ပြင်ပြီး let's man standing မှာကြံရှိနေတော့မှပြီး QC အဲ့မှာ he go ထပ်မေးတယ် QCC ချော့ခဲနဲ့ပဲစုံသက်ပြီးနေတော့ချမ်းပါရီနဲ့စပြီးမှတော့ပြတာလာခဲ့ပြီး drop it တော့ပေါ်တယ် ရှိနေဘက်က let me pick up ပြီး not ပေးတိုင်းပဲ moment ရောက်ပဲချမ်းပါ အားပို့ဆိုင်တဲ့ E ကဲကို let's man standing နဲ့ချမ်းပါနီလူတို့တိုးလာ 3 man alive ပျောက်စမ်း ပျောက်သွားပြီ ပျောက်တော့မယ်ဆိုတဲ့အချိန်လေးမှာတော့ moment မှာပျောက်သွားပြီဒီလုံး wipe out ပြီးသွားခဲ့တယ် back to back winner chicken dinner back to back ရရှိသွားခဲ့တာဟုတ်ပါဒီကေကိုလာပါလို့ဒီကေမှာအကောင်းဆုံးမထိန်ချောင်းမှုတွေလုံးပြသွားခဲ့တာတော့ရှမ်ဘာကျွန်တော် match winner အနေနဲ့ဒီပွဲတော့ကိုလည်းထပ်ပြီးတော့ chicken စားသွားခဲ့ပြီပဲဖြစ်ပါတယ်ဗျာ back to back နော်ဒီလိုပဲပတ်တော့ပြနေငါလည်းဝင်ပါမယ်ဆိုတဲ့အချိန်လေးမှာဒီကေကိုအောက်ကနေပေါ်ပြီးဝင်ပြီးတော့ EA ကိုလည်းတော့အတာမပြီး QB ရောလည်းပြေးပွားမပြီးဘူးဆိုတဲ့အချိန်လေးမှာတော့ဒီကို winner chicken dinner ကိုပြန်ပါအကောင်းဆုံးပဲလုပ်ပြရင်းနဲ့ပိုင်ဆိုင်သွားခဲ့တာဗျ During that chicken dinner, during those group stages. And this is exactly the sort of development you want to see. Able to go, I think it was 11 eliminations as well there, Jackie. It is a monumental start for them. Getting towards the top 6 just got a whole lot easier. Yeah, dream start, man. That's what we're saying, right? We were looking at it even kind of early into that one, thinking, oh, they've done pretty well with the elims. It looks like they've got a good set of heads on their shoulders today. Way better for you when you not only get 1 chicken dinner, but 2 already locked in. Playing it smart. I was a little bit worried we're going to see some of those signs of them not willing to really engage even when they have a bit of an advantage. We saw that a few times in groups. It looks like they've recovered that. Yeah, I mean, the instance right at the end there, where they saw 1 knock on either side, they said, you know what, now's as good as any. The zone's closing, we've got to go. They had the nades, a little bit off target with the nades. I think it's safe to say they didn't have a full read on the position of Furia, so overexpending a little bit of utility there. So still improvements to be made, but I think I can forgive them that. They were still able to crunch it behind, be the pneumatic press that crunched Furia and followed through straight on towards E-Arena, who, given the solid position that they had on that south side for so long, surprising that they weren't able to get many elims at all. A very minimal point scoring game for a team that plays second place. Yeah, it is surprising. It is surprising. I think for E-Arena it's a bit scary as well, because obviously, you know, we historically had that one massive game in the group stage where we were thinking, damn, okay, they're looking absolutely sick. They're really playing confidently in the head-to-heads as well. Longer it's gone on, there's moments where you're thinking, when are they going to get that second wind again? Not necessarily from the tactical side, but more from just the willingness to actually show how good they are as individuals in terms of the gun skill. We know it's there, John. It's just got to rear its head once again. But today, so far, it's all about Tianba. Yeah, I mean, for the players on side, they do need to start to step up, be a little bit more like Tianba. I think it's safe to say we're going to head down to the stage and we're going to catch up with some of the players. Yes, we are. And who are we going to talk to other than Tianba and QZZ here? Back-to-back wins to start off the survival stage. What a result. And let's ask about that, right? Back-to-back wins. Obviously, in the group stage, you didn't have the easiest of time. So what was the focus for the team between the group stage coming into now this survival stage? 那 QZ 首先恭喜你们已经2连世机了，非常优秀的一个发挥。当时你们小组赛的时候可能打得不算是那么好，然后现在进了生存赛之后，明显就是状态调整过来了。能不能跟我们说你们当时调整的时候主要注重哪些方面呢？其实我们没有做太多的调整。其实前2天其实大致上没什么问题，但是每个人的状态可能不是很好。然后昨天调整了一些东西，然后大家状态都变好了一些。然后我的调整就是我加了个手机壳，因为我用那个手机老断触，但加了手机壳之后断触会变少很多。I'll say that we didn't really make a lot of adjustments. I think that we were, in terms of strategy, I think we were absolutely fine. It's just that in the group stages, I think everyone's form was just a little lackluster. And then coming to the survival stage, I think we are now performing a lot better. I think everyone's form is just peaking right now. And in terms of adjustments, for me personally, what I adjusted was I added a case to my phone. And I think that really helped to reduce some of the kind of like not registering some of my key inputs, my touches. So I think that really helped as well. More accurate at all. That makes a lot of sense. And going to the Rondo game, you guys came in from the south side of the river and played alongside the river for almost the whole game.
what were the biggest threats to you guys for that first win? 当时你们第一张图的时候，你们相当于就是从那条河的南边，就是进圈的，然后而且你们相当于是我唯一支队站在那边，然后你们就一直沿着那条河的南边在那边打了一整场。当时一整场下来，你能不能跟我说一下最主要的一些威胁会是什么呢？哦，其实最主要的威胁是我们准备反清山上的一波，然后我们差点被右边的 KR 叉给溜了，然后但是我们当时顶住那一波，然后那波可能是最具威胁的一波。Well, I'll say the most dangerous point was when we were trying to clear a hill, and then I think KRX actually had the slip on us, and it was a very tough battle. I think it was a really dangerous moment for us, but we managed to hold on and we managed to fight back, and we managed to win that battle. And I think that was the single most we almost got eliminated point. All right, QZZ, amazing once again. Thank you very much. Thank you for the translations. That does it for us down here on the stage. Will Tiamba get another win on the day? Looking like it. It's crazy. Tiamba doing their best impressions of Drake with that back-to-back, because this team is definitely showing up here at Survival Stage of PMWC at EWC 26. But don't forget, it is PMWC. There is a PMWC lucky spin currently going on within the game. Make sure you log in, do the spins, do all the fun stuff before he goes away, because we do have the Electron energy set, the proton power set, and the stunning alien fusion grows out, which Max was telling me it ends up glowing on the dark. This was co-created with PDP creator Nana, and I want the Groza. Same. I want that Groza, Neptura. But talking about the game, this last game, Tiamba, oh my. Especially that ending too, the way that they ended up pushing to Furia and then just demolished E-Arena is what we want to see out of Tiamba, Max. By the way, before we do get into the nitty-gritty analysis of the finishing of that game, the Rondo win, Tinlong Garden drop, they go to a Northern finish, they win that game. Here, they drop Yasnaya Poliana, they win a Western Coast finish. I don't know how they keep doing it, man. Their rotations are on a separate level here at PMWC 2026 as we check out the player stats here. And QZZ, Milu, oh my goodness, 4.5 average eliminations per game so far today, putting up the numbers. And I didn't predict them to make it because I was actually quite disappointed by them in their groups. And it's clearly working out for them, Niptro. Well done, I guess. Yeah, I mean, we still got a long couple of days ahead of us, but based on the last two games, I think we can really start to change our minds about them. They're being very, very consistent. What I really love is that they bided their time. They waited, right? Oh, there go my notes. What? Because she's attacking me. Yeah, I'm attacking him. No, because they were just sitting underneath this hill, right? Yes. Waiting for these two to get together, start fighting, and then push. Look at that. Yeah, I mean, that push on Furia, of course, the timing of that is great because Furia is at their absolute weakest, and also E-Arena are trying to get a revive back on their fallen comrade. But I wanted to focus very clearly on this replay on Milu and QZZ. The focus, the sheer determination at that moment, putting the focus on the same player at the same time. What an absolutely amazing fragging duo. And clearly they're the main reason so far they've been successful on this opening day of Survival Stage. Loving the synergy of those two guys in particular. Loving that synergy, loving the action that they're currently putting on. 12 eliminations there for Tiamba, being able to come out with the win. Furia, this is a team that we've been wondering where have they been. They finally ended up showing up here in this game, Max, with those 7 eliminations, 12 points total. Happy to see it, really. What a hold on Primorsk in particular. They were holding off Nongshim Red Force. I know Blank was very excited about their hold on to GOAT in particular, making a massive statement that hilltop is their hilltop for the rest of that game. So Furia, a little bit topsy-turvy back in the group stage, but Neptro this time around, strong podium finish, which is what we love to see from that Brazilian squad. No, I do like it. I like it a lot. The only thing I want to say, if I could just really nitpick here, is that they had a very strong mid game, right? Very strong, very proactive. I really enjoyed that. I was like, okay, yes,
yes, Furia, they're coming in strong. We also saw them move on to the RRQ and A7 fight really quickly with so much force. There was no backing, there was no coming back from that for RRQ. So very, very well done. But they kind of slowed down. They waited to that stage 9. I would have liked to see them be a little bit more proactive with EA. I know that they were, you know, intimidated by Tiamba there, that other third team rather being there, but I would have liked just a little bit more momentum coming through from them. Side note onto Tiamba, actually, speaking of momentum, Tiamba went from 0 to 100. Did you see that? When they realized that that fight was finally happening, they went from sitting behind a tree to full on pushing like that. 10 out of 10, no notes. It was very good. But I want to go back real quick to what you were saying about Furia in particular, slowing down a bit at the end. I don't want to criticize that too much. I think it was actually a good play for them to slow it down. The reason why, we knew that whichever team fights last, chances are they're going to get the win at the very end. Furia fighting E-Arena, they're like, we want to try and get rid of E-Arena, but if we fully commit to the fight and take even more knocks, eventually Tiamba's going to rock up on us, which is actually what happened, right? So I do get your point, but at that moment when all the 3 teams are just ready to go at a moment's notice, Furia, I think, made the most out of it, and this is a team that I did not expect to make on the podium, but you know what? A strong podium finish from Furia on a very hard circle for that squad, by the way. I think that's still a win. Yeah, and on the opposite side for the Brazilian squads, you have Alpha 7 still not being able to do that well. Only putting points via placement in this last one because the eliminations just weren't there. Yeah, elimination. It's a hard zone, though. It's a hard circle to really get eliminations. You've got so many. Tiamba was able to do it. Tiamba was able to do it. I think it's and they don't land even close to that. True. I think it's probably one of those things where it's like you get in there early, you're able to do something. If you avoid teams, then, you know, that eastern side was very, very busy. So, yeah, you can get a lot of elims if you're there. But I think there's just so many angles. What it's actually doing is intimidating teams into not taking those fights because there's so many angles. Those angles are completely covered, and so you're like, I can't make a move in this. By the way, going back in this game, there was a very interesting moment for Tiamba, which really enabled them in the first place to be a contender for that chicken dinner, is they had all these teams over to the eastern side in the swamp. They're like, just let's get away from that position. It's not worth it. So I love seeing that they understand when a fight is just not worth taking. But you know what? Chicken dinners are definitely worth taking. 2 chicken dinners, 35 points. Tiamba making it happen on Rondo. And the first Orangle. And you know what? With only 12 games to play here, if they don't pull an E-Arena, Neptura, top 6 is looking pretty good. I mean, top 6 is looking very, very nice. The thing, though, we have to watch out for is it's a Group B all over again. It really is, because you've got that point sponge at the top. You got 45 points versus, what, 19 we saw there? Everybody could still get into top 6. Probably gonna still go that way by the end of today. We're probably gonna see the same sort of gaps being in that leaderboard. And so, yeah, we're looking at a very spicy survival stage if this keeps going from Tiamba. At the beginning of the day, we're talking about Sony Story of the day, no sponge points. Guess what? Now Tiamba's like, we are here. We're going to be sponging up all those points. We still have a lot more survival stage coming up. But before we go into the next game, we're going to be sending it over to Kalaris in blank. Yeah, you know, I'd really like to talk about all the other teams here in the survival stage. I'd really not like to overlap with what you guys are saying. But it's all about Tiamba. How are we supposed to ignore what they've been able to do? I think, though, if we really kind of step back and look at those 2 victories they got, though, here, Blank, winning in the face of adversity is what has made Tiamba a world-class team. On Rondo, on the Riverside, being able to hold that down as long as they did, and then on Erangel, sending it from the swamp location, and the perfect timing, very, very important as well. You are a stage heavy hitter, aren't you, really? You're coming out here swinging with some hard facts, some hard knowledge. I like it. But it is great. The adversity has been a big thing for them, but they've been decisive, clean on a lot of their pushes. I think even just not last game alone, it's nice to see QZ with a bit of teamwork going on. Milu was bouncing off him so well. It's also crazy. I think that one of the things that I like about PL teams is they will use the DBS at mega distance. Yes. And it works. I will say as well, I can pull the curtain back a little bit, as I've just interviewed QZZ. Just before the interview, actually just after that win, you saw as they got up and they were elated, high-fiving and everything like that. He showed me that he hurt his hand. He hurt his hand from the high five alone. So, yes, they were very, very happy. It's a strong high five right there. That's a very strong high five. I bet he
whacks that fire button really hard, to be honest with you. But yeah, it's nice to see. Again, for QZZ, came from PMI, FMVP there as well with 39 eliminations, over 7,000 damage. Crazy result from him. It's good to see the rest of Tiamba stepping up though, because there is so much conversation around QZ and how good he is as a player, but I think it's mainly what we're looking at right now with the rest of the team who are all rallying around him. It's easy enough to be that front man, but you have to have people who are following you into that battle. Well, as Max just mentioned on the desk as well, Milu was kind of the determining factor in that first game. Likewise, when you look at the damage output and the damage numbers for that second game, it was, of course, QZZ that was able to kind of take the reins and really run with it. But it wasn't just the timings at which they were able to move. Again, it's the opportunistic gameplay, right? If you take that position away from AGAL in this Erangel game and find yourself bogged down in a fight, if Ulf wants to kind of continue on a little bit of that aggression, you're suddenly going to be taken out. But they were able to shore up their defenses so well after taking out AGAL. I am super impressed by what we've just seen in these first two games. It's definitely astonishing, and I think Fury is almost a little bit of a other side of the card, right, for that. They were very, very resilient all the way through, even from early on in the game to where they faced off against GOAT team. There they were able to almost dominate just by LOS control, keeping themselves on the left-hand side towards the coast, where GOAT was struggling because eventually they were going to start being spotted out by teams off in the distance, which did happen. And Igor's, man, he was playing phenomenally well all the way up to the end. But Tiamba, just going for that instantaneous push. Now, I really do feel we had another weird one though with E-Arena. They had a 4-man on that south side. I think there was just a bit of a stop-starting maneuver from them there, and they weren't able to fully control it. It felt like the fight actually came down to Furia and Tiamba to really close it out. I have my concerns with E-Arena. Yes, so do I. Because the thing is you were coming into that late game scenario and you've got 0 limbs. And then I'm thinking to myself, actually, okay, from this position they could win, even though they've got 0 limbs. But then kind of flub it in some of these moments. Yes, we had the record-breaking game from the group stage by them, but outside of that, it has not looked fantastic. So they need to really kind of change some things up here throughout the survival stage. Thank you very much, Blank, for joining us. It is time to head over to the casters once again for another game on the grassy pastures of Erangel. Oh, absolutely, it's time. Let's head on in. Are we going to get another hot drop in Pachinki? Is it going to be a circle that, you know, keeps at least 60% of its area inside of the main landmass? Well, only time will tell. We'll have to wait and see who's going to be able to come out on top of this one, because Tiamba has taken the first 2. Those are scratched off the card, and we have to get into the rest of it as fast as possible. He's locked and loaded, inches from his screen, focused as anything. Yeah, assessing the situation early, getting themselves nice and ready for another outing. We have these little establishing shots to some of our squads here, AGAL, Tiamba. A few teams have been bringing the heat. Nongshim Red Force as well, looking pretty good out there in some of the moments of play. Alpha 7, it's been a bumpy ride. Topsy-turvy with some of the results we've seen. Looks really good for Fury as well, John, right? Obviously, that's kind of the keynote we were hitting down there on the stage. Some of the conversations we've had, they've been pulling out the stops. Getting fired up for Alula. Nice, good celebration. Uh-oh, he's knocked his headrest off. That's going to be... Doesn't need it. A comfort issue. Yeah, to be fair, if you land forward, you're fine. It's only when you're out of the game that you're leaning back in your chair. Or at least I hope it is. We'll have to wait and see. Everyone just getting ready. Tapping around, playing on that spawn island, waiting for the plane to take to the skies. But I think it's coming through fairly soon. As the lights start to change, the music gains some tempo. And we are gunning for another game here on Erangel. The plane path last time was fairly kind. It was fairly chilled out, a lot of area accessible, no real impetus to go for vehicle hot drops to try and challenge on. This time around, Jackie, the Play. စတင်လို့လာခဲ့ပြီဖြစ်ပါတယ်ခင်ဗျာဒီဘက်ပွဲစဉ်မှာရောမှန်ပြီးတော့ဘယ်တင်းနေဝင်ဝင်ချင်းကန်တင်တော့ကြာကြီးပိုင်ဆိုင်တွားမယ်တင်းရဲ့ performance တွေဘယ်လိုလာမယ်လို့ပြောရင်းနဲ့ပြင် military base back ကိုစတင်ပြန်တင်လာတယ်လီလန်းကြောင်းလေးရတင်းနေနဲ့နိုင်ငံပြီးတော့နန်နီပိုင်းကခက်တွေ့တော့မလားကျွန်တော်ကြည့်ရမယ် Corey ဘက်ကအရင်
တင်းနေအများကြီးကဆင်းရပြီးညက်သွားလောက်တယ်ဆိုပေမဲ့လေဟိုဘက်ကူဘက်တို့ချူချင်းဘက်ကိုပြီးစင်းလို့ရနေအောင်မယ်ဗျာဇုံဝင်လဲကြောင်းတစ်ခုပဲဖန်တီးရမယ်မန်ရှင်ဘက်ကိုပြီးတိုးလိုက်လို့တင်းနေကုန်ပြီးလာမှာပဲနော်နာလူပဲရောင်စုံလေးတွေဖြစ်သွားမယ်ပြင်ဇုံဝင်လမ်းကြောင်းခုဖန်တီးရင်းနဲ့လက်မှာပြပြသွားတဲ့ဘက်တလေးလေမြင်းသိနေရအောင်မယ် Wood တို့ NS တို့အကုန်လုံးစတင်ပြီးတော့ပြီးတိုးရမယ်အခြေအနေပြဖန်တီးပြီးပါအောင်မလားဆိုတော့စောင့်ကြည့်ရမယ် Sovereign Motivate back စင်တလာထားတဲ့စင်တထားတဲ့ဒီနေနဲ့မြင်တွေ့ရမယ်ဆိုရင်လည်းသူတို့အနေနဲ့အခု go တို့ပြောတဲ့အတိုင်းပဲဗျာ Machine ဘေးဘက်ချမ်းတဝိုက်ပြီးထားတဲ့ဇုံဝင်လမ်းကြောင်းရတင်းနေအကုန်လုံးဒီဘက်ပြေးဒီဘက်ဘေးမှာရှိနေတဲ့ point တွေဘက်ကလည်းဒီဘက်ပြေး DN တို့ F7 တို့ဂျမ်ပါတော့ဆိုတော့ဒီဘက်တိုးတဲ့ပုံပဲဗျဆိုတော့အများကြီးဒီနေရာတော့ဇုံဝင်လမ်းကြောင်းဖန်တီးရလိမ့်မယ် EGAL 1G တို့ GOAT တို့အနေနဲ့ဒီဘက် military base ဘက်ကိုဆင်တက်ထားတဲ့အတွက် military base ဘက်ချန်ကန်တဝိုက်မှာကတော့တင်းနေရာ3တင်းလောက်ရှိလို့အောင်မဲ့ပြီး NS တို့ KIS တို့က bridge ဘက်ကနေပြန်ပြီးထိုင်းပြမလားဆိုတော့သူတို့ရဲ့လမ်းကြောင်းလေးတစ်ချက်စောင့်ကြည့်ရမယ်။ Q တို့ UL တို့စိတ်ကြီးနေအောင်မယ်ဗျ။ F7 နဲ့ DN ကလည်းမောင်းချင်းမတူ။တန်တင်ထက်နေတဲ့တင်းဆိုတာကတင်းငယ်ကြီးရှာမယ်။ဒီက Ace နဲ့ချာဘယ်ဒီနေလောက်ပြသွားအောင်လေ YG Smile တို့ Mana တို့စတင်ပြီးတိုးရွှေ့သွားတဲ့ AGAL Flower H back ကိုလမ်းပြီးပြတ်ကတ်ထားရဲဆိုမဲ့လေ long range နော် scope တော့မပါဘူး Maple ကတမပြစ်ထားပေးတယ်။နောက်ချနိုင်ပြီးရနေအောင်လားပြီးတော့ shop ပေးထားနိုင်ခဲ့တယ်ဆိုပေမဲ့လည်းနောက်ကျသွားတာမျိုးတော့မရှိဘူး AGL လည်းကောင်းကောင်းတင်ပြီးလို့ပဲရနေခဲ့ပြီဗျာ YG တို့လည်းမနိုင်ပြောရင်တိုးမှရမှာ AGL တို့ဇုံလမ်းကြောင်းတစ်ခုကိုအရင်မသွားဘဲနဲ့ YG တို့ထိုင်ဆောင်မယ်ဆိုရင်လည်းဒီဘက် bridge ကနေပြီးထိုင်ဆောင်လို့ရတယ်ဗျာအဲ့တစ်ချက်ကိုတော့ဒီမှာတတိထားရမယ်ဘယ်လိုဖြစ် YG ပြလိုက်တဲ့အတွက်တို့ info ကတော့ပေါ်သွားမှာပဲဒါပေမဲ့လည်း risk ကတော့များတယ်ဆိုတော့ AGL တို့ဒီနေ့လည်းစတင်ပြီးတော့ပဲပြန်ပြီးတူသွားခဲ့ပြီးတော့ဇုံဝင်ဇုံဆက်လန်းအကြောင်းလောက်မှရှိမဲ့ကွန်မိုင်းတစ်ခုမှာတော့ utility ပြီးဇုံဝင်ရောက်ကောက်မယ်လို့တော့ထင်နေဗျဘယ်လိုဖြစ်အရန်ကြီးဇုံဝင်လန်းအကြောင်းကိုလည်း risk များပဲနဲ့တူလဲတူနိုင်မယ် utility ဘိုင်းလည်းဖြစ်တင်ဝင်ကြမယ်ဆိုတော့ point တွေလောက်ကိုပဲတင်းနေနေဦးစားပြီးကောက်မယ်လို့တော့ထင်နေဗျသူများထပ်မှန်ပြီးတော့ Furia တို့ဒီမှာနေပြရမှာ6မိနစ်ပေါ်မှာ EA တိုက်ခုနပွဲစဉ်မှာတော့လုံးဝ safe လေးနဲ့ဆော့ပြသွားပြီးတော့ခု18မိနစ်ရက်တည်နေတယ်အောက်မှာလေ Furia 16မိနစ်ခုနသူတို့နှစ်တင်းကလည်းထိတ်တိုက်တွေ့ထားတာဆိုတော့ဒီဘက်ပွဲစဉ်မှာရောလူထိတ်တိုက်ဒီဇိုင်း battle လေးမှာထပ်မြင်တွေ့နေရအောင်လေ Tiamba လို့ back to back winner chicken တင်တော့ရရှိထားပြီးတော့46မိနစ်သူထိတ်ဆုံးမှာရက်တည်နေတဲ့တင်းထပ်ပြီးတော့ winner chicken ရရှိသွားရင်တော့ triple chicken နော်3ပွဲဆက်တိုက် chicken ကိုလည်းစားသွားမှာဖြစ်တယ်ဗျဆိုတော့ဒီတင်းကလည်းကက်သလီထားပြီးစောင့်ကြည့်ရမယ်တင်းလို့တော့ပြောလို့ရမယ်ဗျTiamba Eagle QCC go တို့နော်မတီးပေးဘက်ကနေစတင်ပြီးဒိုးဝင်လမ်းကြောင်းလေးဖန်တီးရမယ် go တွေအနေနဲ့ကလည်းဘယ်ဘက် bridge ကိုရွေးချယ်မှာလဲဒါမှမဟုတ်ရေထဲကနေပဲဖုန်းနဲ့ပဲပြည်သူမလားဆိုတော့စောင့်ကြည့်ကြမယ်ပြီး boxy phones တို့ go တွေအနေနဲ့ performance ဆက်တဲ့တင်းလို့ပြောလို့ရမယ်ပြီး survival stage မှာဆော့ကစားနေရတဲ့တင်းတွေအားလုံးနီးပါးတကယ်လွဲချိုးပြီးမှ final ကိုမတက်ခွင့်တားလေးနော်ကတိလေးလွဲချိုးပြီးဆင်းလာတဲ့တင်းတွေလည်းရှိပြီဆိုတော့တကယ်ကိုကောင်းတဲ့အတင်းတွေအကုန်လုံးစုဝေးထားတဲ့ survival stage ခုမှာတော့တင်းတွေအကုန်လုံးကတကယ်ကိုရုန်းကန်ရမှာဗျခုချိန်မှာ KRS ကတော့ဒီဘက်ပွဲစဉ်အစနှစ်ပွဲပဲပြီးရဖြစ်ပေမဲ့သူ့အနေနဲ့ point ရရှိထားတဲ့ point ကိုကြည့်မယ်ဆိုရင်နံပါတ်3ရထားသေးတာပမာ F7 5 match ဆိုတော့ one digit နဲ့တင်းနေပဲရှိနေသေးတယ်ဒါပေမဲ့နှစ်ပွဲပဲရှိပါသေးတယ်ဆိုတော့အများကြီးတော့ပြောလို့တော့မရသေးဘူးပေါ့နော်ပွဲစဉ်တစ်ပွဲကြော်လောက်မှာတော့အမှတ်တွေပြချထားနိုင်ပြီလို့ထင်တယ်
ခုကလေးကထမ်းပါအနေနဲ့မန်တိုင်းပြောရင် ULA 19မဲ့နေဆုံးမှ20ကျော်လောက်ကိုဖျက်ချထားနိုင်ပြီဗျာထမ်းပါတကယ်ကို hype ဖြစ်နေတဲ့တင်းတင်းကိုပြောလို့ရမယ်ခု Furia Chief တို့စတင်ပြီးတိုးလာရှူတာနေ point နေဇုံဝင်လန်းကြောင်းလေးတစ်ခုလည်းဖန်တီးလာခဲ့ပြီသူအနေနဲ့ဘယ်ဘက်ကုန်းပေါင်းမှာခိုးထားမှလဲဇုံဝင်လန်းကြောင်းဖန်တီးပြီးတိုးလာနေတဲ့တင်းတွေကုံတုံးကိုပါပြစ်ချနိုင်မလားဆိုတော့စောင့်ကြည့်ရမယ်ဒီဘက်မှာလေ Geek တို့ Geek အနေနဲ့ကလည်းဘုံတူမပွဲစဉ်မှာရှက်3လောက်ရှိကိုသွားထားတဲ့တင်း Survival Stage 6တင်းမှာ6တင်းက final ကိုသွားမယ်ဆိုတော့ကျန်တဲ့တင်း10တင်းကအိမ်ပြန်မှာဖြစ်တဲ့အတွက်အိမ်ပြန်မဲ့တင်းကဘယ်တင်းနေဖြစ်သွားမလဲတင်းကြီးအကုန်လုံးကတော့ရရင်ရတယ်လို့တော့အကောင်းဆုံးနေလုပ်ပြနေပြီဖြစ်တယ်လို့ final မှာထိုင်ဆောင်နေတဲ့တင်း10တင်းကလည်း Survival Stage မှာတက်လာမဲ့6တင်းနဲ့အတူเนาะ ACC နားပြီးတော့စောင့်နေလိမ့်မယ်လူလှုပ်ပြသွားအောင်ပါတင် Furia Chief တို့ရွှေနေတဲ့ point ပြီးဘက်မှာတော့ RQ တတိုက်တဲ့တမန်မရှိဘူးဒီပြင် RQ ရဲ့12မှတ်ပြပုံမှာ N နဲ့73 14မှတ်တရအများကြီးကွာနေတယ်လို့ဟုတ်တဲ့အတွက်ဒီ ranking နေရတော့အများနဲ့တောင်းလဲနေအောင်မယ် Chief တို့ရွှေနေတဲ့ point ဘက်မှာ RQ ရဲ့တကယ်ကိုရှိနေသေးတဲ့အပြင် scout အနေနဲ့ပဲအရင်သွားထားတဲ့ရှေ့က player တယောက်ကတော့ဒီဘက် P ကနေကူးလာနေတဲ့ RQ Jam Force တီ info ရထမှမရရှိထားနေအောင်မယ် early game battle နဲ့ဖြစ်ပြသွားမှာလား first elimination နဲ့ပြီးရတဲ့ player လည်းမရှိသေးဘူး team အနေနဲ့ wipe out ဖြစ်သွားလို့လည်းမရှိသေးတဲ့အတွက်battle လေးကစလိုက်သွားမလားဆိုတော့ချက်တော့ကြီးမှကြမယ် RQ Jam Force 27ပဲနောက်မှသူတင်းကပ်ပါလာခဲ့တဲ့ပြင်ဇုံဝင်လန်းကြောင်းလေးကနင်းငယ်လေးတူနေတဲ့အတွက်တစ်ချက်တော့ကြီးမှဒါမှရမယ်လို့ပြောရတယ်ပဲပြီးမှလည်း KRS တိုက်လုံးကလည်းတိုးလာခဲ့ပြီးဒီ3တင်းဒီဘက်မှာ Geek Grand Knock ပြောင်း Aaron Angel ဒီအောက်မှာပျောက်သွားရင်းနဲ့ပဲ first elimination နေနဲ့ပေးလိုက်ရပြီ Aaron နောက်တဲ့လုံးလာ SMG နဲ့နိုင်ငံလေးတစ်ခါပေးတိုင်းနဲ့ shot ကန်နဲ့ပြေးဝင်တာတဲ့ဒီတရားကိုတော့ကောင်းလို့ defense တွေလောက်ထားရဲဆိုပြီး shot ကန်အိမ်ချက်အောက်မှာတော့ပျောက်သွားခဲ့တဲ့ Aaron သူပါတဲ့ 141 trade တော့ပြောလို့ရမယ်ဗျာသူက FD ပြည်သူလာအောင်မလား Kevin တယောက် Scar ဘေးတယောက်ကထပ်မံပြီးနောက်ခင်ရရှိထားတဲ့တော့ key point 2 point စတယ်ပြီးဆိုင်ထားတဲ့ key ပြောနေနေတော့ Sugar FD တယောက်ခဲ survive ဖြစ်ရမယ်ပုံစံမျိုးတော့ရောက်ရှိလို့ပွားခဲ့ပြီးလက်ရောက်ပေး mid game လေး game ဒီမှာသူကြီး survive လုပ်သွားအောင်နဲ့ဒီတရားတော့တယောက်တော့ပြီးသားရတယ် key point 2 point ဆိုတော့နင်းငယ်လေးစင်ပြေနေအောင်မယ် Furia Hayala တို့ Chief တို့နဲ့ Silence တို့ဒီဘက် Prince ဘတ် Chan တ white compound လေးဘက်မှာတော့ hold ထားတယ် fully live နဲ့သူပထမဆုံး early game ဘက်တော့နေထားမှာ UF တရနှစ်ယောက်ပြီးထားရတဲ့အတွက် key point 2 point ကြီးတရားရရှိထားအောင်မယ်ဗျာ Chamber တို့ key point 2 point လည်းစတင်ပိုင်ဆိုင်ထားတဲ့ချိန်ဒီမှာချာတင်းနေရလဲစတင်မျိုးစုံဝင်လမ်းကြောင်းနေဖန်တီးလို့လာခဲ့ပြီ YG စတင်ပြီးတိုးလာရွှေ့လာနေတဲ့ point Miter Power Back မကူပဲပြီးတိုးသွားမှလာဆိုရဲဆုံးရ Miter Batchan Cycle S ရဲ့ position တော့ C Cloud Romeo Smile မှာနဲ့4လုံးတိုးလာခဲ့ပြီးဂုတ်တီကိုနေရွှေ့နေတဲ့ point ကဘလိုးမကူ NS နဲ့တွေ့ဖို့ဆိုတာလည်းညင်းလို့မရဘူးနောက်မှ UL လည်းထပ်မပြီးပါလာပေးရတဲ့အတွက် best step တင်းနေနေတော့တကယ် view side မှာရမယ် 1G နဲ့စိတ်ပူစရာမရှိဘူးနောက်မှ GB နဲ့သားကြီးပဲရှိတယ်ရှိမှာတော့တင်းနေအများကြီးတော့စောင့်ကြည့်နေမယ်ဖြစ်တဲ့အတွက် Cycle တုံးစုံအပြောင်းလဲမှပဲတိုးမလားဆိုတော့သူတို့အနေနဲ့ဆုံးဖြတ်ချက်တစ်ခုတော့ချာမှရလိမ့်မယ်လို့ပြDNE YG အနေနဲ့ AC ပဲဖြစ်နေအောင်မယ်721 GS Esport သူအနေနဲ့လည်း Rehan ဒီရောက် Eagle စတင်ပြီးတော့ Wolf တယောက်ကဆက်မှမျိုးကားနဲ့ပဲပြတ်တိုက်ထားရင်းနဲ့တော့တယောက်တော့ကန်ထားပြီး key point တွေပါထပ်မင်းဖန်တီးခွင့်ရနေအောင်မလား E အနေနဲ့တယောက်ကပြတ်သွားတဲ့ပုံပဲဗျာတစ်ချက်3ယောက် spike တော့ဖြစ်နေအောင်မယ် Big game နောက်ထပ်ဆုံးပြောင်းလဲတမနစ်ကျော်တော့ကြန့်ရှိနေသေးတယ်ထျံပါတော့ QCC Eagle မီလူဒီ4ရက်လုံးလည်းစနေပြီးတော့ကွန်ပေါင်းတစ်ခုတော့ရှာဖွေနေခဲ့ပြန်ပြီဗျဒီနီပလိုဒါမှမဟုတ်လောက်သွားမလဲ key point တွေကအကောင်းဆုံးနေပဲရှာဖွေနေကြတဲ့အတွက်တင်းနေနဲ့တော့အမားခံတယ်မရဘူး QCC တို့ထူးထူးခွဲပြီးဖြန့်ချက်ထားတဲ့ position ရာ dimension ဘက်မှာတော့ကွန်ပေါင်းတစ်ခုတော့ကောင်းဆုံးတော့ hold ထားနေအောင်မယ် second လက်ဆန်ကလေးတော့ကြမလားနောက်တော့ zone တွေရဲ့ပြောင်းလေးတွေက manager ခက်မှန်လို့မရဘူးအဲ့ဒီအတွက်ပြောင်းရွှေ့လာတဲ့ zone တစ်စုံအပေါ်မူတည်ပြီးတော့တင်းနေကုန်လိုက်ပြီးရွှေ့ရတဲ့အတွက်တကယ်ကိုခုနပွဲမှာဆိုလေနော်ရွှေရင်းတာလေးလိုပဲတကယ်ကိုနေရာတွေပြောင်းနေခဲ့တာဗျအဲ့ဒီဂျားရမှာတယောက်တည်းကြံခဲ့တဲ့ last man standing team တွေအနေနဲ့တွင်သွားခဲ့ရင်လည်းပျောက်သွားခဲ့တာများတယ်ဆိုတော့ Kia XP ညီတို့ကလည်း Miter ဘက်မှာပဲအကောင်းဆုံးပဲ position ခုတော့ဖန်တီးထားတယ်ဆိုမှ Wolf တွေတိုးလာနေတဲ့ point တွေဘက်က info တွေထပ်မံရရှိနေအောင်မလား16တင်ကျန်နေအောင်မဖြစ်50ရှိရောက်တော့မှကျန်နေအောင်မယ်ဗျမိကိန်းလေးကိန်းလောက်မှ battery မြန်မြန်ဆိုင်ဆိုင်ဖြစ်သွားမလားနော်ကမောင်း battery တစ်ခုပဲထပ်မံမြင်တွေ့နေရအောင်မလားဆိုတော့နောက်ထပ်စုံ56စက္ကန့်တော့ကျန်ပါသေးတယ်ဗျ
Wolf တွေ3ယောက်ကျန်နေမဲ့ပြင်ပြီးမှ Kia Ace တိုက်လုံးရှိနေတဲ့ info လေးကိုတီးထားမှတော့ရမယ်ငယ်ငယ်လေးအနေများတဲ့ပြင်စတင်မျိုးပြထုတ်ပေးထားတဲ့ Kia Ace damage ကြီးတန်းတွေကိုလည်းစတင်မျိုးကြားနေခဲ့ရပြီ Wolf ทีအနေနဲ့သူတို့ treatment ကျန်နေအောင်မယ်ဒါပေမဲ့ Kia Ace နဲ့အပထမဆုံး brother ဖြစ်သွားရင်လည်းသူအနေနဲ့တင်းတယောက်ပေးလိုက်ရရင်တယောက်နစ်နာတယ်ဗျဆိုတော့ချက်ကြီးမှရမယ်မိုက်တော့ခုန Y0 ချီရတလောက်ကတော့ bridge patchen compound လေး second H လေးမှာရထားတယ်ဆိုတော့နောက်ထပ်ဆုံးဝင်တူးရှိဒီကဘယ်လိုလာအောင်လဲနောက်ထပ်ဆုံးပြောင်းလဲစတင်လို့လာခဲ့တဲ့ချိန်မှာ YG တို့က Furia နဲ့ Wolf 2 Kia အဲ့ဆိုရှိနေတဲ့ point တွေဘက်ကိုတော့ခါရဖြန့်ချက်ပြီးတော့ position ခွဲထားတဲ့အတွက်သူ့အနေနဲ့ဒီရောက်ဘက်ကို dive လာခဲ့ရင်တော့ risk ကတော်တော်လေးကိုများတဲ့ပြင်စတင်ပြီးပေးထားတဲ့ zone အရာဘယ်ဘက်ချမ်းယူပဲပေါ်ယူပဲပြေးသက်ရလိမ့်မယ်RQ second S ဆိုတာရရှိထားရဆိုမှအနောက်မှာ F7 Kia Ace Wolf တွေ3တင်းကျန်နေအောင်မယ် 1G နဲ့စတင်ပြီးတိုးရွှေ့ဖို့လိုလာပြီနိုင်ငံ rotation လေးလုပ်ပြီးဘေးကနေတိုးမယ်ဆိုတော့အနေတော့ကင်းနေပြင် goat တီရဲ့ best step ပေးခွင့်တွေပါရနေအောင်မှာဆိုတော့ goat တီနောက်ကိုပဲပြေးတိုးမလားဒါမှမဟုတ် Furia ရှိနေတဲ့ back channel လေးပဲနိုင်ငံလေးပြေးတိုးမလားဆိုတော့စောင့်ကြည့်ကြမယ် sick လောက်အရင်ဆုံးရောက်နေတဲ့ player တယောက်အနေနဲ့ info ရရင်ရတဲ့လောက်တော့ position flat ပြီးတော့စုနေအောင်မယ် Romeo Smile မာနဲ့တို့စိတ်ဖြစ်ပြီးဆိုတာနဲ့နောက်ကနေပြင်းဝင်လာကြုံပဲဗျာလို့ပြောရင် KI3 ကြောက်ပါထမမီတော့ကန်ထားတဲ့ပြင်ဘတ်တော့တစ်ခုမှ KI2 player down ကန်ထားပြီး Ever7 လို့စတင်လောက်ပြနေတဲ့အချိန်မှာနောက်ကနေပဲ best shot ကနေပဲလိုက်ပြီးခက်ပေးထားရင်းနဲ့တော့ KR8 တင်နေတော့ပီနီပြောက်ချန်နေအောင်မပြင်ဟုတ်စီရလည်းပေါ်မှာချန်နေအောင်မယ်3ရှိလာတဲ့ point ဒီဘက်ကမှ land 8ပေး Ever7 3 man K1 3 point တော့ပိုင်ဆိုင်ထားခဲ့ပြီးပျောက်ပဲချန်နေခဲ့မဲ့ KR8 ပီနီပါထမမီစုံတက်ခံထားရရင်းနဲ့တော့ KR8 ဒီလုံးလဲ wipe out တော့ဖြစ်သွားခဲ့ရပြီကြာ Ever7 နေဒီမှာဆုံး early game battle ဖွင့်လေးကိုလက်ပတ်လေးဖွင့်ပြသွားရင်းနဲ့တော့ဒီလုံး wipe out လုပ်နိုင်ခဲ့ပြီဒီဘက်မှာလဲ Furia တို့ AGA အော် Maple တို့ရှိနေတဲ့ဘက်ကနေပြထုတ်ထားတဲ့ပြင်ဘက်မှာ DNE Lufa တော့လည်းစသဖြင့်ပျောက်ဆုံးနေခဲ့ပြီ Goat တီနဲ့ battle တော့လည်းဟိုဘက်ကျမှဖြစ်နေရဲ့ပြီဒီဘက်မှာလဲ Furia တို့ရဲ့ battle နှစ်ခုတပြိုင်နက်ဖြစ်နေတဲ့အတွက် AGA တို့ဒီဘက်ကောင်းတေးလေးထဲမှာတော့ကောင်းဆုံးပဲ whole time မှာ bandage တွေကိုစီထားတယ်ဆိုမဲ့ Furia တို့ dive လာခဲ့ရင်နောက်မှာ backend ဆိုစိတ်တော့ပူစရာမလိုဘူးဆိုပေမဲ့နည်းငယ် risk များတဲ့ပြင်ဘလောက်တင်းနေ performance တွေထုတ်ပြရင်လည်းကိုတင်းနေကဘယ်နှယောက်ပေးရမလဲဆိုတာနည်းငယ်လေး risk တော့များတယ်ဗျာပို့ထားတဲ့ position ရွှေ့ထားတဲ့ play style တွေအရ Furia ကလုံးဝ dive သွားတာမျိုးမရှိဘူး Flower H နဲ့ ACC ကနောက်ကနေ backup anchor point အနေနဲ့ထောက်ထားတာဗျာအရှိကနှစ်တင်းကိုနောက်ကနေအကောင်းဆုံးထောက်ခွင့်နေပေးနိုင်မလား Wolf တွေကဘေးကနေ rotation တစ်ခုလေးနဲ့ဝင်လာတဲ့နောက်တစ်ခုမှာတော့ AGAL Wolf တွေရဲ့ရွှေ့နေတဲ့ point တွေဘက်ကိုတစ်ချက်တော့တတိတော့ထားမှရလိမ့်မယ်ရောဒီကအခုလောဒီမှာကျွန်တော်ပြန်ပြီးတော့ကြည်ရတဲ့လောက်ကတော့ Furia Silence ပြန်ပြီးတော့ hold နေကြတယ်မှာ AGAL အရှိမကြားပြန်ပြီးရှိနေ get it back ကျွန်တော် XZZ ရောနေနေရောထပ်ပြီးတော့တိုးလာတယ် get it back နေထားတယ်အကုန်လုံးပါပြန်ပြီးတော့ထိမ့်ပြီးနေခဲ့တဲ့ Silence တယောက်ထပ်ပြီးတော့တိုးပြီးတော့ထောက်ဖို့တည်းပြင်ဆင်နေခဲ့အောင်မလားကျွန်တော်လောဒီမှာကျွန်တော် AGAL ဘက်ကနေဆိုရင်လည်းလောဒီမှာ Furia ပဲ main နေခဲ့ပုံစံမျိုးရှိတယ်သူတို့ဒီနှစ်သိန်းကတော့ထိတ်တိုက်ကိုပဲဒီအဓိကဖြတ်မယ်လို့ဆုံးဖြတ်ထားနေထားတယ်အကုန်လုံးမှာ obscure ပြန်ပြီးတော့ရှိတော့ထပ်ပြီးတော့တိုးလာနေခဲ့တယ်မှာကျွန်တော်မှာပြမကြည့်ရတော့ A7 နေမှာထပ်ပြီးတိုးဝင်လာနေခဲ့ပြင်ဆင်နေခဲ့မှာ Carry Low နေရစတောက်ရှော့တွေပဲရွှေ့လာနေခဲ့တယ်ပဲ zone တွေပဲတိုးဖို့တည်းဒီမှာပြင်ဆင်နေကြတဲ့ပုံစံမျိုးနေထားရပဲထပ်ပြီးဖြစ်လာနေခဲ့တယ်လို့ပို့ပြီးတော့လည်းရတဲ့လောက်လေးအားလုံးကတော့ခွဲပြီးတော့တိုးလာနေခဲ့နေထားလေးတဲကနေပဲ Carry Low နေရစရှေ့ဘက်ဒီမှာတောက်ရှော့တွေပဲ zone တွေပဲတိုးဖို့တည်းကိုမှပြင်ဆင်နေခဲ့ကြပြီဒီနေရာတွေမှာထပ်ပြီးတိုးဖို့တည်းဒီမှာလုံနေခဲ့နေမှာ obscure John မှာထပ်ပြီးတော့လောမှာကြည့်ရတော့နေတဲ့အရှိဘက်ကလည်းပိတ်ပြီးတော့ထောက်နေခဲ့တဲ့အသေးတွေအကုန်လုံးကလည်းများနေခဲ့တယ်ပဲဘယ်နေရာထပ်ပြီးတိုးမလဲကျွန်တော်ကြည့်ရမယ်ဒီတော့ခုစိ AGL ပြန်ပြီးတော့လောတော့ Maple Leo နေနေဆိုရင်လည်းဒီဘက်ကနေပြန်ပြီးထပ်ပြီးရှိနေကြီးတယ်လို့ Chief တယောက်ပြန်ပြီးအဝေးအကြောင်း AGL ရောတယ်ပဲလာပြီးတိုးပြီးထောက်နေခဲ့မှာ Ayala damage တောက်ရှော့ကိုလိုက်ပြီးပေးနေခဲ့ပြီ Leo နေနဲ့ဖြတ်မောင်းသွားခဲ့တဲ့ Ayala ကို damage ပေးဖို့လုပ်နေခဲ့ပြီ Higor ကောင်းလိုက်တဲ့ pitch ဒီမှာ Leo ကိုထပ်ပြီးတော့ပေးထားခဲ့မှာ Higor လည်းပျောက်သွားခဲ့ပြီဆက်ပြီးတော့နောက်ဘက်ကတိုးလာပြီးထောက်ဖို့တဲ့မလုပ်နေခဲ့တယ်မှာ Higor ကျွန်တော်တစ်ခါပဲကောင်းဆုံးဆက်ပြီးတော့ပြန်ပြီးရွှေ့ဖို့တဲ့မှာပြင်ဆင်နေခဲ့တယ် Maple နေနဲ့ထပ်ပြီးတော့နောက်ဘက်ကနေပြန်ပြီးလာပြီးတိုးထိဖို့လုပ်နေခဲ့နေထားတဲ့ဘက်ကမှာဘလောက်ဒီ Maple ဆက်ပြီးနောက်ထပ်နေတလုံးမှာထပ်ပြီးတက်လာနေခဲ့တယ်မှာ XZZ ကိုထပ်ပြီး damage ပေးနေခဲ့ပြီလာပါနေခဲ့တဲ့နေတွေတောက်ရှော့တွေဆက်ပြီးပြေးဝင်နေခဲ့တယ်မှာ Maple holy get a point တခုဒီဘက်ဒီတိုးနေတဲ့ point လေးပန်းမှာလဲ Furia တတိုင်လို့ရှိနေသေးတဲ့ပြင်ပြီးမှလဲ 1G ဆက်လက်ပြီးဆုံးဝင်လိုင်းကျွန်တော်တခုဖန်တီးလာခဲ့ပြီ Vivo ရတော့ position လေးကို hold ထားရဆိုတော့ဟိုမှာလဲ smile side ပြီး go player Moxie တရားကို landing angle နဲ့ရရှိထားတယ်YG ရဲ့ battle ပထမဆုံး battle ဖွင့်လေးရဘလူးလာနေအောင်ပါလေ Furia တွေခုနရှိတဲ့ point ကိုကောင်းဆုံး hold ထားတဲ့ပြင် goat တွေ full stop တိုးလာရွှေ့လာနေခဲ့ပြီး Moxie ကြောက်ကိုလမ်းပြီးအိမ်ပြီးပါခေါ်ဖို့စူးစမ်းနေ Say Club Kilo ကျိုးလို့နေနေတဲ့သူ team player ကိုထားခဲ့လိုက်ပြီဗျာရွှေ
ရွှေ့သွားခဲ့တဲ့ post ဒီဘက်ကပါလမ်းပြီး smile လမ်းပြီးပြထုတ်ပေးထားတယ်ဒါပေမဲ့လေနည်းငယ်ဒီ long range ဖြစ်နေတဲ့အတွက်ကြောင့်နော်ဒီနေ့ G point တော့ရရှိထားခြင်းမရှိဘူးဟုတ်ပြီဒီ battle join မှာလာ kill jo စတင်တူလာခဲ့တဲ့ပြင် force player တွေစတင်ပြီး rotation တခုတော့ဖန်တီးနေခဲ့တဲ့ပြင်ပြီးမှ 2 year ရွှေ့မဲ့ point တွေဘက်က1 G ကလည်းထပ်မံပြီးထောင်းနေသေးရတယ် quick စတင်ပြီးတိုးလာခဲ့ပြီး EA ရှိနေတဲ့ back ကို monotori တို့နေတွေပါပြထုတ်ထားတဲ့ပြင် quick တွေကိုလည်းစတင်ပြီး EA တို့အနေနဲ့ပြထုတ်ပေးနိုင်ပါမလားဒီ battle ULA moment ရှိနေတဲ့ point တွေဘက်ကပါစတင်ပြီး R3B ကျော်ကနေနဲ့ပြေးဝင်ထားတဲ့ point ULA နဲ့ကြောက်လို့ moment တို့ကောင်းဆုံးပဲဝင်းပြီးတော့မေးထားတဲ့ point ခုမှာတော့ moment နဲ့ကြောက်လို့ R3B ကိုကြာလာခဲ့ပြီမေ့သွားတယ် တုတ်ထားတယ် ULA နဲ့ချင်းရတဲ့ ကောင်း R3B တယောက်တည်းပဲကျန်ရှိနေတဲ့တစ်ချက်မှာလာတော့မေးသွားတာနော် EA တယောက်ချင်းစီတိုင်းကိုလမ်းပြီးထပ်ဝင်လာပြန်ပြီရုပ်ပါထပ်မပြီးငွေလိုင်းထပ်မပြီးဖြောက်ခံရအောင်မလား force နေတလုံးမှာပြင်ဆင်ထားတဲ့ moment လို့ရှိရင် point တွေဘက်ကပါလမ်းပြီးပြထုတ်ပေးထားတဲ့ point B ကနေပါလမ်းပြီးညော်ပေးထားတဲ့ force တွေနဲ့ကဘယ်လိုဖြစ်သူ့Force Molly နောက်တစ်နေတလုံးပြထားပြီးရဲ့နေတလုံးတာနေပါပြောက်သွားတယ်ပြန်ပြီးပေါင်းဆိုပြသွားတယ်နောက်တဲ့ Molly တွေတစ်လုံး force တွေ Honey Gate အိမ်ရပေါက်ဆုံးနေရော Molly ရပြသွင်းနေတောင်းလျှောက်သွင်းနေရ ဆမ်မီယောဘတ်တယ်ဖြစ်နေခဲ့တဲ့ force တို့နောက်တဲ့ nick တွေပါဝင်လာခဲ့တယ်ဗျာ Alien များပြန်ပြီး Showbase 10 on နိုင်တယ် chance ကတော့များလာရင်းနဲ့ Alien လည်းများနေခဲ့ပြီး moment or လည်းကေကွင်းတော့ရရှိသွားတဲ့အပြင် wolf ကလည်းသူ့ဘုရားသူ့ကိုလက်ဆက်တယောက်တည်းနဲ့ထုံးတော့လောက်ရသွားမှလားမတော့ဝင်လာခဲ့တဲ့ပြင်အိုးကန်ကောင်းသွားတယ်ဝင်လာတဲ့များ player တိုင်းကိုလမ်းပြီးမေးနေခဲ့တာ 4 point တော့ရရှိသွားခဲ့ပြီဗျာမဟုတ်ဘာဖြစ်လို့ရှုံးတော့တရားဘက်တရသိတာအဲ့တော့တယောက်ချင်းစီဝင်ပြီး interview သလိုဝင်ဖြေနေမှတော့ဘလို့နိုင်မှာဒီဘက်တရပြီးတော့ကျွန်တော်ပြောမယ်ဆို EA ကိုသွားပြီးတော့ကျွန်တော်ပြောမယ်ဆိုတယောက်ပြီးတယောက်သွားပြီး interview သွားဖြေတာခဲ့တယ်တယောက်ချင်းစီဝင်လာတယောက်ချင်းစီပါဖြတ်ချတာခဲ့တာခဲ့ဆိုကျွန်တော်လောစမှာဘေးဘက်ကနေလော save cloud တော့ထပ်ပြီးတော့ live ဖို့တွေမှာပြင်ဆင်နေခဲ့ပြီဘေးဘက်က EA တက်ပြီးတော့တက်လာနေခဲ့တယ်မှာလောစမှာ Kevin ထပ်ပြီးတော့ geek ကပွားပြီးတော့လောစမှာ interview သွားဖြေဖို့အတွက်လုံနေခဲ့ပြန်ပြီလားအုပ်လိုက်ကြီးမဝင်မဲနဲ့တယောက်ချင်းစီထပ်ဝင်ဖို့အတွက်ပြင်ဆင်နေခဲ့သည်လားကျွန်တော်ဒါတွေပဲကြည့်ရင်းနဲ့မှာ smoke တွေမခင်းထားတယ် Kevin တို့ပြန်ပြီးရွှေ့ဖို့အတွက်ဒီမှာလှုပ်နေကြတယ် easy for bad boy အိမ်ထဲမှာနေဒီမှာပြစ်သွင်းပေးနေကြတယ်မှာသူတို့တွေဒီမှာလှုပ်ရှားပြဖို့အတွက်လုံးသားရင်ခုန်တယ်တခုကတော့ဘယ်လိုမျိုးပြောင်းလဲလာမလဲဆိုတာမှာကျွန်တော်ကြည့်ရှုရမယ်လို့ပါပြောရင်းနဲ့ပဲဘယ်လိုမျိုးတွေအကောင်းဆုံးတွေထိန်းချောင်းဖို့အတွက်လုံမလဲလို့ပါပြောရင်းနဲ့မှာ EA ကတော့ကျွန်တော်ထားခဲ့ပါပြီလုံးဝလဲမကြည့်တော့ပါဘူးသူနဲ့ဘာမှဆက်သွယ်မရှိတော့ပါဘူးဆိုတော့နေထားတစ်ခုနဲ့ပါကြောပါပေးပြီးထွက်ခွာလာခဲ့တယ်မှာအနောက်ကလည်း shrub base ရောက်ကိုပဲထားခဲ့နေမယ်တို့ဒီနေရာမှာမောင်းပြီးထွက်ဖို့အတွက်ဒီမှာပြင်ဆင်နေခဲ့ပြီလောလောဆယ်မှာ GK ဒီဘက်ကပါဒီမှာ Kevin not again say G သူနဲ့ပြန်ပြီးကဲဖို့တော့စုံဖြတ်ထားခဲ့တယ်ဆိုပေမဲ့တော့လေ kick ကျွန်တော်ကခုဆို geek နေနဲ့သူတို့ရှေ့ကိုထပ်ပြီးတိုးရအောင်ပဲ bad boy အနေနဲ့ဆက်သူတို့ပြန်ပြီး back တွေလိုက်လာမျိုးမရှိသေးဘူးကျွန်တော်ဒီမှာခုလောဆယ်မှာလည်းပိတ်ပြီးစီးပြီးမေးခဲ့နေခဲ့ရတော့ EA ဘက်ကလည်း Tony K တယောက်ကိုပါ say cloud ပေါ်ဒီမှာပြန်ပြီးပြေးထောက်ထားခဲ့တယ်လို့ damage နဲ့ထပ်ပြီးပေးထားခဲ့တယ် Malik bad boy တယောက်ကမထပ်ပြီး not ပေးထား21ကျွန်တော်ဒီမှာခုဆို GK အနေနဲ့ဆိုလေ Kevin ကမထပ်ပြီးပျောက်ဆုံးသွားတယ်ပဲ GK ကတယောက်ပြီးတယောက်ပျောက်ဆုံးနေနေပဲလုံးဝကြီးအကုန်လုံးပျောက်တော့နေထားတယ်ဖြစ်လာရင်တော့ EA သုံးပြီးမရှိနေခဲ့မှာ Tony K တို့ဒီနေရာမှာ KD နေရာဘက်ကမစုံပြေးမှာပဲလုံးဝကြီး pressure ပဲပေးခဲ့နေခဲ့ရတယ်မှာ Smile တို့တောက်လျှောက်ကမဖိပြီးတော့ပြန်လဲပြီးတော့ဟိုးလာခဲ့တယ်ပဲလုံးဝဖြတ်ခွဲပြီးထိန်းနေခဲ့နေထားတစ်ခုကနေမှာဘေးဘက်နေရာတွေပါအကောင်းဆုံးတော့ဖြန်ပြီးအားလုံးထိန်းမှုတွေပဲပြင်ဆင်နေကြတော့မယ် YG ဒီနေရာမှာတော့ position နေရာတကောင်းတစ်ခုဆက်ပြီးရောက်လို့အကောင်းဆုံးထိန်းနေကြမှာဇုံဆက်အပြည့်ကြီးပဲအပိုင်တွေမှာထိန်းပြီးသားခဲ့နေမှာဒီနေရာတော့တော်တော်ကြီးအလုံးဖြစ်နေသေးတယ်ပဲ YG နဲ့ရှေ့မှာ Spiker ဖြစ်နေခဲ့တဲ့ Bandit တွေကြားတယ်နေဒီယာစတင်ပြီးဖြစ်နေခဲ့ပြီး Spiker တော့သွားခဲ့တယ်မှာဒီမှာတော့ပျောက်ဆုံးသွားခဲ့တဲ့နေကလုံးကြားတယ်မှာ Smile ရဲ့နေကတကယ်ကိုလုံးဖြစ်နေခဲ့ပြီး YG ဆက်ပြီးတော့ဒီတိုင်းပဲဆက်ပြီးတန်ဖိုးထိန်းသွားမယ် Bandit တွေတောက်လျှောက်ကိုလိုက်ပြီးဖွင့်မယ်အခုဆို scale မှာရနေခဲ့ပြီးဒီတော့ကျွန်တော်ခုနပြောလို့ပဲ YG ဆိုပြီးတော့တခင်းနဲ့ဆက်ပြီးတော့အားပေးကြပါဦး comment တွေမှာလည်း YG ဆိုပြီးတော့ရေးဝိုင်းနေပဲအားလုံးရဲ့ကျွန်တော်အားပေးမှုတွေလိုအပ်နေပြီเนาะတကယ်လို့အကောင်းဆုံးတွေဘယ်လောက်ထိဆက်ပြီးတော့လုပ်ပြမလဲကျွန်တော်တို့ရေပြောမယ်မနှောနဲ့အားပေးမယ်เนาะဘယ်လိုပဲနေနေဒီတော့အားလုံးရဲ့လှုပ်ရှားမှုတွေအားလုံးရဲ့ဒီနေရာတွေအကုန်လုံးကနေမှဆက်ပြီးတော့ဘယ်လောက်ထိရွှေ့ခွင့်တွေရမလဲပို့ပြီးတော့နေရာကောင်းလေးထပ်ပြီးတော့ position တွေရသမျှနေရာတွေအကောင်းဆုံးတွေတိုးနေခဲ့ရင်းနဲ့မှာတော့ YG ရဲ့ position ကတခုကတော့ပို့ပြီးတော့တကယ်ကိုထပ်ပြီးတော့လုံနေရလို့အကောင်းဆုံးတွေထိန်းခွင့်ရနေကြလို့ဒီပွဲကတော့စုံဆက်မှာဆော့တဲ့အသင်းတော့ကတော်တော်ကြီးစင်ပြေနေတယ်မဟုတ်ရင်ကအလဲသမားဟိုရာခဲ့တယ်ဆိုတဲ့အသင်းသားဆိုရင်ဒီလိုမျိုးဂုံးမော်တွေရလာခဲ့တဲ့အသင်းတွေဝိုင်းပြစ်မှာမျိုးဒန်တွေရောနည်းနည်းရော view side မှာရမယ်လို့ပြောနေ Furia ဘက်ကတော့စတင်ပြီးတော့မာနဲ့တယောက်ကြိုပြီးတော့နည်းနည်းလေးကိုပွားပြီးသွေးတို့စားမှုအတွက်ကိုပြင်ဆင်နေခဲ့ပြီး
ဇုံကြီးကတော့ YG ဘက်မှာတော့မဟုတ်တော့ဒါပေမဲ့ဇုံကလည်းတိုးမလို့ရမယ်အနေထားတစ်ခုဖြစ်နေကြတယ်မှာ A7 နေဒီဘက်ကိုမတိုးဝဲနေကျွန်တော်ဒီဘက်အောက်ဘက်ပါတကယ်နောက်ရှင်းလို့ပါတော့အလေတော့မရောက်သွားဘူးတော့လည်းဂီးတော့စိုက်ရမယ်တစ်ဖက်ကတော့ပြပြသားသားဆုံးဖြတ်ပြီးတော့တိုးလာခဲ့မယ်ဆိုရင်တော့ပို့ပြီးအလုပ်ဖြစ်မယ်လို့ပါပြောနေတယ် A7 high ground ကြီးရတာ Fury ရဲ့ high ground ကြီးရတာဒီ high ground နေအနေထားတစ်ခုကနေတက်မေးခွင့်ရမလားလို့ပဲကျွန်တော်ကြည့်ရတော့ပဲဗျာဟုတ်ပြီနော် Fury ရဲ့ဘက်ကိုပြေးတိုးမယ်ဆိုအနေငယ်ကြီးတော့အနေတော့များတယ်ဗျာပြောရမယ်ဆိုရင် second edge ဘက်မှာ Fury မှမဟုတ်ဘူးပြီးမှ F7 တင်းမှာဆက်မမီရှိနေသေးတယ်ပြင်သူ RQ ရလည်းထိုးဘက်ပြီးမှာဆိုတော့အဲ့ဒီဘက်ကိုတော့ရွေးချယ်လိုက်မယ်ဆိုရင် YG တို့အနေနဲ့3တင်းလုံးကိုကြည့်ရလိမ့်မယ်နိုင်ငံပြောရမယ်ဆိုရင်တော့ solution တစ်ခုရွေးချယ်ဖို့အတွက်ကတော့သူတို့အနေနဲ့တကယ်ကိုလိုလားခဲ့ပြီเนาะဘယ်ပြီး3စက္ကန့်တွင်းမှာပဲပြောင်းတော့မှာဖြစ်တဲ့အတွက် F7 တို့ပဲတိုးမလား YG တို့အနေနဲ့ဘယ်ဘက်ကိုတိုးမှလဲဆိုတာရွေးချယ်ရတော့မယ် Vivo F7 တို့ကလည်းရရှိထားတဲ့ point တွေဘက်ကိုပါကောင်းဆုံးပဲ hold တိုင်းနဲ့ Fury ကလည်းလုံးဝငြိမ်လေးပဲမာနဲ့တို့ဘယ်လိုတိုးအောင်မှလဲစတင်ပြီးတိုးရွှေ့လာတဲ့ဇုံဝင်လမ်းကြောင်းလေးသူဘယ်လိုလုံးမှလဲ Romeo စတင်ပြီးတိုးဝင်သွားခဲ့ပြီး F7 နဲ့ Fury ရှိနေအောင်ဒီတော့ဒါမှရမယ်လို့ပြောရင်းနဲ့ပဲဖြစ်ခဲ့โอ้ยพี่ก็มาโป้นี่อ่ะลุยลุยอ่ะ တယောက်ကောင်းဆုံးပဲလမ်းပြီးအိမ်ခွင်းနဲ့ရချီတိုင်းနဲ့ Smile ဘာထပ်မေးကြတယ် ဆုံးသက်ပေးလိုက်ပြီဗျာ Smile ဘာထပ်ပြီးမေးကန်တိုင်း Smile ဘာတော့ထားတယ်သူနေနေတော့ပြန်လဲကင်စင်နေရနေအောင်ပါလား Stick လောက်ရှိနေဘက်ကိုလုံးSilence ကိုရောက် knock လိုက်တယ်ငင်းငင်းထိုင်ဆောင်နေတာ YG တို့တိုးလာတာနဲ့ပြစ်ခတ်တော့တာပဲဗျာ Stick လောက်မှန်ပြီးတော့ငငယ်လေး pressure ကြီးများနေခဲ့ပြီး Smile နဲ့မာနက်ကလည်းဒီရွှေ့မတော့ရတော့မယ်ဗျာ Fury F7 တကယ်ကိုငင်းငင်းလေးနဲ့ထိုင်ဆောင်ခဲ့တဲ့လောက်တစ်ခုကတော့ Schwab လည်းပျောက်သွားပြီ player တယောက်ကိုတော့တကယ်ကိုပါခေါ်နိုင်ခဲ့ပြန်ပြီ၃ကြောင်တော့ spike ဖြစ်နေအောင်မယ်စုံဝင်လမ်းကြောင်းလေးကိုငငယ်လေးပြောင်းလိုက်မလားနော်ဒီလေးပဲတူပြီးပြောင်းလိုက်မလားကေကိုစီကလောက်ကိုစာတင်ပြီးတော့တိုင်းသွားခဲ့သွားရဲ့ချင်းနေပြီးမှ Fury အားရလာတော့လမ်းပြီးတော့အိမ်နာပေးတယ် silence မှာပြစ်ခတ်သွားပြီးစီကလောက်ပါတမ်းမဲ့နောက်မှာကြံနေတဲ့အကြောင်းတော့ပတိတော့ပေးဝင်လို့မယ်တယောက်လုံးမှပျောက်သွားခဲ့ပြီလူပဲပြောဒီဘက်တန်ပါဒီလုံး wipe out ကိုပြစ်သွားခဲ့ရဟုတ်ပါတယ်ဒီမှာကျွန်တော် team kills တွေရလာခဲ့တယ် YG နဲ့ချိန်ထားတဲ့ကိုလိုကကောင်းတဲ့ game မှာဒီနေရာမှာလော Rex ဆိုနေရာမျိုးပျောက်ဆုံးသွားတယ်ဆိုပေမဲ့တော့လည်းအမက်ကတော့တကယ်ကိုရပွားခဲ့တယ်ဒီအခုဆိုလည်းစပြီးတော့ကျွန်တော်မှာလော chief တို့နေရာမှာပြန်ပြီးဆက်ပြီးတော့တိုးတက်လာခဲ့မလို့နေ game နဲ့ပြောရရင်3မိနစ်ဆိုင်ချစ်တဲ့ lane ကြားမှာပွားပြီးတော့ဝင်ပြီးခဲ့တဲ့ကျွန်တော်နော်4ယောက်မြောက် YG လို့ပဲပြောရမယ်နော်RQ ရဲ့ Fury ရဲ့ကျွန်တော်ဒီဘက်ထပ်ပြီးကြည့်မယ်ဆိုရင်ဒီဘက်ကကျွန်တော်တို့ A7 ရဲ့ဒီ3မိနစ်ဆိုင်ဂျာကြီးတော့ပွားဝင်ပြီးခဲ့အနေထားတစ်ခုကပဲခက်ခဲဝါးမိလာခဲ့တယ်မှာလာပါတော့ထပ်ပြီးတော့ဒီဘက်တွေပြန်ပြီးရွှေ့နေခဲ့ပြီးတောက်ရှော့ဒီဘက်တိုးနေခဲ့မှာခုနကနောက်ရှစ်ဘက်ကနေတိုးမျိုးဆိုတင်းနေပဲပြရမှာတိတာတိုးရနေလမ်းမဝါလို့ပြောရောအခုဆိုတော့ဒီမှာ A7 ကေစာရိုနေတယ်ဆိုတော့တို့ဒီညာပြန်ပြီးထပ်ပြီးရွှေ့နေခဲ့ XZY ဒီမှာတယောက်ကိုစပြီး knock ပေးထားခဲ့တယ်ပြီး A7 ဘက်ကတယောက် knock ပေးထား silence တယောက်ထပ်ပြီးပျောက်ဆုံးသွားခဲ့တယ်ပဲ Run 5လို့နေရာမျိုး Fury ထပ်ပျောက်သွားခဲ့ပြီးနောက်တစ်သေးပျောက်သွားခဲ့တယ်ဘေးဘက်မှာ A7 ဆက်ပြီးရှိနေခဲ့တယ်လာပါတော့ရှိတော့ထပ်ပြီးတက်ဖို့တော့လောက်နေခဲ့မှာ obscure ထပ်ပြီး knock သွားပြီး carry low ကျွန်တော်မှကြည့်ရတော့ revo နေနေစာအရှိဘက်ဒီမှာထပ်ပြီးတော့ရွှေ့ဖို့တော့ဒီမှာပြင်ဆင်နေခဲ့တယ်မှာဂျားရဲဒီမှာပြန်ပြီးလုံးအောင်ငြိမ်နေခဲ့တဲ့ A7 စီကိုထပ်ပြီးတိုးတက်လာနေခဲ့တယ် revo knock သွားခဲ့တယ် carry low ပေါ်မှာထပ်ပြီးရှိနေခဲ့တဲ့ back channel မှာ obscure ကကိုလမ်းပြီးကောက်ထားခဲ့တယ်မှာလာပါတောက်ရှော့ကိုလိုက်ပြီးပြပြမကင်းတယ်မှာလိုက်ကောက်ပေးတယ်နောက်ဆုံး carry low တယောက်ရှိနေခဲ့ smoke မှာရှိတော့ပြီးသွားခဲ့တယ်သွေးတစ်စက်ပဲကျန်တော့တစ်စက်ပဲ carry low နဲ့သွေးတစ်စက်ပဲကျန်နေခဲ့ point တစ်ခုမှာပဲ hold နေခဲ့တယ်မှာလမ်းပြီးပြဖို့တော့လောက်ထားခဲ့မှာလာပါတော့ damage ထပ်ပြီးပေးထားခဲ့တယ်ကားထဲမှာဖြတ်မောင်းသွားခဲ့တယ်ကျွန်တော်နှစ်ဖက်ကို damage ထပ်ပြီးပေးထားခဲ့တယ်မှာခုန်စင်းပြီးလမ်းပြီးပြပြီးစုံသက်ပေးထားခဲ့တယ်ရင်းမှာလုံးဝရော RQ on me on ဆိုတဲ့နေထားတစ်ခုမှာ alpha 7ကိုထပ်ပြီးဖြတ်ချပေးထားခဲ့လိုက်ပြန်ပါပြီဗျာတကယ် RQ တို့ကောင်းတဲ့ point တွေကိုထိန်းချောင်းခွင့်ရရှိထားတယ်နော်ဒါပေမဲ့ဇုံဝင်လည်းတစ်ခုတော့ဖန်ပြီးမှတော့ရလိမ့်မယ်ဗျာဇုံလေးတူးရွှေ့လီဒီလိုမှရမယ်အပြင် NS ကလည်းစတင်ပြီးတော့ cycle S ဆိုတဲ့ချင်းဒီတစ်ခုမှာ compound တစ်ခုလုံး solid cover တစ်ခုလုံးရရှိထားတာဗျာဆို RQ ပြေးစင်းလာမယ် point တွေဘက်ကလမ်းပြီးအိမ်မီအောင်မလားဘေးမှာရှိနေ721 GS တွေတင်းတင်းနေနေရလဲ NS တို့လည်းလည်းလေးလှုပ်ရှုပ်နေရင်တော့ RQ တကယ်ကို the best chance လို့ပြောလို့ရမယ်ပြည်သူ့ဘက်နေမှာရရှိမဲ့အပြင် compound drive တစ်ခု compound ဘက်တစ်ခုပါခန္တီခွင့်ရနေအောင်မလား RQ player တယောက်စုံနဲ့ပဲပျောက်သွားတဲ့အတွက်ပြန်လဲကယ်ခွင့်နေရနေအောင်ပါမလားထားခဲ့မှာလားဆိုတော့သူရဲ့ဆုံးဖြတ်ချက်ပေါ်မူတည်ပြောနေပဲ GS ဆိုပြောနေပဲ RQ ရွှေ့လာနေတဲ့ပွားတွေကလမ်းပြီးပြအိမ်မေးထားတဲ့အပြင်ကားတွေပါဖောက်ခွဲပေးတိုင်းနဲ့တော့တယောက်ပျောက်သွားခဲ့ပြီပြန်ပြီး player ဘက်ကိုပါလည်းပြီးတော့ tap ထားပြီး right hand အေးပြန်ပြီးရောက်ပြန်ပြီးရအိမ်တစ်ပေါက်ခြေထောက်လေးကိုလမ်းပြီးအိမ်ထားတဲ့ NS ဆိုစီပြီးသွားပြီ RQ လဲတကယ်ကိုနော်ဇုံဝင်လမ်းကြောင်းဖန်ပြီးနေပဲပျောက်သွားခဲ့တာဗျဘယ်လိုပဲသူတို့အနေနဲ့ပြေးစင်းမှလည်းရတော့မှာဇုံကလည်းလာနေတဲ့အတွက်လူမကိုဇုံကတာမနေဘူးဒီဘက်မှာလည်းအခုပြင်သွင်းနေရမှာတော့
72 GS နဲ့တူနောက်ဆုံး NS တင်းရဲ့ battle ကိုတော့မြင်တွေ့ရတော့မှာပဲဖြစ်ပါတယ်ခင်ဗျာ ဟုတ်ပါတယ်ခုပြောနေချိန်တွေမှာပဲနောက်ရှင်ပေးဘက်ကနေမှ him ပေးပြန်ပြီးတော့လမ်းပြီးထိမ့်ပြီးနေကြတော့နောက်တစ်ချက်နေမှာရှိနေကြတဲ့ point ဒီကောလုံးဘက်ကပါ live ပြီးထိမ့်ပြီးနေကြမှာ721ကျွန်တော်လုံးမှာ Rehan တို့ပြီးတော့ကျွန်တော် Elecco တို့ရဲ့ဒီဘက်လင်နားလေးမှာပြန်ပြီးဆက်ပြီးရှိနေကြနေရာတွေကောလုံးကိုထပ်ပြီးထိမ့်ပြီးနေကြတယ်မှာဇုံရင်းနေရာတွေရတော့ပို့ပြီးအခုပါနေကြတော့ထပ်ပြီးစပြီးကြည့်ကြမယ်ဆိုရင်ကျွန်တော်721နေရာ position ပို့ပြီးပါတယ်ဗျသိလားဟုတ်လို့ open ကြီးတို့မှာနောက်ရှင်721ကျတော့ open ကြီးမှာ cover နဲ့နေနေဆိုတော့တော်ရ safe ဖြစ်တယ်လို့ပဲပြောရမယ်နေရာရအဆင်ပြေနေကြတယ်မှာ721 Malik တော့ပြန်ပြီးဆက်ပြီးရွှေ့နေကြ Elecco သူနေတော့ကျွန်တော်ဒီအိမ်နောက်လေးမှာပြန်ပြီးတော့ hole နေ Tixi တယောက်ကလည်းဘေးဘက်နာကျွန်တော်တို့နောက်မှာပြန်ပြီးတော့ထိမ့်နေကြမှာနောက်ရှင်ကျွန်တော်အခုဆိုအရှိဘက်ဒီမှာပြန်ပြီးရှိနေနေမှာ721ကျွန်တော်တို့ Malik တော့ Rehan တော့ကျွန်တော် Elecco တော့လောဒီဘက်ဘေးနားမှာပြန်ပြီးတော့အားလုံးရွှေ့ပြီးတော့တိုးဝတ်တွေမှာလုံနေကြီးနေဒီနေရာကြီးကိုလောကနေထပ်ပြီးတိုးခွင့်ရနေအောင်မလားဒီ position တွေကိုလောကနေဘယ်လောက်ထိပြန်ပြီးဆက်ပြီးရွှေ့ခွင့်ရအောင်မလဲဒါတော့ပဲအဓိကထားပြီးကြည့်နေကြနေမှာလောစင်မှာကျွန်တော်ခုံပြီးတော့လိုက်ပြီး check နေနောက်ရှင် Tixi နေနေအောင် XZ1 နဲ့ Hyun Bin တို့ကိုလောကဆက်ပြီးရှိနေကြတဲ့ back ကိုလောကနေရောလုံးဝရပတ်နေဝင်းရနေကြတယ်မရှိနေကြနေရတယ်ဝင်းရနေကြတဲ့ point နေရာတွေစုံတွေကိုလော control တွေကိုလောနေရာတွေကိုလောကနေဘယ်နေရာဘယ်သူတွေအောင်ထပ်ပြီးတော့လာပြီးတိုးထိန်းတာတွေ့မြင်အောင်မလဲလို့ပဲကျွန်တော်ကြည့်ရမယ်ဗျာဟုတ်ပါတယ်နှစ်တင်းပဲကျန်တော့တာ NS တို့ရရှိထားတဲ့ solid compound ကိုပါသူ့အနေနဲ့ပေးရတော့မလားဆက်ဆောက်ကြည့်ရမယ် TC ဘီလီယံနေပဲ rotation တစ်ခုနဲ့ angle point အနေနဲ့ပြီးကနေထိန်းထားဖို့အတွက်တော့ position ကိုကြိုပြီးတော့ရယူထားခဲ့တဲ့အပြင်721 GS တို့တိုးလာမဲ့ဘက်ကိုပါစတင်ပြီးတော့တင်းနေတိုက်လုံးက position နဲ့တည်ထားတယ် info လည်းရရှိထားတဲ့အတွက်ကောင်းဆုံးမထိုင်ထောက်ဖို့တော့လောက်ထားတဲ့အပြင် smoke king vision တွေပိတ်ပြီးတော့စတင်ပြီးတိုးလာခဲနေတဲ့မှာ left to back ကိုပါထပ်မှပြီးအိမ်ထားပြီးနေသွေးတွေပါ short ပေးထားနိုင်ခဲ့ပြီး Rahan TC က point ကိုမြင်နေရတယ် smoke ကပါဘလောက်မှလောက်ဖြစ်မှာမဟုတ်ဘူးကကြော်ရင်းနဲ့ပဲမြင်တွေ့သွားတဲ့ back က TC လမ်းပြီးပစ်ထားပြီးတဲ့ပြင်တိုးလာနေခဲ့ပြီး NS ဆိုရတယ် fully alive နဲ့စတယ်ပြီး compound တစ်ခုကနေပြီးပြန်လဲရွှေ့လာခဲ့တဲ့ point တစ် point ဘက်မှာ Nick the low smoke တွေကြားထဲကိုပစ်ထုတ်ထားတဲ့တွေ့ရ short wing နဲ့ပြီးခံထားရပြီဗျာနောက်ထပ် Nick ဒီမှာပစ်ထုတ်ထားပြီး Rehan တို့ရှိနေတဲ့ back ကပါ Nick ဒီလုံး NS တို့လေတကယ်ကိုမနိုင်ပြောရရင်တော့သူတို့ကတာတယ်ဗျ NS တို့4ယောက်နဲ့သူ3ယောက်ရှိနေတဲ့721 GS ရှိနေတဲ့ point တွေ back ကပါလမ်းပြီးတော့ပစ်ထုတ်ပြီးတော့လုံးနေခဲ့ပြီနှစ်တင်းလုံးကတကယ်ကိုတိုးဖို့လည်းကန့်နေရဲ့ပြင်တယောက်မားလာမယ်အမားကိုပဲထိုင်ဆောင်နေကြတဲ့ပုံစံမျိုးဗျဟုတ်ပါတယ်ကုလောသမား Tixi ပေါ်ပကားမှာထပ်ပြီးတိုးထောက်ဖို့တွေမှာပြင်ဆင်နေခဲ့ပြီလို့ပဲပြောရမယ်အပေါ်တွေလောသမားပြန်ပြီးတိုးထောက်ဖို့တွေမှာလောက်နေခဲ့ XZY တယောက် Nate Low ခတ်ထားခဲ့ပြီ721 GSC နေခဲ့တဲ့ point ဒီဘက်ကမှာနောက်ထပ် Nate တွေမှာဆက်ပြီးလိုက်လာနေခဲ့ဒီ Nate တွေကြားမှာလောသမား721ထိနေခဲ့နေရဘက်ကမှာနောက်ထပ် Nate တွေမှာ quad တီပဲကြာလာနေခဲ့တယ်ဒီ Nate တွေကြားမှာအိုးရှောင်မှုတော့လောက်တယ် Rian Malik လောက်လို့ရပါမလားဒီပြောမယ်ဆို over နေရာရလာခဲ့တဲ့ position ပါနေခဲ့ဆိုတော့ Nate တွေတောက်ရှော့ကိုစားနေခဲ့နေပဲဒီနေရာမှာအပြန်လဲပြစ်တင်မင်းနေခဲ့နေတွေနေတွေကတော့မကုန်မချင်းတော့ပြစ်ဖို့တက်ကဆုံးဖြတ်ထားဖို့လို့ရတယ်ဒီဘက်ကနေနောက်ရှင်းနေဒီဘက်ကနေပြန်ပြီးရလာခဲ့နေရဘက်ကနေတောက်ရှော့တွေမှာတိုးလာနေခဲ့721ဘက်ကနေဒီဘက်မှာကြော်ပြောမယ်ဆိုတော့သူတို့3 man ကျန်နေခဲ့နေထားတစ်ခုကနေနေတွေကလည်းကုန်နေခဲ့ပုံစံမျိုးနဲ့ဖြစ်လောက်မယ်ဒီကနေမှာလောစင်မှာနောက်ရှင်းဘက်ကနေလောက်ထပ်ပြီးပြစ်တင်ပေးလာခဲ့ပြန်ပြီးဒီဘက်မှာကြော်လောစင်မှာရှိနေခဲ့တဲ့ souls သူနေဒီနေရာမှာပြန်ပြီးထိန်းထားခဲ့နေရဘက်လည်းရှိနေသေးတယ်မှာ Molly Law မှာလေတဲ့ကိုထပ်ပြီးတက်လာနေခဲ့ဒီနေထပ်ပြီးတော့သွားစေခဲ့တော့မှလားရောတော့မရှိသေးထွက်ပြီး over တက်တိထားခဲ့မှာစိုးစီအကောင်ဆုံးပဲပြချပေးထားပြီးကမှအလက်ကိုတယောက်ကမှထပ်ပြီးတောက်ရှော့ကိုပြေးပြီးသုံးသပ်ပေးထားခဲ့တယ်ပဲ721မှာပျောက်ဆုံးသွားတယ်ပဲ winner chicken dinner နောက်ရှင် raffles တကယ်လာပါတကယ်ထိန်းချောင်းမှုတွေနဲ့တူတော့ winner chicken dinner လည်းလာပါလေးပဲစားသွားခဲ့တယ်ဖြစ်ပါတယ်ဟုတ်ပါReally loved that one split where they pushed out as well, right? That was kind of a pivotal play where you saw not only are they happy to just play with their cards close to their chest, but if they need to split off, take aggression to a team that, if got far into that game, like Alpha 7, we know they're very volatile. They can make big plays. You've silenced that early. You've not left it in their hands, John, which makes a big difference for them.
Absolutely. I mean, you take away agency from other teams, you're going to be in a much more predictable scenario. You're going to be able to find those paths to victory much, much easier, even if you have a little bit more of a branching diagram, right? You are aware of exactly where you need to be going. Triple thumbs up. Not going to get the fourth, Jackie. That would be silly. It's only match 3. That was on point, on brand. Third game, third chicken dinner, 3 thumbs. It's basic maths, John. The numbers are great. They have been crunched, just like every other team under the boot of Nongshim Red Force during that last game. Really, really nice stuff. They were obviously in that compound for a very long time. They didn't need to make a lot of decisions during the mid-game, which was really quite safe for them. It was very homely, I'm sure. So good news on that front. But it does take a really strong team to not get super comfortable in that, and that's kind of why I'm focusing so much on that flex out to the south, right? Because it means that they were permanently, constantly, unrelentingly thinking, when do we go? Where do we go? Who are we targeting? What are we going to achieve with a flex out? That sort of thought line is exactly what we want to see from a team looking to make their bid to get in the finals and a chance to win that oh so special trophy. It's a beautiful bit of kit. An amazing trophy, obviously the pride of it as well. Taking the event, putting your emblem inside the middle portion there that you can see is currently open for any of our teams. Still the potential of a previous champion doing it again. But come the end of tomorrow, John, that chance could end for not one of our previous champions, but both of them. They're both here, they're both fighting in the survival stage. Will they make it out? Time will tell. We'll find out later. मेरा वीडियो से एक एचपी Yoksa arkadan bir tane arkadan bir kaldı. Burada kaldı. Araba sürüyorum. Bana vermesin. Ben sürüyorum. Gel beraber beraber tam gel. Sür araba sür. Nice oğlum. Çak! Back shot. Temos que ir baixo. Tiene. Boa, caralho! Porra! Gue kiri dia. Nomor gak? Oh, aneh bener anjing. Yubi. La, ya pelfakra la. Dia. Ana benar. Levin sana. Nice يلا. يلا برا. الفينش. عيب عليك. Alan dışı kaldık. Sağda kimde kaldı? Nice sağ kaldı. Önde kaldı. Aynen o da. Helal!好的，欢迎来到 Aramco 的实力排行榜。我们今天也是邀请到了 HL 的选手来给我们现在桌子上的这些战队做一个评级。来，你们现在看上哪个 logo 了？先来一个 Godlike。跟颜色，就意思是 C 是吗？OK。Alpha Seven 吧。Alpha Seven B 吧，毕竟没进决赛嘛。你这句话刚才说的。今年是今年。刚才说的。我跟谁？好，下一位 IDA Esports。D。这个往上点，这个 YG 给个 S 吧，上届冠军给个 S 吧 ，GK C， 下一个 F， 这个 F 很配啊，这个 UF 给个 B 吧，给个 B 吧。好，接下来 Aurora 老熟人，给 S 吧，这个 S 啊，好 S 已经有2位了 40
这个不是很猛吗？对啊。那直接给到 A 跟 S 中间呗。我觉得这个应该给到 S 吧，最重的。还有这么多嘛？没事啊，下面也很就凭人家是行冠军行。RQ 给到 B。OK， 这个放哪儿啊？不，这个放一把高那个 S 突击1的就行了，压他一头够了啊。只需要压他一头。接下来这个给到康吧。康。哇，这 S 有点太多了。这个来个这个 A 吧 A。这个小蜜蜂。那 B 跟 A 的中间呗 ，B 加 B 跟 A 的中间，我觉得 A 比 S 还要珍贵啊！现在马上就来了，EA 来了 ，A 必须得 A 啊，因为它对比你在 A 是吧？这个直接这个怎么说 ？S 加，必须是压那个欧尔娜跟黑豹一坨，稍微挪一下，挪这边，对。哦，懂你意思，懂你意思。这个更别说了。这个呢，龙息刚 S 刚有一个空位啊。NGX 给个 A 吧 ，A 吧。接下来 Hora 给个 D 吧。反正现在每个等级都有。对，我觉得贴很完美，很完美，很完美，没有要变的了。没有，是的。那这就是我们 AGL 的选手现在定下来的评级了，不知道大家怎么看呢？Where am I? Here I am, baby. We're currently at the Fan Expo for PUBG Mobile in Naruto. There's a lot of awesome stuff going on here. If you guys want to check it out, it's currently open from August 11th through August 16th. Come check out the awesome collaborations between them, PUBG Mobile, Naruto, and a bunch more as we have just a random man flying by. You didn't even get a chance to see that one. Maybe you'll see it again later on. But we're going to talk about Non-Shim Reinforce. We're joined by Barney, Maxman, and another, the Neptura. Non-Shim Red Force with an amazing gameplay in that last game, having to do pretty much absolutely nothing throughout the first half of the game, and then afterwards actually being proactive about it. Yeah, I mean, Non-Shim Red Force dropping Razen Shurikens all over the place here on Orango. Very excited to see a win, but despite that being a win, it was not a very impressive win because they dropped farm. They literally played there the entire game. It was kind of a gifted game for them, but you know what? I'll take it. If it gets me an opportunity to see them in the finals, I'm biased. I don't care. It's a win. You know what? You heard it here first, folks. But oh, and there he goes again. That was so fast. I don't know who it was. Speedy. Who is that? Who was that, bud? It was me. He doesn't know either. It's fine. It's fine. What is this segment, by the way? Just a fun segment. Welcome to PMWC at EWC 26. What were you going to say, Natura? No, I was just going to say, yes, they were heavily gifted this win. Heavily. However, Tizzy, being that anchor point, is what won them the game. And I will say that you are looking at a team that knows how to play this game. That's all I gotta say, right? Because Tizzy moving up to that rock, making sure that he's that anchor point, allowing his teammates to push forward into nade range onto 721, so that even when Tizzy did get knocked, it didn't matter. The game was already won. So that kind of synergies, that kind of gameplay was really, really nice to see, and it made it more of a win than just being gifted that win. They made that win happen. They did make that win happen. TC with the off angles, and then 7-1 helping them out by just absolutely fumbling a nade. If you do all that kind of stuff, you'll definitely be able to get a win. But you were asking, what is this segment? Let me just give a quick reminder of what's going on. This is the Fan Zone experience for PUBG Mobile lovers. So make sure you guys come check it out. As I said earlier, open August 11th through the 16th. You can come here, maybe get some cool Naruto bandanas, maybe get some extra swag, check out some of the other collaborations currently going on, and with some prizes. But oh, wait, you got that one from here? Yes. Oh my goodness, this man is swagged out. It's mine, don't touch it. But Barney, while we have you here, when you come into survival stage, we usually have to talk about the mentality of some of these players, right? Because there is no second chance after this one. It is make it to top 6 or go home. And some of those squads are currently making sure they put them that performance here on survival stage. It's true, yeah, as your hat comes flying off your head. I think that one of the things to take note of the most is the mentality coming into the survival stage is very different. Now, we're seeing teams like Tiamba who only managed to get 49 points in the group stage. However, coming off the back of that, like they've already managed to conquer those 49 points in the space of 3 games out of the 12. So it's really impressive to see the adjustments made.
coming into the survival stage, and I think Ulla managed to put their best foot forward, but they kind of tapered off a little bit. But the team to focus on right now is kind of Alpha 7. They're moving with hesitation. They're not moving with confidence, so the synergy is slightly off. It seems like they keep getting themselves in a pinch, and this is what was causing them issues in the group stage as well. So Neptura, I think that Alpha 7 need to step it up a gear, or at least move with some sort of confidence. I agree, and I also want to point out Fury as well as another team that I want to see step up a little bit. They're doing better, but it's just not the same. That it was a very weird push around from Silence to be coming over into that vehicle, moving away from his team just as they're getting pushed and trying to come back for a distraction thing. But really the better option would have been an off angle. We should have seen Silence able to have an off angle play and then try and help his teammates. In the way he kind of abandoned them, that's what it felt like. And so I want to see that sort of tactic being shaped up a little bit to actually help them, not hinder them. I gotta say though, looking at the end of this game, especially with the replay, it's 7-2-1 sure don't get themselves the chicken dinner, but the smokes to deny vision from all of Nongshim Red Force as they tried to leave their own compound. Again, that they've had pretty much the entirety of this game was very impressive. So 7-2-1, despite not getting a win, very excited to see if they can do more in the next coming games. Yes, we're looking at the overall ranking right now. You can see Tiamba with the performance that they had earlier, continuing on at the top there. Nongshim Red Force with that win, they do end up jumping up, but a team that I'm happy to see here, two teams actually, Max, that I'm happy to see here is none other than Furia and RRQ. Yeah, very impressive stuff. RRQ in particular, a team that can be very topsy-turvy. Here, the entry point to the eastern side, it was very easy for them to hold it because no one even tried to contest it away from them the entire time, but their third party on the likes of Furia, Yangon Galacticos, Alpha 7 was absolutely beautiful. Then the Circle had a different plan in mind, which is forcing them downhill, which as we saw there, it's really hard for them to make it work out. So overall, very happy with them, and Miramar in particular, I need to see some RRQ presence. Yeah, we need to see some. RRQ actually, they ended up doing a cool rotation a little bit towards the end of the game where they ended up going south. It seemed like they were going to be a bit too passive, but then we saw the aggressiveness out of them. And I'm loving that we're getting more people, more stuff from Pubgmobile just joining us here. Gotta close it. How's your day going? Pew, pew. Okay, cool. Hey, that's what's up, man. I tell you what, though, I've got to say, a team to look out for today is GOAT Team. They're one of those teams that will consistently be putting up numbers in every single game. There's nothing flashy about them. They will always just keep putting up numbers, though. But they've only got 3 placement points, which is very interesting. So more eliminations are good, but I want to see more like top 5 finishes. If they do that, Barney, agreed, they are a very scary team. Aggressiveness. That's what it is with that team. They're going to be able to see it. Barney, I think you have something to do after this one, so... Oh, and he's gone. Well, thanks for joining us, Barney. Hopefully you have fun at this stage. I'm pretty sure we'll be seeing you there shortly. You could have just done the, what's the name of that jutsu, Max? Where you just end up appearing? Shadow clone jutsu, you want to do? Like you create yourself a clone of yourself and you disappear? Hey, we did that for the Pubgmobile guy. They were able to kind of show up here. Play unknown jutsu right now. Look at that. Yeah. Any teams that have surprised you today, Neptura, besides the obvious ones? For me, Yangon. The Yangon are back to their day one of the group stage that we saw. I was saying they have a lot more presence, and so far over the last few games, we have seen that return after their second day where they just were non-existent again. Really liked how they played the southeast side there, Seven. They were really, really heavy on those splits. SayCloud moving over to, who was it? Who was going over there? The EA GOAT fight off onto the western side. He was monitoring that fight, regrouping, trying to make a push happen. So very, very sort of aggressive in that mentality, aggressive in that gameplay, even if it's not super aggressive onto actual players. Yangon, honestly, it's a defending champions here at PMWC. I would like to see them in the finals just because we haven't gotten a chance to see them at all since last PMWC when we talk about Pubgmobile Esports Global event. And one team that's actually surprising us in a bad way here, Max, and we have to talk about them, is Ulf. No, yeah, it's pretty bad. But genuinely, look at their rotations. They get not terrible positions, but the main issue is, and this is something that is a main issue for Ulf going into all of their tournaments, they're a team that sometimes they go dead center of the circle, but they're not super playable. Sometimes you see them in a shed, you'll see them around a tree or a rock, and the moment teams have a point of contention around you, they spot an angle on your entire squad, they get instantly eliminated. I kind of want to see Ulf play a bit more edge. I feel like edge playstyle is actually what suits Ulf the best, and that's what we saw from him back in PMGC last year, even PMGO Season 1 in Jakarta. They were getting so many points because of that edge playstyle. Center here, if it's not a solid position, like I'm talking, it's not a compound, they're just going to get decimated right away. And Ulf, in a lobby of this caliber 7, we know you're going to struggle if you don't have a good spot to play from.
which is crazy too because it's usually one of those teams that we're able to see them being even more aggressive. They're able to, especially with what you're saying, when they're able to play edge, they are going to be able to take full advantage of that. But right now, them not being able to play how we've seen them in the past is not working for them. Yeah, exactly. And I think it's the same with Furia when you're talking about that edge play, that edge rotation, that spread coming on through. They're not being as aggressive as the lobby is demanding, and that's the real problem here, is because they want to play slowly, and the lobby is just like, no, we're playing too fast for that. You've got to keep up, or you're going to go out. Yeah, and that's hopefully what's going to be happening as we have hit the halfway mark of day one survival stage here at PMWC at EWC 26. But I'm wanting to watch the game, so we're just going to send it over to Barney and Looty. I'm out of here. Looty. Back we are. The survival stage. What does survival mean to you? I mean, just survive with the minimum you can have, you know? Surviving with the minimum. That's interesting. Okay. Looty, I'd like to ask you, how long do you think you'd be able to survive, like, on this stage, just by yourself? What would you need? I mean, like, 4 days. I just need a little bit of food, I guess. Yeah, something like that. Okay, you got food. You get one other thing. What else? Only did you one? have? Yeah, one. I mean, just a bottle of waters. A bottle of water. Oh, it appears like your dreams have come true. Yeah, that's cool. It is cool, isn't it? Right, yeah. I'll see you tomorrow, mate. Enjoy. But Bonnie, it was like it was just a metaphor. It's just a metaphor. I'm not gonna stay on stage. It's a small bottle. Okay, I will figure out. Spike to you, casters. I need another one. Bonnie! Let's get it going as we're getting ready for the final 3 matches of day 1 of the survival stage. I'm on Jukes. အားလုံးပဲမင်္ဂလာပါခင်ဗျာအဲ့တော့ကျွန်တော်တို့လက်ရှိပွဲစဉ်ကတော့တွေ့ရတဲ့အတိုင်းပဲဆိုတော့ကျွန်တော်3ပွဲပြီးသွားပြီနောက်ထပ်3ပွဲเนาะကျွန်တော်တို့ဒါဆက်လက်ပြီးတော့ဒီဆက်ပြီးမှာတော့ကျွန်တော်ဆမ်မီနဲ့တူကျွန်တော်ရိုးဝဲမဲ့ဖြစ်ပါတယ်ခင်ဗျာဒီတော့ကျွန်တော်တို့ပွဲစဉ်ကြီးရတယ်လက်ရှိမှာစတင်လာပြီစတင်လာတော့မဲ့အခြေအနေလေးဖြစ်တဲ့အတွက်ကြောင့်တော့ကျွန်တော်တို့ဒါလေးကိုစောင့်ကြည့်ရပါမယ်ကျွန်တော်တို့ဒီပွဲ3ပွဲပေါ့နော်ကျွန်တော်ကိုရီဒီ Day1 အတွက်နောက်ဒီအကောင်းဆုံးနေပြန်ပြီးတော့ကျွန်တော်လောက်ပြသွားနိုင်မလဲဆိုတာကိုဆက်လက်ပြီးတော့ကျွန်တော်ကြည့်ရှုရမှာလေအကောင်းဆုံးပုံစံတွေနဲ့သုံးနေထိုင်းနေကျွန်တော်တင်ဆက်ပြီးတော့မှာရောဟုတ်ပါတယ်ခင်ဗျာဒါတော့အားလုံးစောင်းမျှော်နေတဲ့ပွဲစဉ်နောက်ထပ် match 4 UN ရဲ့ပွဲစဉ်တွေနဲ့လက်ရှိမှာစတင်လာခဲ့ပြီလည်းဖြစ်ပါတယ်။ဒီနေ့တော့ ULA ဒီမိတ်တွေနေရာတော့ကျွန်တော်စတင်ပြီးကျွန်တော်တို့ platform အောင်ဒီ back ကိုပြန်ပြီး stream ခါနေခဲ့ပြန်နေတော့ long chain player ကဖတ်တဲ့ကျွန်တော်တို့ family တော့ white ကိုပဲဦးတည်ပြီးဆက်ပြီး stream နေခဲ့ကြတယ်ပြီ။ RQ player ကဖတ်တဲ့ပြန်ပြီးဦးအနေနဲ့ white player အနေနဲ့ဒီ reply back ကိုပဲအနေနဲ့ production ရဒီတော့ဒီမိတ်တွေနေရလေ by the power on the family အပြီးတော့ကျွန်တော်ဦးတည်ပြီးပြန်နေခဲ့ပြန်တဲ့အဆုံးမှာmy guy မောင်းနေတယ် XP နဲ့ something မှာလေကျွန်တော် post ပြရမယ်ဒီကလည်း start နေပြီဒီကမောင်းမှာပဲအပြီးအမြင်ကြီးကပဲ F7 ဟုတ်တယ်ဒီကဖက်ကျွန်တော်ဒီကနားတစ်ဝိုင်းမှာအပြီးတော့ဟိုးထားနေခဲ့တယ်စမ်းမလိုက်တော့ကလည်း yes ပိုလီယာကမှဒီဂိမ်းမှာQRO ဒီ base ပေါ်တဲ့ camera ပြန်ပြီးနေတယ် QRO player ကလည်း shooting range 70 လောက်မှပြန်ပြီး shoot ခဲ့တယ် EAU ကလည်း hospital point ကကိုတော့ပြီးတော့ထိုးထားနေပြန်ပြီး7 on 1ဒီပေါ်မှာအခုကျမှတော့ဒီနည်းကလည်းခုနကဝိုင်းမှာဒီပါဒီဘက်ချက်ပေါင်းနေတာမှာပဲ QRO လေးရလေအများကြီးဆက်ရွှေနေခဲ့ပြန်နေတော့ဟိုလူဖလုံးနေခဲ့တဲ့ပုံစံနဲ့ဒီ point ကတော့လည်းတို့ကျွန်တော်အဆင်ပြေနေတဲ့ပုံစံတစ်ခုတော့ပြန်ပြီးရှိနေခဲ့ပြီ။နောက်လျှောက်ကိုဆက်လက်ပြီးပိုးရိုင်းပုံစံကကိုတော့ပြန်ပြီးတိုးနေတော့လည်းဖြစ်ပါတယ်
လေးကိုပြန်ရှိထားတဲ့ point ကဲအဲ့တော့ဒီဘက်ချမ်းမှာကျွန်တော်တို့ yes sir ကဲဒီတော့ကျွန်တော်တို့ဒီဘက်မှာဒီရောက်အကုန်လုံးပဲကျွန်တော်တို့ပြန်ပြီးတော့ရွှေဘုတ်တိုးတက်လုံးပြည့်မယ်ကြီးအားလုံးပဲတော့ဒီဘက်မှာ go AI တက်ကလည်း moxie စတယ်မီတက်ကောင်မောင်းတွေဘက်ကနေပြန်ပြီးတော့ရွှေဘုတ်စင်းစထားနေခြင်းပုံစံတွေအရအကုန်လုံးကတော့လက်ရှိမှာ okay နေခဲ့ပြန်ဖြန်းပါရဲ့ player တက်ကလည်းကျွန်တော်မီလူတက်ကောင်မောင်းတွေမှာတွေ့နေခဲ့ပြန်တယ်အားချောက်ပဲပြန်ပြီးတော့တိုးထားတဲ့ပုံစံတွေအရကျွန်တော်မီလူဘက်ထဲမှာပဲအေးစီးနေတော့ပြန်ဆက်ပြီးစောင့်ကြည့်ထားနေခဲ့ပြီး yes ညဖို့နား point မှာပြန်ပြီးတော့ကျွန်တော်တို့ပီတိုအရှိထားနေခဲ့တော့အကုန်လုံးဆက်ကြည့်ရမယ်ဆိုရင်ဒီဘက်မှာထင်းကြီးနောက်ရှင်း player တက်ကလည်း၄ရောက်လုံးတက်ကောင်မောင်းနေတယ်မှာပြန်ပြီးဆက်ရှိထားနေခဲ့ပဲဒီနေ့တော့နောက်ဘက်ကျွန်တော်တို့ position ကြီးအရကျွန်တော်ထပ်ပြီးတော့တိုးတက်ကလည်းနောက်ဘက်တယောက်နေရလဲတက်ကောင်မောင်းနေမှာဒါလေးပဲပို့ထားနေခဲ့ပြန်ဒီနေ့တော့လုံးတဲ့လှူရှားနေပြင်ပွားနေညမှာတော့အခါနေလေဟိုပြန်ပြီးစောင့်ကြည့်ရမယ်ဆိုတော့ RQ အဖာရိုနေနေလေကျွန်တော်တို့ပြောရရင် Ferry P ရနားကမောင်းနေဖက်မှာပြန်ပြီးတော့ကျွန်တော်ဆက်တူထားနေခဲ့ပဲကျွန်တော်တို့ KRX teammate တွေတက်ကလည်းကျွန်တော်ပေးနေဟိုစီနေတူတယ်ကျွန်တော် crazy ကိုလည်းဆက်လက်ပြီးကျွန်တော်မြင်တွေ့နေရအောင်ပါလေကျွန်တော်ဖြစ်ပါလေမြရလို့ပြောနေတော့ပါပဲနောက်ဘက်ကနေကျွန်တော်တို့တက်မှာကျွန်တော် KRX တီရကိုနေနေဒီဘက်ဆုံးလေးကိုတက်နိုင်တော့ရွှေကိုလုံးပြထားနေခဲ့တယ် crazy တယောက်နေကလည်း high ground point 2မှာကောင်းလို့ဆက်ပြီးတော့ကျွန်တော်ထိန်းချောက်စကားနေတုံးလေးဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်ခင်ဗျာဆိုတော့ဒီဘက်မှာလည်း Fury ရတော့သူအနေနဲ့လည်းအဆုံးတိုးရွှေ့ပြောင်းရွှေ့ကြီးတွေကဘယ်လိုမှလုံးဝမလိုသေးဘူးဆိုတော့ Ali Game ဘက်မှာတင်ကောင်းဆုံးပဲသူနေလူကင်းလေးပြုလုပ်ခွင့်ရနေအောင်ပဲအပြင်လိုအပ်တဲ့ video support ကားတွေဘာတွေလဲရှာခွင့်ရနေအောင်မယ် Ali Game ဘက်တော့အနေနဲ့မတွေ့ရတာမျိုးတော့မရှိသေးဘူးနောက်ထပ် League Game ဒီမှာဘယ်လိုတင်းနေနေလဲ Plasma ဆုံး Ali Game ဘက်တော့ဖွင့်ပွဲတလလေးကိုပြသသွားမလဲဆိုတော့မကြခင်ချိန်လေးတွေ့မှာပဲမြင်တွေ့ကြလိမ့်မယ်ထမ်ပါတို့သူအနေနဲ့အခုချိန်ထိရှေ့1 position နေတာမှာပဲရှိနေတယ်အောင်မယ်အောက်မှာ NSD နေနဲ့31မှတ်49မှတ်နဲ့ဆိုရင်ကွာနေတာမျိုးတော့မဟုတ်တော့ဘူးပြအောက်ကတင်းနေနေနဲ့လည်းမှတ်ဒီစတင်ပြီးတော့လိုက်လာတဲ့အတွက်သူအနေနဲ့နောက်ထပ်မှတ်တွေကိုရယူဖို့လိုနေအောင်မယ် key point ဒီ placement point နေနေနဲ့လည်းအကောင်းဆုံးနေပဲတင်းနေနဲ့ရှာဖွေနေကြတာဖြစ်တဲ့အတွက်လုံးဝ risk မများဘူးဆိုတော့အကုန်လုံးတစ်ချက်တော့စောင့်ကြည့်ရမယ်ဗျဟုတ်ပါတယ်ပြီးတော့ကျွန်တော်တို့တစ်ဖက်မှာ YG အဲ့ဒီဘက်မှာလူတင်လေးပြန်ပြီးလောက်ထားတဲ့ပုံစံတွေရမှာတော့မာနဲ့ I take down နဲ့ Romeo ဖက် bridge နားတော့ဝိုင်းမှာမိတော့တော့ပြန်ပြီးအပေါ်ဘက်ကိုပြန်တက်အောင်မယ်လက်ရှိထားနေခဲ့တဲ့ position တွေရတော့တကယ်ကိုကျွန်တော်တို့စောင့်ကြည့်ထားနေခဲ့တဲ့ပုံစံတွေတိုင်းမှာ comments တွေပါနေရထားတယ်ဆိုတော့ YG ဒီမိုင်းဆိုင်ရာတော်တော်လေးအဆင်ပြေနေခဲ့ပြီး21 minute နေနေအောင်တို့ရအောင်တော့ပြန်ပြီးတော့ဒီတက်သွားနိုင်မလဲပြီးတော့ရှူကြအောင်မယ် Malik ကမှ Master Weekend ကျွန်တော် Ella Coro အကုန်လုံးတက်ကတော့ကျွန်တော်၄ရောက် site orange ကနေပြန်ပြီးတော့ထားပြီးတော့လုပ်ပြထားနေအောင်မယ်လို့ပြောရင်21 GS 4ဒီရိုင်းတက်ကလည်းကျွန်တော် formal live introduce like Ashley White ဘက် community ဘက်ကနေ suggestion ဖြစ်တယ်ဆိုတော့မက်ဆေ့ချ်နားတော့ပိုင်းမှာပြန်ပြီးတော့ community ထဲမှာပဲထပ်ပြီးတော့ကျွန်တော်ဟိုးထောက်ပေးနေခဲ့ပြန်ရင်းနေတော့ကျွန်တော်ဒီ game ကို brown to brown နဲ့ပဲပြန်ပြီးတော့ပတ်ချီထားနေခဲ့ပြန်တဲ့ချိန်ကြီးရမှာ stage 1 ဆိုတော့နားနဲ့နောက် stage 2 ဆိုတော့ကျွန်တော်ချိန်ကြီးကတော့အပြောင်းလဲတစ်ခုနေတဲ့ထပ်ပြီးတော့ကျွန်တော်ပြင်မြင်ရအောင်ပါလေဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်Ali Game မရှိနေအောင်မယ်နောက်ထပ်ဆုံးပြောင်းလဲနေတဲ့10မိနစ်30စက္ကန့်လောက်ကြာနေအောင်မယ်အတွက်တင်းနေအတွက်ကတော့ the best chance နော်ဒီလိုဒီပိုင်းဖြည့်ဖို့ရနေအောင်ခုနပြောဆိုရ vehicle support ကလည်းခုနလိုမျိုးပွဲစဉ်ဒီမှာမြင်တွေ့ရတဲ့အတိုင်းပဲ open field battery မှာ vehicle အနေနဲ့ကတော့ cover အကောင်းဆုံးဖြစ်လိမ့်မယ်ဗျာအဲ့ဒီအတွက် vehicle support ကလည်းတော်တော်ရေးပါတယ်ဒီ game ဒီမှာစကားပြောလာနိုင်တဲ့ vehicle support ရှိထားရင်လည်းတစ်ဖက်ကတင်းနေကို vision လည်းပိတ်ပြီးနေရနေအောင်မှာဖြစ်တယ်လို့သူအနေနဲ့ချင်းဒီကောင်းမှုဆိုရင်တော့ကမ်ကွဲတီတီကတော့သုံးဝင်နေအောင်ပါပဲဖြစ်တယ်ဗျ။ URA စတင်ကိုရှေ့ကိုလုံနေတဲ့ point ဒီဘက်မှာလည်းခြားတင်းနေတယ်မှမရှိအောင်လား URA တို့